ဆမခုတင်မင်းမှာတော့တတိယတန်းစာရိတ္တနဲ့ပြည်သူနေတိတင်မင်းမယ်နော်အခန်း1စာမျက်နှာ1ကသင်ခန်းစာ1ငွေရည်သူအားညတာတနာချင်းဒီသင်ခန်းစာလေးကိုသင်ရတဲ့ရည်ရချက်အရင်ဆုံးရှင်းပြမယ်ဒီသင်ခန်းစာလေးသင်ရတဲ့ရည်ရချက်ကတော့သားတို့သမီးတို့ကကိုယ့်ရဲ့ညီလေးညီမလေးတွေဘယ်လိုစောင့်ရှောက်ဖို့ရမလဲစောင့်ရှောက်တတ်ဖို့အတွက်ပေါ့နော်ဒီသင်ခန်းစာလေးကိုသင်တာဖြစ်ပါတယ်သင်ခန်းစာလေးမစခင်မှာတီချဲကမိကုံ3ခုမေးမယ်နော်အဲ့ဒီမိကုံ3ခုကပထမဆုံးတငယ်ချင်းတို့အိမ်မှာငယ်တဲ့သူတွေရှိလားတဲ့မနော်ကောင်းမလေးကမေးတယ်တငယ်ချင်းတို့အိမ်မှာငယ်တဲ့သူရှိလားဆိုတော့ကိုယ့်အိမ်မှာကိုယ့်ထက်ငယ်တဲ့ညီလေးညီမလေးတွေရှိလားသူတို့ကိုဘယ်လိုကယူတဆိုင်ရှောက်ရှောက်တလဲအိမ်အနီးနားမှာငယ်တဲ့သူတွေရှိလားသူတို့ကိုဦးစားပေးဘူးသလားဘာတွေလုပ်ပေးသလဲတဲ့ဒီမိကုံလေးကနော်အဲ့ဒါလေးဖြည့်ကြည့်ပါဖြည့်ခြင်းနဲ့လို့နောက်ထောင်တော့ဟုတ်ပြီကဲအခုဒီမှာပြီးသွားတဲ့ခါကျရင်ပုံလေးလေးပုံပေးထားတယ်နော်အဲ့ရုပ်ပုံထဲမှာတဲ့ပေါ်ပြထားတဲ့ဂယုတဆက်ရှောင်းဆောင်းရှောင်းမှုမျိုးလုတ်ပေးဘူးပါသလားဘသူတွေကိုဒီလိုလုတ်ပေးဘူးတဲ့ဘယ်တော့ကလုတ်ပေးခဲ့လဲအဲ့လိုလုတ်ပေးတဲ့ခါမှာသူတို့ကသားတို့သမီးတို့အပေါ်ဘယ်လိုတုံ့ပြန်လဲနော်နံပါတ်၁ပုံလေးကကြတော့မရေဘူးဖွင့်မနိုင်တဲ့ကလေးလေးကိုနော်သူထန်နေနေကြည့်တဲ့ကလေးလေးရေဘူးကူဖွင့်မိတယ်။နောက်တစ်ယောက်ကကြတော့မိန်းကလေးနော်။မမတစ်ယောက်ကပြောင်းမှုလေးနှစ်ပိုင်းချိုးပေးပြီးတော့သူထန်ငယ်တဲ့ကလေးလေးကိုပေးပေးတယ်နော်။ရနောက်တစ်ယောက်ကကြတော့ကြောင်တူတူသွားတယ်။နောက်ထပ်ပုံလေးတစ်ပုံကြည့်ပါ။အဲ့ဒီမှာကြတော့ပုံလေးမှာခွေးကြောက်တဲ့ကလေးမလေးနော်။ခွေးကြောက်တဲ့အတွက်ကြောင့်သူမသွားရဘူး။အဲ့ဒါသူထွက်ကြည့်တယ်။မမတစ်ယောက်ကဒီခွေးရံနဲ့ကာဝယ်ပြီးတော့နော်ခေါ်သွားပြီးတယ်။အဲ့ဒါလေးတွေနော်တအားလို့သမီးတို့လုတ်ပေးဘူးလားဘသူ့ကိုလုတ်ပေးဘူးလဲဘယ်တော့ကလဲအဲ့ဒါလေးတွေဖြည့်ပေးပါဟုတ်ပြီကဲဒီဟာပြီးသွားတဲ့ခါကျရင်ဒီချေတို့ပုံမြင်လေးတစ်ပုတ်နော်အကြောင်းအရာလေးတစ်ခုပြောပြမယ်အဲ့ဒီအကြောင်းအရာလေးကဒီမှာပုံလေးတွေပြထားတယ်အကြောင်းအရာလေးတစ်ခုပြောမယ်နော်ဒီအကြောင်းအရာလေးရဲ့ခေါင်းစဉ်ကတော့ငင်းရွယ်သူအားညတာတနာတယ်နော်မောင်မောင်နဲ့တီတီတို့မောင်နှမနှစ်ယောက်ကစားနေကြနေရမှာတငယ်ချင်းတွေနဲ့ကစားနေကြတယ်တဲ့ဒီပထမဆုံးပုံလေးကြီးလိုက်နော်မာကလေးလေးတွေတော့ကြီးကစားနေကြတာသူတို့ကစားပြီးတဲ့အချိန်မှာမောင်နှမနှစ်ယောက်ကချွတ်ထားတဲ့ဖနက်တွေမတွေ့တော့ဘူးတဲ့သူတို့ဖနက်တွေချွတ်ထားတဲ့နေရာမှာမရှိတော့ဘူးတဲ့အဲ့ဒီအချိန်မှာဒီပုံလေးကြီးနော်အဲ့ဒီအချိန်မှာနောက်ထပ်ပုံမှာတို့လားဖနက်ကလေးကလေးမလေးချီတော့မလို့လုပ်နေရတွေ့ရနော်အဲ့ဒီပုံလေးကြီးပါအဲ့ဒီအချိန်မှာအကိုကြီးတယောက်ရောက်လာပြီးရှာပေးတယ်မတွေ့ဘူးဒါနဲ့အဲ့ဒီကိုကြီးကသူ့ဖနက်ကိုမောင်မောင်စီးဖို့ပေးပြီးတီတီကိုအိမ်ထိချီပို့ပြီးပို့ခဲ့တယ်အိမ်ပြန်ရောက်တော့မေမေကဘာကြောင့်ဖနက်ပျောက်သွားတာလဲလို့မေးတယ်တီတီကဘာပြန်ပြောမှမသိဘူးဖြစ်နေတော့မောင်မောင်ကသားကြောင့်ပါမေမေညီမလေးကိုသားခေါ်သွားတာပါဖနက်ကိုချွတ်ပြီးကစားလိုက်လို့ပါညီမလေးမှာအပြစ်မရှိပါဘူးသားဖြစ်ပါမေမေလို့ပြောလိုက်တယ်တဲ့နော်နောင်နေရစပြီးတော့မောင်မောင်ကသူ့မို့ဖို့တဲ့ကနေနည်းနည်းချင်းစုတယ်။သူ့အတွက်ရောသူ့ညွမလေးတီတီအတွက်ပါဖနက်ဝယ်ဖို့သူကစိတ်ကူထားတယ်။မောင်မောင်ကပြောတယ်ညွမလေးကတော့ကိုမို့ဖို့ကိုမို့ဝယ်စားလိုက်ပါ။ညွမလေးအတွက်ကိုစုပေးမယ်ဆိုပြီးပြောတယ်။ညွမလေးပေါ်ခယူဆိုင်တဲ့ကိုကိုသိကျေစုတင်တယ်တီတီကနော်။ဒီနေ့တော့တီတီတို့မောင်နှမနှစ်ယောက်တငယ်ချင်းနေတဲ့အတူကြောင်းပြန်လမ်းမှာမိုးရီကရွာနေမိုးရွာနေတဲ့ခါကျတော့သူတို့တွေကမိုးရီတွေဆိုရွှဲကုန်တယ်အဲ့ချိန်မှာအမကြီးတယောက်ကမောင်လေးနဲ့ညီမလေးတို့ဟိုးနားကတဲလီထဲမှာခဏမိုးခိုကြရအောင်လာကြဆိုပြီးတော့မမတယောက်ကသူတို့ကလေးတအုပ်ကိုနော်တဲလီတွေခေါ်ရတယ်မိုးနေနေဆဲမှပြန်ကြမယ်ဆိုပြီးပြောတယ်မိုးဆိုနေတဲ့တီတီတို့အားလုံးရဲ့စပင်းတွေကိုလည်းအဲ့ဒီမမကနော်သူ့လွယ်ထဲလက်ကင်ဝါလေးထုတ်ပြီးတော့တယူတရနဲ့တုတ်ပေးတယ်မိုးဆဲတော့မှတီတီတို့ကိုအိမ်ပြန်လိုက်ပို့ပေးတယ်တီတီစိတ်ထဲမှာတော့အဲ့ဒီအမကြီးရဲ့အဖြူမူတွေကိုဆွဲချက်နေရခဲ့တယ်เนาะဒီမမအရန်စိတ်ထားကောင်းလဲဆိုပြီးတော့အဲ့လိုမျိုးဆွဲချက်နေရခဲ့တယ်တဲ့ဟုတ်ပြီကဲပြီးသွားတဲ့ခါကျရင်စာမျက်နှာလေးယူကြည့်เนาะစာမျက်နှာလေးမှာဖြစ်ရက်၃ခုပေးထားတယ်အဲ့ဒီဖြစ်ရက်တွေထဲမှာကိုထက်ငယ်တဲ့လူတွေကိုဘယ်လိုကယူဆိုင်ကြမလဲအဲ့တော့နော်မိကုံးလေးတွေနဲ့ဖြည့်ရနံပါတ်1ဖြည့်ရတက်ကကြတော့အိမ်စာလုံးနေချိန်မှာညီလေးညီမလေးတွေကသူတို့နားမလဲတဲ့စာတွေရှင်းပြခိုင်းတယ်ဆိုရင်ဘယ်လိုလုပ်မလဲတဲ့တကယ်လို့သားတို့သမီးတို့ထက်ငယ်တဲ့
ညီလေးညီမလေးတွေอ่ะเนาะตารุไอ้สาลงนี่เนี่ยเฉยมาสาลาเมียะคาจังตารุบลูမျိုးลงไปมั้ยเนาะเอ้าเราซินซาพี่ผีไปบาဟုတ်ပြီတော်တယ်เนาะแกဖြည့်ရနံပါတ်1ဖြည့်ရနံပါတ်1ကိုကြည့်ပါကိုထက်ငယ်တဲ့ခလေးလေးတယောက်ငိုနေတာတွေ့လို့သွားချော့တဲ့အခါမှာအဲ့ဒီခလေးလေးကလာမချော့နဲ့ဆိုပြီးတော့တားရုသမီးတို့ရိုက်ပုတ်တယ်ဆိုပြီးဘယ်လိုမျိုးတုတ်ပြန်မလဲတဲ့တားရုသမီးတို့ကငေးကိုထက်ငယ်တဲ့ခလေးလေးငိုနေတာတွေ့လို့သွားချော့တယ်အဲ့ခလေးလေးကတားရုသမီးတို့ပြန်ရိုက်တယ်ရိုက်ပုတ်တယ်အခါကျရင်တားရုသမီးတို့ဘယ်လိုလုပ်မလဲဖြည့်ကြည့်ပါဟုတ်ပြီแกဖြည့်ရနံပါတ်3တခါတည်းမှာတဲ့ကိုထက်ငယ်တဲ့ညီလေးညီမလေးတွေပြောတဲ့စကားမပီလို့နားမလည်ဘူးဆိုရင်တဲ့ဘယ်လိုလုပ်မလဲတဲ့အိမ်မှာညီလေးညီမလေးတွေစကားမပီဘူးဒါမှမဟုတ်ကို့အိမ်ဘေးနားကခလေးလေးတွေစကားမပီဘူးကို့ကိုလာပြောတဲ့ခါမပီတဲ့ခါကျရင်ကိုကဘယ်လိုမျိုးလုပ်ကြမလဲပေါ့အပ္ပါနော်ဖြည့်ကြည့်ကြည့်ပါဟုတ်ပြီနော်ကဲဒီစာမျက်နှာ9မှာတော့ဒါကတော့တားလို့သမီးတို့ဒီသင်ခန်းစာသင်ရတဲ့ဒီသင်ခန်းစာတွေနော်ဒီအဖြစ်ရက်တွေသင်ရပြီပုံမြင်လေးတွေနားထောင်ရပြီဆိုတဲ့ခါကျရင်တားလို့သမီးတို့ဘာတွေသင်ယူရရှိလဲအဲ့ဒါတွေကိုနော်ပြန်ပြီးတော့ဆန်းစစ်တဲ့မိကုန်းနေဖြေရမယ်မိကုန်း6ခုပေးထားတယ်နော်အဲ့ဒီမိကုန်း6ခုကိုဖြေရမယ်အုပ်စုလိုက်နော်3ယောက်တစု4ယောက်တစုဖြစ်ဖြစ်3ယောက်တစုဖြစ်အစုလေးတွေခွဲပြီးတော့ဒီချေတို့ဖြေကြမယ်ဒီမိကုန်းလေးတို့နော်နံပါတ်1မိကုန်းကသင်အိမ်မှာကိုထက်ငယ်တဲ့သူကိုဘလို့စောင့်ရှောက်ပေးဘူးလဲတဲ့ကိုအိမ်မှာကိုထက်ငယ်တဲ့ညီလေးညီမလေးရှိတဲ့လူတွေပေါ့နော်ကိုထငယ်တဲ့လူကိုကိုဘလို့စောင့်ရှောက်ပေးဘူးလေအဲ့ဒါလေးဖြေပေးရမယ်နံပါတ်1အိနီနာချင်းငယ်ရွယ်တဲ့သူတွေကိုဘလို့စောင့်ရှောက်ပေးဘူးလေကိုအိမ်မှာညီလေးညီမလေးမရှိရင်တော့ကိုအိမ်သားကငယ်ရွယ်တဲ့သူတွေဘလို့စောင့်ရှောက်ပေးလဲနံပါတ်3ကတားရုသမီးတို့ဆောင်းနာပြောတဲ့ဇက်လန်လေးနော်ပုံမြင်ဇက်လန်လေးအဲ့ထဲမှာတားရုသမီးတို့ကဘသူ့ကိုအားအကြဆုံးလဲဘာကြောင့်အားကြလဲနံပါတ်၄မိကုန်းကကြတော့မိမိထက်ငယ်တဲ့သူတွေကိုစောင့်ရှောက်ရမယ်ဆိုရင်ဘာတွေလုပ်ရမလဲဘာတွေမလုပ်ရဘူးလဲနံပါတ်၅ကျောင်းလာစဉ်လမ်းမှာတင့်ထက်ငယ်တဲ့သူကိုစောင့်ရှောက်ခဲ့ဘူးတဲ့ဖြစ်ရပ်တစ်ခုကိုပြောပြပါကျောင်းလာတဲ့အချိန်မှာလမ်းမှာကိုထက်ငယ်တဲ့ကလေးလေးတွေဒုက္ခရောက်တာကြုံဘူးလားအဲ့ကလေးလေးတွေဒုက္ခရောက်နေတာတွေ့ရင်ကိုဘယ်လိုလုပ်ပေးဘူးလဲအဲ့လိုမျိုးနော်အဲ့ဒီဖြစ်ရပ်လေးတစ်ခုကိုပြောပြရမယ်ကဲနံပါတ်၆ကကြတော့မိမိထက်ငယ်ရတဲ့သူတွေအခက်ခဲတွေ့နေပါကဘယ်လိုယူဆိုင်ပေးမလဲတဲ့ကိုထက်ငယ်တဲ့သူတွေအခက်ခဲတွေ့နေတယ်ဆိုရင်ကိုဘယ်လိုမျိုးယူဆိုင်ပေးမလဲဘယ်လိုဖြေရှင်းပေးမလဲသူတို့အခက်ခဲတယ်နော်အဲ့ဒါအုပ်စုလိုက်နေတယ်ဒီချေတို့တွေအုပ်စုဖွဲ့မယ်နော်အုပ်စုလိုက်နေတယ်ဒီမိကုန်း6ခုကိုဖြေကြရမယ်နော်တတရန်ဇိုက်တာနဲ့ပြည်သူနေတီသင်္ကန်းစာနှစ်ယဉ်ကျေးတဲ့ဧည့်သည်ဆိုတဲ့ကောင်းစဉ်လေးနဲ့သင်ပေးမယ်နော်ဒီသင်္ကန်းဆောင်သင်ရတဲ့ရည်ရွယ်ချက်ကသာရုသမီးတို့ရင်းရင်ကျေးကျေးပြုမှုဆက်ဆံတတ်ဖို့အတွက်သင်ကြားခြင်းဖြစ်ပါတယ်။သင်္ကန်းဆောင်မစခင်မှာမိကုံးလေး၃ခုမေးကြည့်မယ်ဖြေကြည့်ကြပါ။တငယ်ချင်းတွေရဲ့အိမ်ကိုသွားလည်ဘူးသလား။အဲ့လိုသွားလည်တဲ့အခါမှာဘလို့ပြုမှုလေးရှိသလဲ။ရင်းကျေးသိမ်မွေးတဲ့အပြုမှုဆိုတာဘာတွေလဲ။အဲ့ဒါကိုပြောပြရမယ်နော်။ဖြေပေးရမယ်။ဟုတ်ပြီတော်တယ်။ကဲဒီပုံလေးပေးထားတဲ့ပုံလေးလေးပုံနဲ့ကလေးလေးနေရာမှာဆိုရင်သာရုသမီးတို့ကရင်းရင်ကျေးကျေးဘလို့တုတ်ပြန်မလဲ။ဒီထိတ်ဆုံးအခုဒီပုံလေးကကြတော့လူကြီးတယောက်နဲ့စကားပြောတဲ့အခါမှာတားရုသမီးတို့ဘယ်လိုပြုမှုမလဲနောက်တစ်ပုံဆရာဆရာမတွေနဲ့ဆရာမနဲ့စကားပြောတဲ့အခါမှာစာသင်ခန်းထဲမှာဘယ်လိုပြုမှုနေထိုင်ရမလဲနောက်တငယ်ချင်းနဲ့တွေ့တဲ့အချိန်နောက်တစ်ခုကကြတော့တစ်ခုခုနော်ပတော်တဆမှုတစ်ခုခုတွေ့တဲ့အခါကျရင်တားရုသမီးတို့ဘယ်လိုမျိုးလုပ်ဆောင်မလဲပေါ့အဲ့ဒါလေးတွေနော်ဘယ်လိုမျိုးတုတ်ပြန်မလဲဆိုတာလေးတွေเนาะကဲဒီချက်တို့ကဒီသင်ခန်းစာမှာယဉ်ကျေးတဲ့ဧည့်သည်ဆိုတဲ့အကြောင်းအရာလေးတစ်ခုကိုပြောပြမယ်ပြောပြပြီးရင်ဒီအကြောင်းအရာလေးနားထောင်ပြီးရတဲ့ခါကျရင်သာရုသမီးတို့လိလသုံးသပ်ရမယ့်မိကုံးလေးတွေလည်းရှိသေးတယ်เนาะဒေချာနားထောင်ပါចောင်းပိတ်တနေ့တနေ့မှာမောင်ကောင်းတယောက်တငယ်ချင်းစောဦးရဲ့အိမ်ကိုအလဲသွားခဲ့တယ်အိမ်ချံဝင်းထဲကိုဝင်လိုက်တာနဲ့စောဦးရဲ့ဖေဖေကိုတွေ့တယ်မင်္ဂလာပါဘဘခမညာပါစောဦးရဲ့တငယ်ချင်းမှာအခုအလဲလိုက်လာတာပါခမညာလို့နှုတ်ဆက်လိုက်တယ်မောင်ကောင်းကနော်ဘဘအော်လာကြလာကြစားပြီးတော့ပြီးအေးစိစိကစားပြီးမှပြန်ကြလို့ပြောတော့ပျော်သွားတယ်နော်အိမ်ထဲမဝင်မီဖနက်ကိုစနစ်တကျစီစီလေးချုပ်လိုက်တယ်အိမ်ခန်းဧခန်းထဲမှာဖွားဖွားတယောက်ကိုတွေ့တဲ့အခါမှာလက်အုပ်ချီပြီးပြုံးပြနှုတ်ဆက်တယ်ခြေတံလေးတွေဖွားဖွားနေပြီးတော့အိမ်ထဲကိုလှမ်းဝင်လာကြတယ်တဲ့
送我妹妹啊，一年出来了，我忙刚追的看嘛，明个嘛姐姐，咱那妹啊忙刚把看呀，送我呢嘟嘟个啥子路，来了了吧，顺便弄些表表来得的。那个啥个，木兰山茶，我路送我妹妹啊表表表的，木啥不考了不咯？好个嘛姐姐，结束的嘛来路表皮，木多啥个家的，木应该啥家咯，送我妹妈妈呢姑姑吧，嘟嘟啥的。妈刚来说我姑姑的妈妈我先太卑鄙我差比妈撒家的啊然后我离了最多的看嘛那我先领妈的克里里呗对领妈的克里里呗路标的呗我撒比的看嘛全的生命个撒家的收入一拿个等眼睛里来拿个撒家的所以啊，毛刚哥对俺爷爷那阵子眼睛里呢没啥别的，啊，哥的、妈的、你的、你妈的、你的那个啥啦，都表示下讲那呗。别那亲友的看嘛，所以也没打算问阿龙弄啥别的，毛刚啊，一边拉个的的。而且张小刘拿好别的看嘛，喏，大陆都没有啊。对查的播报没人接的，比如我爸嘞，比如苗比如十三嘞，表叔啊嘞，是不拿来玩没？喏，三年那过我接的卡嘛，阿爸皮件棉我勒了吧，等到手里不如比如我们来手比着，皮件勒过我别啥嘞？喏，皮件他妈的嘛，假如他妈当里的嘛，克里里的少嘞喏，嘛克里里点个水就比你来包，跟皮件他妈的嘛，假如他妈吃到我们高木喏，钱到个里呢？少点嘞，没来没念嘞。俺路等下真就追来看嘛，不路没有大路都没有啊，路不一样不嘞，不路就没嘞。喏，给皮人那么多嘛，假如少点没来没念，就是人家带来嘞。等下真就追来看嘛，大路都没有不路路不一样嘞。皮人那么累啊，假如路几多嘛，喏。十五的别的卡，这十的别的卡不如九万么嘞？阿拉来的大陆都比如大手，不如牛棚山嘞，比我们嘞，阿拉皮皮吧，欧苏来皮皮咯，东要到欧苏，东要到欧苏子。好比欧苏那么这个不如皮么嘞？欧苏那个哦，好比欧苏东啊哦，第二不如皮么嘞？好比那到嘞咯，欧苏来啊哦，不如牛皮么嘞？好比到嘞，那可得嘞。给第二组来呗喏，第二组来呗，第三组的那他美工来的他没买，哎，美工超酷个大路啊，便宜啊，买大路都没得玩喏。那么对人家的父母啊，怕的嘞，人家的父母啊，怕的嘞，是啦哦，大路都没得地的。那么你美工啊咯，没人家的父母是啦，怕的嘞的。好比，那么当人家这些父母也怕的皮烂烂的嘞的。那么你要咋着？明年么这批木棉哦，怕的种对呀么嘞？怕的批烂烂的嘞？啊，那里批批吧。那么我咋着？不如批木的上进呀么嘞？那么咱个咋着？人家的土地要批破，不如批木的太阳么嘞？第一批来了，大陆都没有欧苏来的嘞喏，批没？欧苏来的嘞，老少么喏，一批来的。好比。给提灯啊！那对米娃来看嘛，大陆的米娃，你那地西来呀？米喏，不如苗人这对母羊老啊么嘞？你太比母啊么嘞？都他妈爱用锻炼的卡家人嘞，不如人人这这表叔你太呀么嘞？虽然你那路地段比哪来的包包娃比路地车天来喏。给灯啊！啥的呀？咯，得老爸呗。听了吧，我对面听俺啥咯？听俺啥看懂喏？听俺啥懂？听啥懂嘛？你听呀，这听俺人啥人家那比都你的少的呀喏？给我的车对嘛？听啥懂嘛？你听呀，说的刚才啊嘛喏？的刚才你有进来的呢？大陆都没有地呀没？大的呀，把我屋地嘞，把照样骗不得是吧？开门几把哦？好比。慢来打到了喏，给地铁路里等俺啥么上去嘛？大路都没有把人拿来，他来说地铁地铁呢，老是嘛崩裂的起来没喏，崩裂嘛偏他嘞不是的，大路都没有东九股啦。好的，东九股的喏，嘛封的嘞是的，打不了这个空就打了喏 ，laptop 个更送是的喏，给大路都没有东九股啦。好比，给你们那美国咋着？不如我懂问嘞，他那提笔写的呀，不如我懂问哪嘞？大陆都没有表表哪么啦？写字吧，好比要亲自批没？嗯，蛮难喏。给那么懂美国的那样咯，提笔写的，大陆都没有喏。啥子人家那有上多少点啦？
ပါကြောင်းလေဖြည့်ကြည့်ပါဒီပစ္စည်းတွေဒီဖုန်းတွေကွန်ပျူတာတွေဒီတက်ဘလက်တွေเนาะအကုန်လုံးဒီမှာဆလောင်းတွေเนาะ TV တွေအဲ့ဒါတွေကိုသားတို့စာသင်ခန်းတွေကိုယူဆောင်သင့်လားယူဆောင်သင့်လားမယူဆောင်သင့်ဘူးလားပါကြောင်းလေဆိုတာဖြည့်ပေးမယ်เนาะโอ้ตอเลยดาง่าตะเป้ดิเนาะยังตอเลยผีดาลีเนี่ยหมั่นเลยแกติเชรุดิอคัน3มาอาจารย์หยาลีตะคู่โหดิเชเปียวปะมั้ยเนาะไอ้อาจารย์หยาลีก็တော့อซ่อมัดเดมောင်ฉิอซ่อมัดเดมောင်ฉิสู่เลยปုံเงินนี้ตะคู่โหเปียวปะมั้ยมောင်ฉิสู่เนี่ยจ้องซาลีอ่ะเก๋งกะซ่าเราโหอลนหนึดตัดตูบ่ตังเงินจีนเนี่ยกะซ้าผู้ขอไรมินุเนี่ยมะกะซ้าจินมาผู้กว่างาเกมแม่ซ่อจินน่ะกว่าหรือเปลี่ยนเปลาะเลยสิเด้อะเฉิงจายกะซ้ายินเนี่ยตัวเกมกะซ้าในเนี่ยมายังตอล่ะมั้ยลูกตัวทินเลยเนาะอะถ้าจองตณีกုံบ้ามาไม่หลบผู้เกมแม่กะซ้านี่แหละเด้ทะมิ้นซ้ายินเนี่ยตัวทีวีจี้เลยสิเด้อตณีอะคันเนมาตังเงินจีนเดียวกะมองชิ่ยขုံโกมอเตอร์ตะซ่าวินต้ายมิเด้เกมเนี่ยมาဆိုရင်ငါချပြပြလိုက်ပြီကွာလို့ဆိုပြီးသူကတွေးတယ်တဲ့เนาะဆ iam မကမောင်ချစ်ရေးထားတဲ့စာတွေကြည့်တဲ့အခါမှာစာတွေကမှားနေတယ်ဆ iam မကမောင်ချစ်ကိုစလုံးကြီးကြီးနဲ့ရေးထားတဲ့စာကိုဖတ်ပြခိုင်းတယ်ဖတ်ပြခိုင်းတဲ့အခါမှာမောင်ချစ်ကမှန်အောင်ဖတ်နိုင်တယ်ဒါပေမဲ့စလုံးသေးသေးလေးနဲ့ရေးထားတဲ့စာတွေကြတော့မောင်ချစ်ကမဖတ်နိုင်ဘူးအဲ့ဒါဘာဖြစ်လို့အဲ့လိုမျိုးဖြစ်နေလဲသိကြလားသိတဲ့လူလက်ထောင်ပါဖြေပါဟုတ်ပြီမှန်နဲ့တော့ဖြေတာမှန်နဲ့မောင်ချစ်တင်ရောက်အလင်းရောင်ပြန်ဟတ်တဲ့ပစ္စည်းတွေအချိန်ကြာကြီးအသုံးပြုတဲ့အတွက်ကြောင့်ဆက်လုံးတွေသူကကောင်းကောင်းမမြင်ရတော့လားနော်ဆီယမ်မကအဲ့ဒီလိုမျိုးတွေးမိတဲ့အတွက်ကြောင့်မောင်ချစ်အိမ်မှာဂိမ်းကိုတစ်ချိန်လုံးကစားနေသလားဆော့နေသလားလို့မေးတဲ့အခါမှာမောင်ချစ်ကဟုတ်ကဲ့ဆီယမ်မဆိုပြီးပြန်ဖြေတယ်စာရီကိုလည်းသူကအလွဲ့လွဲ့အမှားမှားကူးရင်းမိပြီးတော့အလွဲတွေဖတ်မိတဲ့အခါကျတော့မောင်ချစ်ပါလေဆက်ဖြစ်မလဲသားတို့သမီးတို့ဖြေကြည့်ပါဟုတ်ပြီသားတို့သမီးတို့လည်းမောင်ချစ်လိုမျိုးမဖြစ်အောင်ဘယ်လိုနေထိုင်ကြမလဲဒီချက်ကိုပြောပေးပါဟုတ်ပြီနော်တော်တယ်ဒီပုံမြင်လေးနော်ဒီအကြောင်းအရာလေးသားတို့သမီးတို့နားထောင်ပြီးတဲ့အခါမှာဘာသင်ခန်းစာတွေရလဲပြောကြည့်ကြည့်ပါဟုတ်တယ်နော်ဖုန်းနေဂိမ်းနေနော်ဖုန်းနေဂိမ်းနေတစ်ချိန်လုံးမစောရဘူး TV တွေတစ်ချိန်လုံးမကြည့်ရဘူးကြည့်တဲ့အခါမှာသားတို့သမီးတို့ရဲ့မျက်လုံးတွေထိခိုက်တယ်။နောက်ပြီးအာယုံမဆိုင်နိုင်ဘူး။ကြောင်းစာတွေပါမှန်တယ်။နောက်ပြီးတော့လှုပ်လှုပ်ရှားရှားမကစားတဲ့အတွက်ကျန်းမာရေးလည်းအရန်ထိခိုက်ပါလေ။မှန်တယ်နော်။ကဲဒီချေတို့ကစာမျက်နှာ7ကိုကြည့်ပါ။စာမျက်နှာ7မှာတော့မဖြစ်ရက်ကလေးတွေတစ်ခုချင်းစီပါနော်။ဖြစ်ရက်ကလေး3ခုပြထားတယ်။အဲ့ဒီတစ်ခုစီမှာဒီဖြစ်ရက်3ခုထဲကခလေးလေးတွေနေရာမှာဆိုရင်သားတို့ကဘလို့လုပ်လဲ။ပါကြောင်းအဲ့ဒီလိုမျိုးလုပ်မလဲဆိုတာကိုပြောမယ်เนาะဆွေးနွေးကြဖြစ်ရင်နံပါတ်1မှာကြတော့ဒီမှာထမင်းဝိုင်းမှာမိသားစုထမင်းဝိုင်းလေးเนาะထမင်းဆောင်ဖို့ခေါ်နေတာကြာပြီမလာသေးဘူးလားသားရဲ့တဲ့ဒီမှာမပြီးသေးလို့ခလာလေးနေကြပါအောင်ဆိုပြီးခလေးလေးကပြန်ဖြေတယ်အဲ့ဒီခလေးလေးနေရာမှာသားတို့သမီးတို့ဆိုရင်ဘယ်လိုလုပ်မလဲเนาะဘယ်လိုမျိုးပြန်ပြီးတော့ပြောကလေးပြောကြည့်ပါဟုတ်ပြီကဲနောက်တစ်ခုကကြတော့ဖြစ်ရနံပါတ်2ဖြစ်ရနံပါတ်2မှာလူကြီး2ယောက်เนาะမှာတော်တော်2ယောက်ထိုင်နေတယ်မှာကလေးလေးကတော့ TV ကြည့်နေเนาะကဲတူတူဖွင့်မှာကလေးရဲ့တဲ့ဒီမှာပြောနေတဲ့စကားသံတွေပါမကြားရတော့ဘူးတဲ့လူကြီးကအဲ့လိုပြောတဲ့အခါမှာသူ့မိမိကအဲ့လိုပြောတဲ့အခါမှာဟာပြားတူတူဖွင့်ရင်နားထောင်မှုမကောင်းဘူးဆိုပြီးကလေးလေးကပြန်ပြောတယ်တကယ်လို့အဲ့ကလေးနေရာမှာသားတို့သမီးတို့ဆိုရင်ကိုမိမိကိုကိုဘလို့တုတ်ပြန်မလဲကိုဘလို့ပြောမလဲเนาะဟုတ်ပြီအဲ့ဒါဘာကြောင့်အဲ့ဒီလိုမျိုးပြန်ပြောမလဲဟုတ်ပြီဒီကလေးလေးလိုကိုပြန်ပြောမလားဟာဗျာတူတူဖွင့်နားထောင်လို့မကောင်းဘူးအဲ့လိုမျိုးပြောမလားလူကြီးကိုမပြောဘူးတော့တော်လိုက်တာဟုတ်ပြီငါသပဲ့တယ်ကဲဖြင်းနံပါတ်3ကိုသွားမယ်ဖြင်းနံပါတ်3မှာမနော်မမကြီးသိတ်ကောင်းလာပဲလာကြည့်ပါလားဆိုပြီးတော့ထိုင်ပြီးတီးပြီးကြည့်နေတဲ့ညီမလေးကသူ့မမကိုခေါ်တယ်နော်သူ့မမအလုပ်တွေပြီးအောင်အရင်လုံးလိုက်အောင်မင်းဆိုပြီးတပြက်စီလဲနေတယ်မမเนาะကဲသားတို့သမီးတို့ကဒီကလေးလေးနေရာမှာဆိုရင်ဘယ်လိုများလုပ်မလဲသားတို့သမီးတို့ဖြည့်ကြည့်ပါ။အော်အတူတူကုလုပ်ပေးမလားမမတို့တော်တယ်เนาะအရန်တော်တဲ့ကလေးတွေပါဟုတ်ပြီ။ဟာရခွဲ့ဆာမျက်နှာနံပါတ်73ကိုသွားမယ်ဆာမျက်နှာ73မှာမဇယားခွက်လေးတွေပေးထားရနော်ဒီဇယားခွက်ထဲမှာပေါ်ပြထားတဲ့စာတွေရေးထားတာတွေကိုတင်လုံးဆောင်ပြပါကအမှန်ချင်း၍ပေါ်ပြပါတဲ့နော်
တကူရတန့်ရှင်ရတကူရတန့်ရှင်ရဆိုတာရေမိုးချူတာเนาะတွားတိုင်မျက်နှာတင့်ရေမိုးချူတာမနက်နေ့နဲ့ညနေညကဲလို့မနက်ပိုင်းမှာတကူရတန့်ရှင်လုပ်တယ်ဆိုအမှန်ချစ်လေးချစ်လိုက်ပါနေ့လယ်မှာတကူရတန့်ရှင်နေလုပ်တယ်ဆိုရင်အမှန်ချစ်လိုက်ပါညနေမှာလုပ်တယ်ဆိုရင်အမှန်ချစ်လိုက်ပါဟုတ်ပြီညဘက်မှာကိုတကူရတန့်ရှင်လုပ်တယ်ရေမိုးချူတယ်ဆိုရင်အမှန်ချစ်လိုက်ပါမှန်တယ်အစာစားအစာစားဆိုတာဒီအချိန်ဒီမှာအစာစားလေမနက်မှစားရင်မနက်မှချစ်ပါနေ့လယ်စားရင်နေ့လယ်ချစ်ပါအမှန်ချစ်ကလေးတော့ညမှစားရင်ညဘက်မှအမှန်ချစ်လိုက်ပါကဲ TV ပဲအချိန်ကြည့်တယ်ကိုကြည့်တဲ့အချိန်နဲ့ဇရားကွက်ပါနော်ကြည့်လိုက်ကိုကြည့်တဲ့အချိန်မှာအမှန်ချစ်ပြရမယ်ဟုတ်ပြီနောက်တစ်ခုကြည့်ပါကစားလာကစားလာဆိုပဲအချိန်မှာကိုကစားလေကစားတဲ့ဥစ္စာကိုအမှန်ချစ်ပေးမယ်အနားယူတဲ့အချိန်ကပဲအချိန်ဒီမှာအနားယူတယ်ကဲမိဘကူတဲ့အချိန်ဟုတ်ပြီမိဘကူတဲ့ကလေးလေးတွေလည်းဒီစာသင်ခန်းထဲမှာရှိနေမယ်เนาะကဲမိဘကူတဲ့ကလေးလေးတွေကလည်းဘယ်အချိန်မှာမိဘကိုကူပေးလဲဟုတ်ပြီဟုတ်ပြီကဲတအားတို့မျိုးအိယာဝင်တဲ့အချိန်ကဘယ်အချိန်မှာအိယာဝင်လဲเนาะဖြေပေးရမယ်တော်လိုက်တာဟုတ်ပြီအဲ့ဒီလိုမျိုးလုပ်ရမယ်เนาะမှန်တယ်အဲ့လိုဇရာကွက်လေးဒီမှာအမှန်ချစ်ကလေးတွေเนาะကိုလုပ်တဲ့အချိန်လေးတွေကိုလုံဆောင်မှုတွေလုပ်တဲ့အချိန်တွေကိုအမှန်ချစ်လေးတွေချစ်ပေးပါမှန်တယ်ကဲပြီးနောက်ထပ်လေးချင်ငန်းတစ်ခုကကြတော့ဒီချယ်တို့ဒီသင်ငန်းစာသင်ပြီးသွားတဲ့အခါမှာပြန်ပြီးတော့တအားလို့ဘယ်လိုမျိုးနားလဲသဘောပေါက်လဲဆိုတာကိုပြန်ပြီးစမ်းစစ်တဲ့အနေနဲ့မေးခွန်းလေးခုနေမယ်နော်ဒီသင်ငန်းစာရဲ့စာမျက်နှာ30မှာဆိုတာစောနာဒီချယ်တို့ပထမဆုံးဒီချယ်ပြတယ်လေအဲစာမျက်နှာ30ပထမဆုံးမှာပြထားတဲ့ပုံလေးတွေအဲ့ဒီပုံလေးတွေမှာတက်ပလက်တို့ဖုန်းတို့အများကြီးเนาะကွန်ပျူတာဆလောင်း TV အဲ့ဒါတွေပါတယ်เนาะအဲ့ဒီပစ္စည်းတွေကိုတားတို့သမီးတို့အသုံးပြုဘူးလားအသုံးပြုတဲ့ပစ္စည်းတွေကိုတားတို့သမီးတို့ပြောပြရမယ်เนาะပြီးရင်အဲ့ပစ္စည်းတွေကိုဘာအတွက်အသုံးပြုလဲအဲ့ဒါလေးတွေရေးပြရမယ်เนาะဟုတ်ပြီဖြေပြရမယ်ဟုတ်ပြီကဲနံပါတ်1နံပါတ်2ကတော့ဒီအဲ့ဒီစာမျက်နှာ30ရပုံတွေကိုပဲအဲ့ဒီရုပ်ပုံတွေရပစ္စည်းတွေကိုတားတို့သမီးတို့ကစာတင်ကြောင်အတွက်เนาะစာသင်ခန်းအတွက်သင်ခန်းစာအတွက်ဘာအကျိုးကျေးဇူးတွေရလဲအဲ့ဒီပစ္စည်းတွေအသုံးပြုမယ်ဆိုရင်เนาะဘာသင်ခန်းစာတွေရမလဲဘာအကျိုးကျေးဇူးတွေရမလဲကျောင်းသင်ခန်းစာအတွက်ဟုတ်ပြီအကျိုးရှိတာတွေရှိတယ်เนาะမှန်တယ်ဖုန်းကနေဒီချယ်တို့တွေ YouTube တွေကြည့်လို့ရတယ် YouTube တွေကနေအုံးကိုနားမလည်တဲ့အရာတွေကိုကိုကြည့်လို့ရတယ်เนาะအဲ့ဒီလိုမျိုးလုပ်လို့ရတယ်မှန်တယ်ကဲဒါတယောက်နဲ့တယောက်အတွေ့အကြုံတူပါမဟုတ်ဘူးเนาะကို့အတွေ့အလေးတွေကိုချရည်ပါကဲနံပါတ်3မှာကျတော့ဒီချယ်ကဒီချယ်ပြောလိုက်တဲ့ပုံမြင်လေးအကြောင်းအရာလေးတစ်ခုကိုတားလို့သူတို့သိတယ်เนาะအဲ့မှာမောင်ချစ်ဟာတဲ့ចောင်းတင်မုံပေါ်ကဆက်လုံးတွေကိုဘာကြောင့်မှန်ကူးမင်းနိုင်တာလဲတဲ့သူဘာကြောင့်မှန်ကူးမင်းနိုင်လဲဆိုတာတားလို့သူတို့သိလိုက်ရပြီเนาะဘာကြောင့်လဲဆိုတာဖြေပါဟုတ်ပြီကဲနံပါတ်4ဒီသင်ငန်းဆိုင်စာမျက်နှာ30ထဲကပုံကိုပဲအနိပြထားတဲ့ပစ္စည်းတွေဘယ်အချိန်တွေမှာအသုံးပြုသင့်တယ်လဲဘယ်အချိန်မှာအသုံးပြုသင့်တယ်လဲတဲ့ဟုတ်ပြီတယောက်နဲ့တယောက်ကတော့အတွေးတွေတူမှာမဟုတ်ဘူးเนาะကိုယ့်ရဲ့အတွေးတွေကိုကိုယ်ခြာရေးလိုက်ပါဖြေလိုက်ပါပြီးရင်ဒီချက်စစ်ပေးမယ်เนาะဟုတ်ပြီကဲတော်လိုက်တာဒီချက်တို့ဒီအခန်း3ကသင်ရတာเนาะဤပညာနဲ့ပတ်သက်တဲ့เนาะပစ္စည်းတွေကိုဒီချက်တို့သင်သင်အောင်ဘယ်လိုမျိုးသုံးမလဲဒီချက်တို့တော့အကျိုးရှိအောင်ဘယ်လိုသုံးမလဲဆိုတာသင်ယူရရှိပါပြီเนาะကဲဒါဆိုရင်ဒီချက်တို့ဒီသင်ခန်းစာအခန်း3ကိုသင်လို့ပြီးပါပြီဟုတ်ပါပြီနောက်ဒီချက်တို့အခန်း4ကဘာအကြောင်းအရာဖြစ်မလဲဆိုတာဒီချက်တို့တွေနောက်တစ်ပတ်မှတွေ့ရမယ်เนาะနောက်တစ်ခေါက်သင်ခန်းစာစတဲ့ခါကျတော့တွေ့မယ်เนาะဟုတ်ပြီအလုံးမဲမင်္ဂလာပါအခုတီချယ်တို့ဇာရိတာနဲ့ပြည်သူနေတိတတရတန်းကနော်သင်ခန်းစာလေးကိုသွားမယ်ယုံကြည်အားကိုးရသူယုံကြည်အားကိုးရသူဆိုတဲ့ခေါင်းစဉ်လေးကိုသွားမယ်နော်ယုံကြည်အားကိုးရသူဆိုတာဘယ်လိုမျိုးလဲဘာအဓိပ္ပာယ်လဲစဉ်းစားကြည့်ပါ10မိနစ်လောက်ဟုတ်ပြီမှန်တယ်နော်ကဲဒီယုံကြည်အားကိုးရသူတယောက်ဖြစ်ဖို့အတွက်ဒီချယ်တို့ဒီသင်ခန်းစာကိုသားတို့သမီးတို့သင်ပေးမယ်နော်သင်ငယ်ချင်းတွေထဲမှာတဲ့ယုံကြည်အားကိုးရတဲ့သူတွေရှိလားတဲ့ဘသူတွေလဲတဲ့နော်နံပါတ်1မေးကွာဖြေကြည့်ပါတယောက်နဲ့တယောက်တော့အဖြေဘသူဘောနော်နံပါတ်2ကဘာဖြစ်လို့အဲ့ဒီသူတွေကိုယုံကြည်အားကိုးရလာလဲနံပါတ်3ကကြတော့ယုံကြည်အားကိုးရတဲ့သူတယောက်သင်ဖြစ်ချင်သလားဘာကြောင့်ဖြစ်ချင်တာလဲဒီမေးခွန်းလေးတွေဖြေပါကဲဒီချယ်တို့တွေ
ဒီသင်္ကန်းဆောင်လေးနဲ့ပတ်သက်ပြီးတော့အကြောင်းအရာလေးပုံမြင်လေးတစ်ခုပြောပြမယ်နော်။တငယ်ချင်း၃ယောက်ရှိတယ်။မောင်မြင့်တို့မှာတငယ်ချင်း၃ယောက်နော်။မောင်မြင့်တို့တငယ်ချင်း၃ယောက်ဟာဘောလုံးအားကစားဝတ်စုံဝယ်ခြင်းလို့ပတ်စံစုဖို့အဆုံးဖြတ်လိုက်တယ်။သူတို့ဆုံးဖြတ်လိုက်တယ်နော်ပတ်စံစုဖို့။စုရတဲ့ပတ်စံတွေကိုတယောက်တစ်နှက်စီတောင်းဝင်ပြီးသိမ်းထားကြတယ်။ဒီနေ့မှာတဲ့မောင်မြင့်ကသူ့မိဘတွေနဲ့ခရီးသွားတယ်တငယ်ချင်းတွေကမောင်မြင့်အတွက်စုပူတဲ့ပတ်စံဖြည့်ပေးကြတယ်အားကစားဝတ်စုံဝယ်ဖို့ပတ်စံဖြည့်သွားပေမဲ့လည်းခရီးကပြန်မလာသေးတဲ့မောင်မြင့်ကိုသူတို့ကစောင့်တယ်သူတို့တငယ်ချင်းเนาะမောင်မြင့်ပြန်ရောက်လာတဲ့အခါမှာတငယ်ချင်း၃ယောက်အတူတူဆုံးဖြတ်ထားတဲ့အားကစားဝတ်စုံကိုဝယ်ဝတ်ကြတယ်တဲ့ယုံကြည်အားကိုးရတဲ့တငယ်ချင်းတွေကြောင့်မောင်မြင့်သိပ်ပျော်ရှင်သွားတယ်တဲ့เนาะဒီအကြောင်းအရာလေးอ่ะเนาะတငယ်ချင်း၃ယောက်မှာသူကခရီးသွားလိုက်ရပေမဲ့သူတို့ဆုံးဖြတ်ထားတဲ့အတိုင်းအားကစားဝတ်စုံလေးတွေဝယ်ဝတ်နိုင်ပါတယ်နော်တငယ်ချင်းတွေကယုံကြည်ရတယ်သူ့အတွက်တစ်ခါတည်းစုထားပြီးလဲနော်ယုံကြည်ရတဲ့တငယ်ချင်းကြောင့်မောင်မြတ်အရန်ပျော်ရှင်သွားတယ်တဲ့ကဲနောက်တစ်ခုကိုကြည့်ပါနောက်တစ်ခုကယုံကြည်အားကိုးရသူယုံကြည်အားကိုးရသူဆိုတဲ့ပုံမြင်လေးစောနာပုံမြင်လေးကတော့တငယ်ချင်း၃ယောက်ပုံမြင်နော်ဒီမှာနောက်တစ်ခုကကြတော့ယုံကြည်အားကိုးရသူဆိုတဲ့ပုံမြင်လေးနော်စာမျက်နှာ၅မှာရှိတယ်ဝေယံချယ်ရီနဲ့ဇွန်ပွင့်တို့တငယ်ချင်း၃ယောက်ကကျောင်းစာတွေကိုအတူတူကြက်မှတ်လေ့လာလေးရှိတယ်တဲ့သူတို့တငယ်ချင်း၃ယောက်အစားအတူတူကြက်တယ်ချယ်ရီနဲ့ဇွန်ပွင့်ကအင်္ဂလိပ်စာမှာအားသင့်ပြီးဝေယံကသင်ချာတွက်ရတာအားသင့်တယ်Cherry နဲ့ Zoom ဖွင့်ရအင်္ဂလိပ်စာမှာတော်တယ်လို့ဆိုလို့လားနော်ဝေယံကတော့သင်္ချာတွက်ရတဲ့နေရာမှာသူကတော်တယ်သင်္ချာရမ်းတွက်ချင်တယ်သူအဲ့လိုရမ်းစိတ်ပါတယ်သင်္ချာတွက်တဲ့နေရာမှာနော်ဝေယံကောင်းကောင်းလားမလဲတဲ့အင်္ဂလိပ်စာသင်္ကန်းစာတစ်ခုရှိတယ်သူနဲ့အတူတူဖတ်တဲ့ Cherry နဲ့ Zoom ဖွင့်ကရပြီသူကဘာဖြစ်လို့မရနိုင်တာလဲမကြည်ပနဲ့တူဖြစ်တယ်နော်ဝေယံသူဒီအင်္ဂလိပ်စာသင်ခန်းစာတစ်ခုကိုသူနားမလည်ဘူးဘာဖြစ်လို့သူမရလဲသူမကြေမနက်တည်းသူဖြစ်နေနောက်တစ်ခါတငယ်ချင်းတွေနဲ့အတူတူစာလစ်လာဖို့လာခေါ်တဲ့ခါမှာသူကငင်းလိုက်မယ်သူအားနေချက်ကိုတခြားလူတွေကိုမသိစေချင်ဘူးသူအင်္ဂလိပ်စာသူမရဘူးဆိုတာသူများတွေသူမသိစေချင်ဘူးသူငင်းလိုက်မယ်ဆိုပြီးတော့နော်သူစဉ်းစားနေချယ်ရီနဲ့ဇွန်ပွင့်တို့နှစ်ယောက်မှာဘသူကိုယုံကြည်အားကိုးရမလဲဆိုပြီးသူစဉ်းစားနေချယ်ရီရဲ့ဇွန်ပွင့်ရဲ့ဘယ်နှစ်ယောက်ကသူကအဲ့ဒီနှစ်ယောက်ထဲကဘယ်အယောက်ကယုံကြည်ရမလဲဆိုတာသူစဉ်းစားနေတယ်တဲ့နောက်တနေ့မှာချယ်ရီနဲ့ဇွန်ပွင့်တို့နှစ်ယောက်ကဝေယံကိုစာလစ်လာဖို့လာခေါ်ကြတယ်ဒီနေ့ငါတယောက်ထဲပဲစာလစ်လာခြင်းတော့နင်တို့နဲ့မလိုက်တော့ဘူးနော်လို့ပြောလိုက်တော့တငယ်ချင်းနှစ်ယောက်လှည့်ပြန်သွားတယ်ချယ်ရီနဲ့ဇွန်ပွင့်ကတော့ထုံးစံတိုင်းပဲစာတူတူလောက်ကြမယ်ဆိုပြီးလာခေါ်တယ်ဒါပေမဲ့ဝေယံငင်းလိုက်တယ်နော်နောက်နေ့မှာချယ်ရီနဲ့ဇွန်ပွင့်တို့နှစ်ယောက်ကဝေယံကိုလာခေါ်ကြပြန်တယ်ငါတို့နှစ်ယောက်မတွေ့တတ်တဲ့သင်္ချာပုဆာတွေရှိလို့ဒီနေ့နင်မှာပါမဖြစ်မှာနော်ဆိုပြီးပြောလဲပြောတဲ့ခါမှာဝေယံအံ့ဩသွားတယ်နင်တို့အားနေချက်ကိုငါ့ကိုဘာလို့ပြောပြတာလဲဘာကြောင့်လဲဆိုပြီးမေးလိုက်တယ်ချယ်ရီနဲ့ဇွန်ပွင့်ကနင်ကိုငါတို့ယုံကြည်အားကိုးလို့ပေါ့တငယ်ချင်းရဲ့လို့ပြန်ပြောတယ်နော်ချယ်ရီကနင်ကငါတို့ရဲ့အားနေချက်တွေဘယ်သူမှမပြောပြပဲကူညီပေးမှာလို့ယုံကြည်တယ်တဲ့ငါတို့ကိုလည်းတစ်ခါမှလိန်ညာမပြောဘူးဘူးပြောထားတဲ့အတိုင်းကတိတည်တယ်အမြဲတမ်းကတိတည်တယ်လူတိုင်းရဲ့ပုံမှန်လဲရိုးသားဖြောင့်မတ်တယ်လို့ပြောတယ်။နင်တို့နှစ်ယောက်ဟာငါအတွက်ယုံကြည်အားကိုးရတဲ့သူဆိုတာငါသိလိုက်ရပြီတငယ်ချင်းတို့ရဲ့လို့ဝေယံကပြန်ပြောလိုက်တယ်နော်။ဘာလို့မျိုးလဲဆိုတော့ခုတငယ်ချင်းနှစ်ယောက်ကလည်းသူ့ကိုယုံကြည်တဲ့အတွက်ကြောင့်သူတို့မရတဲ့သင်္ချာပုဆာကိုပွန့်ပွန့်လင်းလင်းပြောတယ်။သူတို့မရတာမရအောင်ဆိုတာပွန့်ပွန့်လင်းလင်းပြောတဲ့အတွက်ကြောင့်ဝေယံကလည်းစိတ်ထဲမှာအိုးစိတ်ချသွားပြီဒီတငယ်ချင်းတွေကယုံကြည်ရတယ်အားကိုးရတဲ့တငယ်ချင်းတွေပဲဆိုတာသူကသိလိုက်ရတယ်သူကအဲ့ဒါနဲ့နင်တို့နှစ်ယောက်ဟာငါ့အတွက်ယုံကြည်အားကိုးရတဲ့သူဆိုတာငါသိလိုက်ရပြီတငယ်ချင်းရဲ့ဆိုပြီးသူပြန်ပြောလိုက်တယ်တဲ့နော်ကဲဒီအကြောင်းအရာလေးတွေသားလို့နေပါလေနားထောင်ပြောရတဲ့ခါမှာပါလေသင်ခန်းစာရလဲနော်အဲ့ဒါလေးတွေကိုတီချာတို့ကမေးခွန်းလေးတွေနဲ့ပြန်ပြီးတော့သားတို့ဘာတွေလေ့လာသင်နိုင်ရလဲဆိုတာပြန်ပြီးစစ်ဆေးကြည့်မယ်เนาะကဲနောက်တစ်ခုကိုကြည့်ပါယုံကြည်ထိုက်သူတဲ့ယူသားဖြောင့်မတ်တည်ကြည်ပါယုံကြည်အားကိုးရာလိန်နာညာရာမြဲဆောင်ရှာမှန်ကန်တဲ့စကားပြောလို့နှစ်ပါးရှင်းအောင်ညီဂရီတစ္ဆာတီလူကုန်ကြီးရင်မာကိန်ကိုနှုတ်မြဲဆောင်ထိန်တဲ့
ယူတန်ဆိုတဲ့စာရေးဆရာကြီးဒါเนาะအဲ့ကပြားကပြားလေးပေါ့တာလူတပည့်တွေယုံကြည်ထိုက်သူဆိုတဲ့ကပြားလေးเนาะအဲ့ကပြားလေးကိုဖတ်ပါပြီးရင်အဲ့ကပြားလေးအတိုင်းစူးစမ်းပြီးနေထိုင်ကြပါကဲဒီသင်ကန်းစာမှာတီချာတို့တာလူတမီးတို့တွေဘာလို့သင်ယူလေ့လာလိုက်လဲဆိုတာကိုတီချာတို့တွေမိကွန်းလေးတွေမေးမယ်เนาะနံပါတ်1ကသင်ကိုယုံကြည်တဲ့လူတွေရှိသလားဘာကြောင့်သင်ကိုယုံကြည်ကြတာလဲတဲ့တာလူတမီးတို့ယုံကြည်တဲ့လူရှိလားဘာကြောင့်တာလူတမီးတို့ယုံကြည်ရတာလဲလို့เนาะအဲ့လူတွေကဘာကြောင့်တာလူတမီးတို့ယုံကြည်ရတာလဲเนาะနံပါတ်2မှာတာလူတမီးတို့ဆုထားတဲ့မို့ဘူးလေးတွေများလာတဲ့အခါမှာတဲ့ဘယ်သူစီမှာအံ့မလဲဘာကြောင့်လဲတာလူသမီးတို့ဆုထားတဲ့မို့ဘူးလေးတွေများလာတဲ့အခါမှာတာလူသမီးတို့မို့ဘူးလေးတွေဘယ်သူစီပါအပ်မလဲ။ဘာကြောင့်အဲ့လိုအပ်မလဲ။ကြည့်ကြည့်ကြည့်ပါ။ဟုတ်ပြီ။ကဲနံပါတ်3မိကွန်းကသင်မှာအခက်ခဲတစ်ခုခုကြုံတဲ့အခါဘယ်သူကိုပြောမလဲတဲ့။ဘာကြောင့်ပြောပြမှာလဲတဲ့။နော်။တာလူသမီးတို့မှာအခက်ခဲတွေကြုံလာတဲ့အခါမှာဘယ်သူကိုပြောပြဘူးလဲ။ဘာကြောင့်အဲ့ဒီလူကိုပြောပြလာလဲ။ဟုတ်ပြီ။ကဲနံပါတ်4မိကွန်းကတော့ယုံကြည်အားကိုးရတဲ့သူတယောက်ဖြစ်အောင်ဘယ်လိုနေထိုင်ကြမလဲတဲ့ယုံကြည်အားကိုးရတဲ့လူတယောက်ဖြစ်အောင်ဘယ်လိုမျိုးနေထိုင်ပြုမှုမလဲဟုတ်ပြီဒီမိကွန်းလေးနေတီချယ်တို့ကဖြည့်ကြည့်ကြည့်လိုက်ပါသားတို့သမီးတို့တွေနော်သားတို့သမီးတို့ရဲ့အတွေးတွေသင်လာတဲ့ဒီသင်ခန်းစာမှာဘာတွေမှတ်သားလိုက်ရလဲဆိုတာနော်ဒီမိကွန်းလေးတွေမှာဖြည့်ကြည့်လိုက်ပါဟုတ်ပြီအရန်တော်တယ်နော်ကဲဒီနေ့သင်ခန်းစာကတော့ဒီလောက်ပဲနော်အလုံးမဲမင်္ဂလာပါအခုတီချယ်တို့သင်မှာတော့ဇာတိတန်နဲ့ပြည်သူနေတီတတရတန်သင်္ကန်းစာ5เนาะအခန်း5သင်္ကန်းစာ5မျှတခြင်းဖြစ်တရစေတဲ့အဲ့ဒီကောင်းစဉ်လေးကိုသင်ပေးမယ်ကဲဒီကောင်းစဉ်လေးကိုကြည့်လိုက်ပါကြည့်လိုက်ပြီမျှတခြင်းဖြစ်တရစေဆိုတာဘာကိုဆိုလို့ခြင်းတာလဲစဉ်းစားကြည့်เนาะဟုတ်တယ်မှန်တယ်တူဦးနဲ့တူဦးမျက်မျက်တတနေတတ်ဖို့ဒီသင်္ကန်းစာကိုဒီချယ်တို့လေ့လာရတာเนาะဒါတို့သမီးတို့တယောက်နဲ့တယောက်မျက်မျက်တတနေတတ်ဖို့အတွက်เนาะကဲမိကွန်းလေးသုံးခုရှိပါတယ်မျက်တတယ်ဆိုတာဒါတို့သမီးတို့ကြားဘူးလားဟုတ်ပြီကြားဘူးတယ်เนาะမျက်တတယ်ဆိုတာဘာကိုပြောတာလဲမျက်တတယ်ဆိုတာဘာလဲဟုတ်ပြီအရာအလုံးကိုဒန်းတူညီညာခွဲဝေတာဟာမျက်တတာလားတဲ့ဟုတ်ပြီเนาะအဖြစ်လေးတဲ့ကဲဒီမှာတီချယ်တို့နေမှာပုံလေး3ပုံရှိတယ်เนาะတခုကသားဘိုက်ဆန်နေလို့ပေါင်မုတ်စာတမီးကဘိုက်ပြည့်နေရင်ချူချင်ပဲယူเนาะတဲ့မိမေကမုတ်တွေခွဲပြီးတယ်အော်မိမေကမုတ်တော်လေးကခွဲပြီးတာเนาะတော်လေးကမျက်တတယ်เนาะတဲ့ဘိုက်စားတဲ့လူကိုပုံကျွေးတယ်တူတူညီတူညီညဆိုတာနဲ့မဟုတ်ဘူးเนาะမျက်တတယ်ဆိုတာဘိုက်ပုံစားတဲ့လူကိုပေါင်မုတ်ပေးလိုက်တယ်ဘိုက်မစားတဲ့ကလေးကိုချူချင်ကျွေးတယ်နော်တော်လေးကမျက်တတယ်နော်တဲ့ကဲဒီမှာဆီယမ်မဆီယမ်မမျက်များကမျက်မှန်တက်ထားရလို့ရှေ့ဆုံးတန်းမှာထိုင်ရတာတခြားသူတွေကနားလည်ရမယ်နော်ဆိုပြီးတော့ဆီယမ်မကပြောတယ်နော်ဟုတ်တယ်အဲ့ဒါဒီချိန်ငယ်ငယ်တော့လည်းအဲ့တိုင်ပဲမျက်မှန်တက်တဲ့အတွက်ကြောင့်အမြဲတမ်းအရှိမထိုင်ရတယ်အတန်းရဲ့အရှိမနော်တကယ်ချင်းတွေကလည်းနားလည်မှုရှိတယ်ဆီယမ်မကဒီချင်ငယ်ရောဆိုဒီချယ်ရူဆီယမ်မာဟာမျက်မှန်တက်ထားတယ်မျက်စိမကောင်းဘူးအဲ့ဒီအတွက်ကြောင့်အရှိဆုံးမှာပေးထိုင်တယ်ကြံတဲ့လူတွေကလည်းနားလည်မှုရှိတယ်အဲ့ဒီပုံလေးနဲ့အတူတူပဲเนาะများများမျက်မှန်တက်ထားလို့အရှိဆုံးတက်မှာထိုင်ရတာတခြားသူတွေကနားလည်ရမယ်เนาะတဲ့ဟုတ်တယ်အခြားသူတွေကမျက်တတယ်လို့ခံစားရပါမလားတဲ့အဲ့လိုမျိုးပြောတဲ့အခါမှာတခြားသူတွေကရောမျက်တတယ်လို့ခံစားရပါမလားဆိုပြီးများများတွေးနေတယ်เนาะအဲ့တော့တာလူသမီးတို့ဆိုဘယ်လိုမျိုးစဉ်းစားမလဲ။ကဲတီချယ်တို့တွေမျှတခြင်းဖြစ်သားရစေဆိုတော့သင်ခန်းစာမှာမျှတဖို့ဆိုရင်ဆိုတော့ပုံမြင်လေးရှိတယ်။အဲ့ဒီပုံမြင်လေးကိုပြောပြမယ်နော်။ဟိုရှိရှိတုန်းကယုံကလေးဖြူဖွေးတက်ကလန်အုပ်ပူပူနဲ့စင်ကလေးမူမူတို့တငယ်ချင်း၃ယောက်ဟာသူတို့ကိုနေ့တိုင်းအစာကျွေးနေတဲ့ဖိုးဖိုးကြီးကိုတိတ်ချစ်ကြတယ်နော်။ဖိုးဖိုးကြီးကသူတို့သုံးကောင်နော်သူတို့ငွေချင်းသုံးကောင်ကိုအစာနေ့တိုင်းကျွေးတယ်ဖိုးဖိုးကြီးကဖြူဖွေးကိုကိုယ်တိုင်ခွန့်ကျွေးတယ်နော်ဖြူဖွေးကိုကိုယ်တိုင်ခွန့်ကျွေးတယ်ပူပူကိုတုံးလင်းနဲ့စားစေပြီးတော့မူမူကိုလည်းအများကြီးထည့်ကျွေးတယ်တဲ့သူတို့သုံးယောက်ဟာလိုသလောက်စားတာကြောင့်ကျန်းမာပျော်ရွှင်နေကြတယ်တနေ့မှသူတို့ကအငင်းပွားကြတယ်ဖြူဖွေးကစပြီးပြောပြီနော်ဂျုံကလေးဖြူဖွေးကဖိုးဖိုးကြီးကအစာခွန့်ကြွေးတာငါ့ကိုအချစ်ဆုံးမှုလို့ပေါ့ဆိုပြီးတော့ပြောတယ်เนาะအဲ့ဒါနဲ့
တက်ကလအောင်လေးပို့ပို့တက်ကလအောင်လေးပို့ပို့ကဘယ်ဟုတ်မှမလဲငါ့ကိုပို့ချင်လို့ငါအရင်နဲ့မှီတယ်တွန်းလေးကြီးပေါ်မှာထည့်ပြီးကြွေးတာပေါ့တဲ့ဆိုပြီးပြောတယ်နောက်ခါမှမစင်ကလေးမုံမောကလည်းမခံကြဘူးလေမင်းတို့မှားနေပြီအများဆုံးထည့်ကြွေးတဲ့ငါ့ကိုအချစ်ဆုံးဖြစ်လို့ပေါ့ဆိုပြီးပြောတယ်အဲ့နဲ့ယုံကလေးဖြူဖွေးကလေကဲဒါဆိုငါတို့မငင်းတော့ဘူးအားလုံးကိုအညီမျှကြွေးဖို့အတွက်တောင်းဆိုကြရအောင်ဆိုပြီးပြောတယ်အဲ့တော့တက်ကလအုံးလေးပူပူကလည်းတောင်းဆိုကြမယ်တဲ့စင်ကြီးမုံမောကလည်းကောင်းပြီငါတို့ဖိုးဖိုးကိုတောင်းဆိုကြမယ်ဆိုပြီးပြောတယ်နော်နောက်တနေ့ကစပြီးဖိုးဖိုးကြီးကအစာတွေကိုအညီညခွဲဝေပေးတယ်ဖြူဖွေးကနှမျောလို့အများကြီးစားတာကြောင့်လမ်းမလျှောက်နိုင်တော့ဖြူဖွေးကသူ့ကိုတာတယ်နော်အများကြီးမို့လို့သူကနှမျောတယ်အဲ့ဒါကောင်းအောင်စားတယ်စားတဲ့အတွက်ကြောင့်သူကလမ်းမလျှောက်နိုင်ပူပူကကြတော့ခေါင်းလုံးပြီးစားနေတဲ့အတွက်ကြောင့်လယ်ဘင်းညောင်းလို့သူကမပြောတော့မမောကတော့ပုံမှန်ထပ်ပို့ပြီးနေသွားတော့သူကအစာမောရတော့နော်သူကိုတာလေးကအရင်အထက်ဆိုင်နေသွားတယ်လေအဲကြောင့်မို့သူကအစာမောရတော့ဘူးတဲ့အဲ့ဒါကြောင့်မို့သူတို့ကပြန်ပြီးတော့စူဝေးပြီးတိုင်ပင်ကြတယ်အဲ့ဒါနဲ့ပူပူကပြောပြီးတက်ကလအုပ်လေးပူပူငါနဲ့ဖြူဖွေးကစားမကုန်နိုင်အောင်အများကြီးစားရပြီးတော့မမောကမဝတော့ဝလေးစားရတာညှက်တာသလားတဲ့အဲ့နဲ့စင်ကလေးမုံမွားလည်းပြောလိုက်တယ်နော်မြတ်တာမှုဆိုရင်ငါတို့အလုံးအတွက်အဆင်ပြေမှာပဲမြတ်တာလည်းဆိုငါတို့အလုံးအတွက်အဆင်ပြေမှာပဲဆိုတော့အဲ့နဲ့ယုံကလေးဖြူပွေးကမြတ်တာမှုမဟုတ်ဘူးလို့ငါထင်တာပဲဆိုပြီးပြောတယ်အဲ့ဒီအချိန်မှာဖိုးဖိုးကြီးရောက်လာပြီးမြတ်တာမှုဆိုတာအညီညှခွဲဝေယူတာမဟုတ်ဘူးလိုအပ်တာကိုလိုအပ်တလောင်ရရှိတဲ့အခါမှာမြတ်တာမှုကိုခံစားရမှာပဲလို့ရှင်းပြတယ်တဲ့အဲ့ဒီအချိန်ကစပြီးတငယ်ချင်း၃ဦးကကိုယ့်လိုအပ်ချက်နဲ့ကန့်ညီတာကိုရရှိရန်မျှတမှုကိုရရှိတယ်ဆိုတာကနားလည်သဘောပေါက်သွားကြတော့တယ်တဲ့။နော်ပုံမြင်လေးကိုဖတ်ပြီးသွားတဲ့အခါနားထောင်ပြီးတဲ့အခါမှာသားလူသမီးတို့ဘာတွေသင်ခန်းစာရလဲဆိုတာကိုဒီချဲမေးခွန်းလေးနဲ့ပြန်ပြီးမေးကြည့်မယ်နော်။နောက်နေ့ဟောနောက်မေးခွန်းလေးနဲ့ပြန်ပြီးမယ်နော်။အခုဒီချဲတို့လေဒီမှာကြပြလေးနော်။ပြလေးကြည့်မယ်မျက်တာကြပါစို့တဲ့မျက်တာသူလေးမဲတစ်လွင်ဗလိုင်းမှုကင်းဗလိုင်းမှုရှောင်ကျင်းအားလုံးကိုပင်ကုညီတို့စာနာတတ်သူမှုတို့တွေလည်းသူ့ကိုသာအတူอยู่ရမှာတန်းတူညီစွာဆက်ဆံရေးမျက်တာကြစို့လေးတဲ့ကဲဟုတ်ပြီဒီချေရူရင်းဒီမှာကြည့်ပါမိကုန်းလင်းသုံးခုရှိတယ်ဒီသင်္ကန်းစာမှာတားလို့သမီးတို့ဘလိုမျိုးနားလဲဝါလဲဆိုတာเนาะသင်္ကန်းစာလေးတွေဘလိုနားလဲဝါလဲဆိုတာပြန်ပြီးစစ်ဆေးတဲ့အနေနဲ့မိကုံသုံးခုဖြေရမယ်မျှတာတယ်ဆိုတာကိုသင်ဘလိုနားလဲသလဲတဲ့ပြောပြပါတဲ့မျှတာတယ်ဆိုတာဘာကိုပြောတာလဲဆိုတာဘလိုမျိုးလဲဘာအသေးပဲလဲပေါ့เนาะနားလဲဘလိုနားလဲလဲအဲ့ဒါကိုပြောပြနံပါတ်1ကတော့ပုံမြင်ထဲမှာမျှတာမှုကိုလိုက်နာကျင့်သုံးတတ်ခြင်းကြောင့်ဘလိုအကျိုးကျေးဇူးရရှိသွားလဲဟုတ်ပြီနံပါတ်3ကကြတော့အညီအမျှရတိုင်းမျှတာလာလားဒါမှမဟုတ်ရင်မျှတာအောင်ဘယ်လိုဆောင်ရွက်မလဲညီညွညီမျှရတာနဲ့မျှတာတာဖြစ်သွားသလားပေါ့မျှတာအောင်ဘယ်လိုဆောင်ရွက်ရမလဲပေါ့အဲ့ဒီမေးခွန်းလေးတွေနော်နားထောင်ခဲ့တဲ့ပုံမြင်လေးတွေကိုကြည့်ပြီးနားထောင်ခဲ့တဲ့ပုံမြင်လေးကိုနော်အခြေခံပြီးသားတို့တွေးကြည့်ပါဟုတ်ပြီကဲဒီနေ့သင်ခန်းစာကတော့ဒီလောက်ပဲနော်မင်္ဂလာပါစာရိတ္တနဲ့ပြည်သူနေတိတတရတန်းရဲ့နော်သင်္ကန်းစာ6ကိုရောက်လို့လာပါပြီသင်္ကန်းစာ6မှာတော့နားလည်ပေးဖို့လိုအပ်တယ်ဆိုတဲ့ခေါင်းစဉ်လေးကိုသင်ရမှာပါဒီသင်္ကန်းစာကဘာဖြစ်လို့လစ်လာရတာလဲဆိုတော့တဦးကိုတဦးစာနဲ့စာနာပြီးနားလည်တတ်ဖို့ဖြစ်ပါတယ်မိကုံးလင်း3ခုအဖြစ်ကြည့်ပါသင်ငယ်ချင်းတွေကိုစာနာနားလည်ပြီးတာကောင်းသလားဘာကြောင့်လဲတငယ်ချင်းတွေကကိုယ့်ကိုစာနာနားလည်ပြီးတာကောင်းသလားဘာကြောင့်လဲတငယ်ချင်းချင်းချင်းစာနာနားလည်ပြီးတာဘယ်လိုမျိုးလဲအဲ့ဒီမိကုံးလေးတွေဖြည့်ကြည့်ပါဟုတ်ပြီမှန်တယ်ကဲဒီချင်တို့ချစ်စုနဲ့တငယ်ချင်းများဆိုတဲ့ပုံမြင်လေးတစ်ခုပုံမြင်အတူလေးတစ်ခုကိုကြည့်မယ်နော်ချစ်စုရဲ့မိမိမအားလို့တငယ်ချင်းတွေကစားတဲ့အနာမှာမောင်လေးကိုသွားထိန်ပါတယ်မောင်လေးကငိုတော့မူမူကနားညိတဲ့ဟာနင်တို့မောင်နှမအိမ်ပြန်တော့လို့ပြောတယ်ချစ်စုကဝမ်းနေပြီးအိမ်ပြန်လာခဲ့တယ်ချစ်စုကိုဘလို့ပြောလိုက်တာလဲမူမူရဲ့ဆိုပြီးတော့မျက်မျက်ကမေးတယ်တဲ့မူမူကမေးလိုက်တယ်မူမူကနော်မျက်မျက်ကမေးတဲ့အခါမှာမူမူကသူ့မောင်လေးငိုတဲ့ကနားညိတဲ့ဟာဆိုပြီးပြန်ပြောတယ်တငယ်ချင်းတွေကချစ်စုတနာပါတယ်ငါတို့သွားတောင်းပန်ကြမယ်လို့ပြောကြတယ်
ချစ်စုကနင်တို့အနားမှာဆိုရင်မောင်လေးအမှုတိတ်မလားလို့ငါခေါ်ခဲ့မိတာဆိုပြီးရှင်းပြတယ်။မူမူကမသိလို့ပြောမိတာငါ့ကိုခွင့်လွန်တော့လို့ချစ်စုကိုတောင်းပန်လိုက်တယ်တဲ့နော်။ဒါနားလည်ပြီးဖို့လိုအပ်တယ်နော်။ချစ်စုနဲ့သူတငယ်ချင်းတွေဘလို့နားလည်မှုရှိသွားလဲဆိုတာကိုပုံမြင်နေတဲ့မှာသားတို့သမီးတို့တွေ့ရမယ်နော်။ဟုတ်ပြီနောက်တစ်ပုဒ်ကကြတော့နားလည်ပေးဖို့လိုအပ်တယ်တဲ့เนาะအဲ့ဒီအကြောင်းအရာလေးအဲ့ဒီပုံမြင်လေးကြည့်မယ်ဒီနေ့ចောင်းတန်းရတာကိုဒီနေ့ចောင်းတန်းရတာကိုជីជីမပြောဘူးတဲ့အိမ်မှာအဖေနဲ့အမေနဲ့တယောက်ကိုတယောက်စိတ်ဆိုးနေကြလို့ជីជីပေတံဝယ်ဖို့မပြောရဲဘူးအတန်းနဲ့ရောက်တော့စင်စင်နဲ့ထိထိကသူတို့ပေတံကိုထုတ်ပြကြတယ်ជីជីကငါ့ကိုလည်းပေးသုံးတော့လို့ပြောတော့စင်စင်ကជីជីရဲ့ခဏခဏငှားသုံးနေတာပဲဟာငါနဲ့နားမှာမထိုင်ခြင်းဘူးဆိုပြီးထွက်သွားတယ်တဲ့ထီထီကနင်းအစင်ပြေမနင်းအစင်မပြေမှန်းစင်စင်မသိလို့ပါငါပေးသုံးမယ်ဆိုပြီးပြောလိုက်တယ်နော်အတန်းထဲမှာစင်စင်နေရပြောင်းစင်စင်နေရပြောင်းထိုင်တာသိသွားတယ်ဆရာနော်တပည့်တွေအားလုံးကိုဆရာကရှင်းပြတယ်ဘလို့ရှင်းပြလဲဆိုတော့ဆရာငယ်ငယ်ကမပြေဆုံးလို့အတန်းပေါ်တငယ်ချင်းတွေကဆရာကိုလိုအပ်တာတွေကူညီပေးခဲ့ကြတယ်တဲ့အဲ့ဒါကြောင့်ဆရာစာကြိုးစားခဲ့တယ်။တငယ်ချင်းတွေကိုပြန်ကူညီပေးခဲ့တယ်။ပြောစရာရှိရင်တငယ်ချင်းတွေနဲ့အတူတူပြောတယ်။စိတ်ညစ်စရာရှိရင်တငယ်ချင်းတွေကိုဖွင့်ဟတိုင်ပင်တယ်။အချင်းချင်းနားလည်ပေးဖို့ဆိုရင်တဦးကိုတဦးကအပြစ်တင်တာမျိုးအရင်မလုပ်ရဘူး။ဘာကြောင့်ဖြစ်တာလဲ၊ဘလို့ခံစားနေရမလဲ၊ဘာလို့ပြီးရင်ကောင်းမလဲ၊ဘာလို့ပြီးရင်အကောင်းဆုံးဖြစ်မလဲဆိုပြီးစဉ်းစားပေးရမယ်တဲ့။အဲ့ဒီလိုနားလည်ပေးတာကြောင့်အပြန်အလှန်ချစ်ခင်ကျင်းလာလာမယ်ပျော်စရာကောင်းလာမယ်လို့ဆရာကပြောပြလိုက်တယ်နော်စင်စင်လည်းအရင်နေရာမှာပြန်ထိုင်ပြီးတငယ်ချင်းတွေနဲ့ပျော်ပျော်ရွှင်ရွှင်နေထိုင်သွားကြတယ်တငယ်ချင်းတွေအချင်းချင်းဆက်ဆံရမှာနားလည်မှုကအလိုအဆုံအရာပါဒီပုံမြင်လေးကိုသားတို့သမီးတို့နားထောင်ပြီးတဲ့အခါမှာသားတို့သမီးတို့တငယ်ချင်းချင်းချင်းနားလည်မှုရှိရမယ်နော်ဆရာဘလို့ဆုံးမလဲနားလည်မှုရှိအောင်เนาะဒါတွေကိုသိရမယ်အခု teacher တို့နောက်ထပ်တစ်ခုသင်မှာကြတော့နားလည်သတ်သူလေးတဲ့เนาะကပြားလေးပေါ့เนาะမန်စပယ်လေးစိတ်ထားဖြူလိုအပ်သူကိုအမြဲကူငယ်ရွယ်သူကိုသူတနာကြီးသူကိုလေးစားတငယ်ချင်းများတူညီစွာတန်းတူဆက်ဆံနာကိုချင်းစာကမေတ္တာပေးနားလည်တတ်သူလေးအဲ့ဒီကပြလေးကိုကြည့်မယ်ဆိုရင်မန်စပယ်လေးကစိတ်ထားလဲဖြူစင်တယ်ပြီးရင်လိုအပ်နေတဲ့လူမှန်သမျှကသူကကူတယ်ပြီးရင်သူ့ထက်ငယ်ရတဲ့လူကိုသူကတနာတယ်ကြီးတဲ့သူကိုဆိုသူလေးစားတယ်တငယ်ချင်းတွေကိုညီတူညီညာဆက်ဆံတယ်ကိုချင်းစာတရားတွေထားပြီးတော့မေတ္တာတွေပေးပြီးနားလည်တတ်တဲ့မိန်းကလေးတယောက်ဖြစ်တယ်တဲ့အဲ့ကပြလေးကနော်ရဲ့ teacher နောက်ထပ်မိကွန်၄ခုရှိသေးတယ်အဲ့ဒီမိကွန်၄ခုကဒီသင်ခန်းစာပုံမြင်လေးတွေနားထောင်နေကြပြလေးတွေပုံမြင်လေးတွေနားထောင်ပြရတဲ့ခါကျတော့တားတို့သမီးတို့ဘာတွေသင်ယူရလဲဆိုတာကိုမိကွန်လေးတွေနဲ့ဆန်းစစ်မယ်နော်မိကွန်နံပါတ်၁ကကလေးသောတာဆိုရင်ချစ်စုကိုဘယ်လိုသဘောထားမလဲတားတို့သမီးတို့သာဆိုရင်ချစ်စုနေရာမှာဆိုရင်ဘယ်လိုမျိုးသဘောထားမလဲချစ်စုကိုဘယ်လိုသဘောထားမလဲနော်နံပါတ်1ကဆရာငယ်ငယ်ကသူ့တငယ်ချင်းတွေစာနာပေးခဲ့လို့ဘလို့ဖြစ်လာခဲ့တယ်လဲဆရာသူငယ်ငယ်ကဘဝကိုပြောထားတာเนาะနံပါတ်3ကတငယ်ချင်းချင်းချင်းဆက်ဆံရမှာအလိုအဆုံကဘာလဲတဲ့တငယ်ချင်းချင်းချင်းပေါင်းသင်းဆက်ဆံရင်မှာအလိုအဆုံရပဲရလဲဘာရလဲပေါ့เนาะနံပါတ်4ကတခြားသူတွေကိုစာနာနားလည်တဲ့စိတ်နဲ့သင်ပြုမှုခဲ့တာကိုရှိရင်ပြောပြပါတဲ့တခြားသူတွေကိုတားလို့သမီးတို့စာနာနားလည်တဲ့စိတ်တွေနဲ့ပြုမှုကလေးရှိတယ်ဆိုရင်အဲ့ဒီအဖြစ်အပျက်ကိုပြောပြပါ။ teacher တို့ဒီအခန်း6เนาะအခန်း6သင်ခန်းစာဒီမှာပဲပြီးပါပြီ။အားလုံးပဲမင်္ဂလာပါ teacher တို့ခုသင်မှသင်ခန်းစာဇာတိတနဲ့ပြည်သူနေတိတတရတန်းဖတ်စာအုပ်တွေကသင်ခန်းစာ9ရည်မှန်းချက်ထားစူးစမ်းလုပ်ဆောင်။အဲ့ဒီခေါင်းစဉ်လေးကိုသင်မှာเนาะ။ဒီခေါင်းစဉ်လေးကိုကြည့်ကြအောင်ဖြစ်ဒီခေါင်းစဉ်လေးဒီခေါင်းစဉ်သင်ရတဲ့အကြောင်းရင်းอ่ะเนาะညီမင်းချက်ထားပြီးစူးစမ်းလုံဆောင်ရမယ်ဆိုကြဲဟိုကတအားသမီးတို့သဘောပေါက်ပြီးကိုလုံးရမယ်အလုပ်တောင်းဝင်ပေါ်ညီမင်းချက်ထားရမယ်အောင်မြင်ပြီးပြီးမြောက်အောင်လုံဆောင်တတ်ဖို့အတွက်ရည်ရွယ်ပြီးတော့ဒီစာကိုသင်တာဖြစ်ပါတယ်မိကွန်း၃ခုရှိပါတယ်ညီမင်းချက်ဆိုတာဘာလဲတဲ့တအားသမီးတို့ညီမင်းချက်ဆိုတာဘာကိုပြောတာလဲဖြည့်ပြီးကြည့်ပါဟုတ်ပြီနံပါတ်1မိကွန်းကတော့
ရီမန်းချက်ထားပြီးဘာတွေလုပ်ဘူးလဲတာလို့သမီးတို့ရီမန်းချက်တွေထားပြီးဘာတွေလုပ်ခဲ့ဘူးလဲအဲ့ဒါလေးကိုဖြေရမယ်နော်ကဲနံပါတ်3ကကြတော့ရီမန်းချက်ပြည့်ဝသွားတော့ဘယ်လိုခံစားရလဲကိုယ့်ရဲ့ရီမန်းချက်တွေပြည့်ဝသွားတဲ့အခါမှာဘယ်လိုခံစားရလဲအဲ့ဒါကိုပြောရမယ်နော်ဟုတ်ပြီမှန်တယ်နော်ကဲဒီချက်ဒီပါကပြားလေးတစ်ပုဒ်ရွတ်ပြမယ်နော်ဒေသနာထောင်မှာပြီးအဲ့ကပြားလေးအကြောင်းဆွေးနွေးကြမယ်နော်ရီမျောမှန်းမှာတနစ်တာတဲ့တနစ်တာမှာရီမှန်းထားမယ့်အရာတွေเนาะចောင်းသွားလမ်းမှာတင်မြင့်စာစိတ်ကူတေကြစာနားထောင်ပေးမယ်တွေးလို့ကြည်နူးចောင်းကန်းထဲမှာတင်ဆက်ရာရည်စူးကျိုးစားကတင်ယူပါမယ်ဝမ်းသာပျော်မြူးတဲ့ຫນွေမိုးဆောင်ဆိုတာသူကရေးထားတာเนาะចောင်းသွားတဲ့လမ်းမှာတင်မင်းစာတွေစိတ်ကူတယ်ပြန်တေးချစာနားထောင်ပေးမယ်ဆိုပြီးတော့သူကဆယ်ဆယ်မတွေစာသင်တေးချနားထောင်မယ်စူးစမ်းပြီးတော့သင်ယူမယ်ဆိုပြီးចောင်းသားလေးတွေကရီမန်းချက်ထားတယ်တနေ့တာအတွက်เนาะအဲ့ကပြားလေးထဲမှာเนาะကဲသားတို့သမီးတို့ရောမနေ့ចောင်းလာပြီးဆိုចောင်းလာတဲ့လမ်းမှာသားတို့သမီးတို့ဘာတွေစိတ်ကူးလာလဲမုတ်တွေဝယ်စားပလိုက်မယ်ငွေချင်းနဲ့ကစားမယ်အဲ့လိုမျိုးစိတ်ကူးလားဘယ်ဘာသာရက်ကိုဘလို့စူးစမ်းလိုက်မလဲလို့စိတ်ကူးလဲဘလို့လဲစိတ်ကူးလဲဖြေကြည့်ပါဟုတ်ပြီနော်ကဲဒီချေတို့နောက်ထပ်တစ်ခုသွားမယ်နောက်ထပ်တစ်ခုကကြတော့ဒီချေတို့အကြောင်းအရာလေးတစ်ခုပြောပြမယ်နော်အဲ့ဒီအကြောင်းအရာလေးကကျွန်တော်နည်းနည်းရှက်မိတယ်ဆိုတဲ့ခေါင်းစဉ်လေးနဲ့နော်ကျွန်တော်နာမည်ကမောင်ဘူရဖြစ်ပါတယ်ဒီနေ့ကျောင်းနဲ့ကျောင်းနဲ့ဝင်းကျင်တန်ရှင်းနေဖြစ်တယ်လို့သတ်မှတ်ထားတယ်နေရာအသီးသီးမှာကျောင်းသူကျောင်းသားတွေပါဝင်လှုပ်ဆောင်နေကြတယ်ကျွန်တော်တို့ဖွင့်လို့ရမယ့်နေရာကနေဘူးထဲမှာမဟုတ်ကျွန်တော်မလုပ်ချင်ပါဘူးဒါကြောင့်ဝိုင်းမကူပဲတစ်ပင်ရိတ်မှာသွားထိုင်နေလိုက်တယ်ငွေချင်းငယ်ဖူးကတော့နေဘူးထဲမှာတပြက်စီလှဲနေပါတယ်နင်ဘာလို့ပင်ပင်မဲမဲလုံးနေရတာလဲလို့ကျွန်တော်ကငယ်ဖူးကိုမေးလိုက်တယ်ငါတို့အဖွဲလုံးဝမနေရဘူးအကောင်းဆုံးတန့်ရှင်းသွားအောင်လုပ်မယ်လို့ငါယူမှန်းထားတယ်ဆိုပြီးတော့ငယ်ဖူးကပြန်ဖြေပါတယ်တဲ့ခဏကြာမှကျွန်တော်တို့အဖွဲတန့်ရှင်းလုပ်တဲ့နေရာကိုမိဘတို့ရောက်လာပြီးအိုးဒီအဖွဲတစ်ဖွဲလုံးဝိုင်းဝန်းစူးစမ်းကြလို့ဒီနေရာလေးကတန့်ရှင်းသွားပြီဆိုပြီးပြောတယ်တဲ့အဲ့ဒီစကားကိုကြားလိုက်ကြာကျွန်တော်နည်းနည်းရှက်မိတယ်ဘာဖြစ်လို့လဲဆိုတော့တစ်ဖွဲလုံးတန့်ရှင်းလုံးနေချင်းကျွန်တော်ကတစ်ပင်ရိတ်မှာနားယူနေပြီလေတဲ့အဲ့ဒါကြောင့်မို့ကျွန်တော်ရှက်မိတာဆက်ချင်းဆိုသလိုပဲဒီပြည့်စီတစ်ချောင်းသွားယူလိုက်တယ်ပြီးတော့အချားတငယ်ချင်းနေတဲ့အတူအမိုက်တွေကိုစနှင်လိုက်ပါတော့တယ်ဒီနေရာလေးကိုအရင်ကမြင်တွေ့ရတာနဲ့အခုမြင်တွေ့ရတာတခြားစီဖြစ်သွားပြီတန့်ရှင်းတန့်ရနေတဲ့ဒီနေရာလေးကြောင့်မြင်ရသူတိုင်းစိတ်ချမ်းမြေရတော့တယ်အားလုံးပျော်ရွှင်ကြည်နွန်းကြနေချိန်မှာပဲဆရာမရောက်လာပြီးတော့ကလေးတို့အားလုံးရီမန်းချက်ထားပြီးမခိုမကပ်ပဲလှုပ်ဆောင်ကြလို့တူးကြောင်တော့ကြီးတန့်ရှင်းตายရသွားတဲ့အတွက်ဝမ်းသာကုန်ယူပါတယ်ဆိုပြီးချီးကျူးတယ်အဲ့ဒီချိန်ကစရပြီးဘယ်လို့မဆိုရီမန်းချက်ထားပြီးမခိုမကပ်ပဲစူးစမ်းလှုပ်ဆောင်သွားမယ်လို့ကျွန်တော်ဆုံးဖြတ်လိုက်ပါတယ်ဒီပုံမြင်လေးကိုကြည့်လိုက်ပါကြည့်ပြီးတဲ့အခါကျရင်ဒီပုံမြင်လေးတွေကမောင်သူရနေရမှာဆိုရင်လည်းသားတို့သမီးတို့ဘယ်လိုမျိုးလုပ်မလဲเนาะဒီပုံမြင်လေးတွေမှာသင်ခန်းစာယူစရာတွေရှိတယ်เนาะအဲ့ဒါလေးသားတို့သမီးတို့နမူနာယူပြီးတဲ့အခါကျရင်ကိုယ်တိုင်စူးစမ်းပြီးလုပ်ဆောင်ပါကိုယ်မှလည်းရည်မှန်းချက်တွေရှိရမယ်เนาะဟုတ်ပြီနောက်တစ်ခုကတော့ဒီချေတို့ရည်မှန်းချက်ထားပြီးစူးစမ်းလုပ်ဆောင်ရမယ်ဆိုတဲ့တန်ချက်ကလေးပဲเนาะဒီတန်ချက်ကလေးကတော့ဝင်းကျင်တန်ရှင်ဒီနေ့မှာအလုံးပါဝင်ဝိုင်းဝန်းကြစို့တို့ចောင်းတော်ကြီးတန်ရှင်အောင်ညီမန်းလုံးဆောင်မောင်လို့မယ်တို့အသိန်းတောင်းဝင်ကြေဖို့ရာညီညွတ်မှုဟာအဓိကပါပဲတယောက်တလက်ဝိုင်းလို့ကနေပူမိုးရွာမကြောက်ပါဘူးဇွဲလုံးလာနဲ့ကြိုးစားမှပန်းနိုင်ဆိုတာရောက်ရမှာပေါ့ဟေ့စိန်လာဟေ့ညာလာဟေလာမောင်တို့ဝါအဲ့ဒီတန်ချက်ကလေးနဲ့ဒီတန်ချက်ကလေးကတော့ဒီချေရူတွေတန်ရှင်းလုပ်တဲ့အခါမှာကြောင်းဝင်ထဲမှာเนาะစိတ်အားတက်ကြစားနဲ့ပျော်ပျော်ရွှင်ရွှင်တည်ဆူပြီးလှုပ်ဆောင်အောင်ပါเนาะအဲ့တော့ဒီချေရူတွေဒီတန်ချက်ကလေးကိုသင်ပြီးွားတဲ့ခါကျရင်ကြောင်းမှာတန်ရှင်းလုပ်တဲ့ခါကျရင်ဒီချေရူတွေဒါလေးတွေဆူပြီးတော့တန်ရှင်းလုပ်ကြမယ်ပြောစရာကောင်းတော့ဗောနော်ကဲဒီသင်ခန်းစာအခန်း9ကိုသင်လိုက်ပြီးတဲ့ခါကျရင်တအားသမီးတို့တွေဘာတွေသင်ယူရရှိလဲနော်အဲ့ဒါလေးမေးခွန်းလေးနဲ့ဒီချေကစမ်းစစ်ကြည့်မယ်နော်ဘလူနားလေလဲဆိုတော့ကဲနံပါတ်1ကတော့ဒီနေ့ကျောင်းလာတဲ့သင်ရည်ရီမန်းချက်ကိုပြောပြပါတဲ့သားတို့သမီးတို့ဒီနေ့ကျောင်းလာတဲ့ရည်ချက်ကိုပြောပြပါဟုတ်ပြီဖြည့်ကျင်တဲ့လူက
လက်ထောင်မယ်နော်ဟုတ်ပြီကဲနံပါတ်2မိကွန်းကလုံရမယ့်အလုပ်ပေါ်ရီမန်းချက်မထားရင်ဘာဖြစ်တတ်ပါသလဲတဲ့ကိုလုံရမယ့်အလုပ်တွေရီမန်းချက်မထားဘူးဆိုဘာဖြစ်တတ်လဲအဲ့ဒါလေးကိုဖြည့်ကြည့်ပါကဲနံပါတ်3ကကျတော့ရီမန်းချက်ထားပြီးစူးစမ်းလုံဆောင်ခဲ့လို့အောင်မြင်မှုရရှိသွားတဲ့ဖြစ်ရည်လေးတစ်ခုပြောပြပါတဲ့ဒါသားတို့သူမျိုးတို့ကိုတစ်ခုခုကိုရီမန်းချက်ထားပြီးစူးစမ်းတယ်စူးစမ်းတဲ့အတွက်ကြောင့်အောင်မြင်မှုရသွားတဲ့ဖြစ်ရည်ကလေးတစ်ခုပြောပြပါရှိလားရှိရဆိုအဖြစ်ရကလေးပြောပြပါဟုတ်ပြီကဲနံပါတ်၄ကတော့တင့်ညီမန်းချက်ကပါလေအဲ့ဒီညီမန်းချက်ရောက်အောင်ဘယ်လိုစူးစမ်းလုပ်ဆောင်မလဲတဲ့နော်တားလို့သမီးတို့ရဲ့ညီမန်းချက်ကပါလေအဲ့ဒီညီမန်းချက်ရောက်ဖို့အတွက်တားလို့သမီးတို့ဘယ်လိုစူးစမ်းလုပ်ဆောင်အောင်လဲနော်ဒီသင်ခန်းစာလေးကိုဖတ်ပြီးွားပြီးသင်ပြီးွားပြီးဆိုတဲ့ခါကျတော့တားလို့သမီးတို့ကညီမန်းချက်ထားပြီးစူးစမ်းလုပ်ဆောင်တဲ့ခါကျရင်ဘာတွေအကျိုးကျေးဇူးရမလဲဘလို့စိတ်ကျေနပ်မှုတွေရမလဲဆိုတာတားလို့သမီးတို့သိရမယ်နော်ကဲအခန်းခုနှစ်သင်ခန်းစာလေးကတော့ဒီမှာပဲပြီးပါပြီမင်္ဂလာပါအခုဒီချက်သင်ပေးမှာစာရိတ္တနဲ့ပြည်သူညီတိတတရတန်အတွက်သင်ခန်းစာ၈အခန်း၈အများကျိုးတဲ့ကိုရွက်ဆောင်ဆိုတဲ့ခေါင်းစဉ်နဲ့သင်္ကန်းစာဖြစ်ပါတယ်။အဲ့ဒီသင်္ကန်းစာရဲ့ရည်ရွယ်ချက်ကတော့သားတို့သမီးတို့ကမိမိအကျိုးဆောင်ရွက်ရင်အများကျိုးပါဆောင်ရွက်တတ်စေဖို့ဒီသင်္ကန်းစာကိုလေ့လာရခြင်းဖြစ်ပါတယ်။ဒီသင်္ကန်းစာကိုမလေ့လာခင်မှာမိကွန်းသုံးခုရှိတယ်။ကို့အကျိုးအတွက်ဘာတွေလုပ်ဖို့သလဲ။အများအကျိုးအတွက်လှုပ်ရှားမှုမှာသင်ပါဝင်မှုပါသလားဘာတွေလုပ်ဖို့ပါကလေးတဲ့အများအကျိုးအတွက်သားတို့သမီးတို့ကပါဝင်လှုပ်ရှားဘူးလားဘာတွေလုပ်ခဲ့ဘူးလားလဲအဲ့လိုမျိုးနေတာနော်နံပါတ်3ကကြတော့အများအကျိုးအတွက်လုံဆောင်ရတဲ့အခါမှာသင်ဘလို့ခံစားရပါသလဲတဲ့နံပါတ်3မိခွန်းရဲ့အထိပ္ပယ်ကတော့သားတို့သမီးတို့သူများအကျိုးအတွက်လုပ်ပြလိုက်တဲ့ခါကျရင်သားတို့သမီးတို့ဘလို့ခံစားရလဲခံစားချက်တွေနော်အဲ့ဒါတွေသူမိတာပါအဲ့3ခုပါနော်နောက်တစ်ခုကြည့်တဲ့အခါမှာမပုံလေးတွေနော်အောက်ပါရုပ်ပုံများကိုလေ့လာပါအများကျုပ်ပြုလုပ်ငန်းများကဘာတွေဖြစ်မလဲတဲ့နော်ဒီမှာချိန်လိုက်တဲ့အခါမှာကျောင်းမှာစမ်းရှင်းလုပ်နေတဲ့တပုံနော်ကျောင်းစမ်းရှင်းလုပ်နေတဲ့ပုံနောက်တစ်ပုံကကြတော့မုတ်တွေထိုင်စားနေမုတ်တယောက်ထဲထိုင်စားနေတယ်တငယ်ချင်းတွေကိုကြွေးလာမကြွေးဘူးလားနော်နောက်တစ်ခုကကြတော့ဒီမှာကစားရတဲ့ချိုလေးဝါတဲ့လူကိုပြုစုဆောင်ရှောက်ပေးတယ်နောက်တစ်ခုကကြတော့တရာပြင်းနေနော်တရာပြင်းနေနေမှာကလေးလေးတွေကူညီပေးနေနော်အဲဒီလိုမျိုးပုံလေးတွေကြည့်ပြီးတဲ့အခါမှာသားတို့သမီးတို့ကရောဒီလိုပုံစံမျိုးကူညီပေးဘူးလားအများအကျိုးအတွက်ဘာတွေကူညီဘူးလဲအဲ့ဒါလေးတွေဖြည့်ကြည့်ပါနောက်တစ်ခုကကြတော့ဒီချေတို့မှာပုံမြင်လေးတစ်ခုပြောပြမယ်နော်ပုံမြင်လေးကတော့ဒီကူကောင်းဆန်သူတဲ့ပုံမြင်လေးကောင်းစင်ကောင်းစင်နာမည်อ่ะเนาะတခါတော့ငါတဲ့တောအုပ်ကြီးတစ်ခုထဲမှာတစ်ပင်ကြီးတစ်ပင်ရှိတယ်အဲ့တစ်ပင်ကြီးမှာပြားကောင်ကလေးတွေစုပေါင်းအောင်ဖွဲ့ပြီးနေထိုင်ကြတဲ့ပြားကောင်ကလေးတွေရဲ့ပြားဥတွေကိုပြားပြင်းမကြီးကဆောက်ရှောက်ပြီးပြားကောင်လေးတွေကပြားပြင်းမကြီးကိုအစာရှာကျွေးတဲ့ပြားလို့သားတွေကတော့ရေသေးသူကသေးတယ်အစာရှာတဲ့သူကရှာတယ်ပောင်းဝင်းကြီးဆူဆောင်တဲ့သူတွေကဆူဆောင်တယ်ပြီးရင်ပောင်းဝင်းကြီးတွေဆူဆောင်တဲ့သူကဆူဆောင်ပြားအုံကြီးကိုကာကွယ်ဆောင်ရှောက်တဲ့သူကဆောင်ရှောက်ဆိုပြီးအလုပ်တွေနဲ့မအားလက်ကြဘူးတဲ့ပြားလုပ်သားတွေကနော်အဲ့ဒီလူနဲ့ကိုစီကိုစီအလုံးလုံးနေကြတဲ့ပြားကောင်လေးတွေအထဲမှာပြားထီးလေးတစ်ကောင်ကတော့အကောင်းဆုံးအလှဆုံးပောင်းဝင်းကြီးကိုသူများတကထက်ဦးအောင်အရင်ဆုပ်လမ်းမှာသူကချိန်နဲ့တက်တဲ့ငွေချင်းပြားကောင်လေးတွေကသူတို့ခေါ်ပါအောင်ဆိုရင်လည်းငါကမင်းတို့နဲ့အတူမသွားချင်ဘူးငါတယောက်တည်းအစာရှာစားနိုင်တယ်ဆိုပြီးပြန်ပြောလို့ရှိတယ်တဲ့ဒီနေ့တော့ပြားထီးကလေးဟာအစာရှာရင်ပန်းကင်းကြီးတစ်ခုစီကိုရောက်သွားတယ်အဲ့ဒီပန်းကင်းကြီးထဲမှာထူးဆန်းတဲ့အပင်တစ်ပင်ကိုတွေ့လိုက်တယ်ထူးဆန်းတဲ့အပင်တွေ့တဲ့အခါမှာအလွန်ပျော်သွားတဲ့ချက်ချင်းပဲအဲ့ဒီအပင်ကြီးစီကိုပြန်တန်းသွားလိုက်တယ်အဲ့ဒီအပင်ရဲ့ထူးကဲတဲ့အရာလေးပေါ်မှာသူနားလိုက်တဲ့အခါမှာတော့အပေါ်ကအဖုံလေးရရုတ်တရက်ငုံပိတ်သွားပြီးတော့ပြားထီးကလေးကိုလှောင်ပိတ်လိုက်ပါတော့တယ်တဲ့အဲ့ဒီတော့မှပြားထီးကလေးကသူတကူကောင်းဆန်တဲ့အတွက်ကြောင့်ဒုက္ခရောက်ပြီးဆိုတာသူသိလိုက်ရတယ်တဲ့နော်ဒီပုံမြင်လေးကိုနားထောင်ပြီးတဲ့အခါမှာသားတို့သမီးတို့ဘာတွေမှတ်သားခဲ့ပြီလဲဒ
ီပြားထင်းလေးကိုကြည့်ပြီးတဲ့အခါမှာသားတို့သမီးတို့သင်ခန်းစာယူကြရတယ်အများကြီးရသွားမယ်လို့ထင်ပါတယ်။နောက်အခန်းရှင်းနဲ့ပတ်သက်ပြီးတော့ဒီချေရုဖြစ်ရ3ခုရှိတယ်။အဲ့ဒီဖြစ်ရလေးတွေလစ်လာပြီးတဲ့အခါမှာမေးခွန်းလေးတွေမေးမယ်နော်။ဖြစ်ရနံပါတ်1ကကျတော့ចောင်းပေးပတ်လေကရေမြောင်းလေးမှာအမိုက်တွေပိတ်ဆို့နေလို့ရက်ကွက်နဲ့ပူပေါင်းပြီးတန့်ရှင်းရေးလုပ်မယ်လို့ဆရာမကြီးကပြောတယ်။သင်ဘလို့ပါဝင်လှုပ်ဆောင်မလဲ။ဘာကြောင့်လဲ။ကိုကြောင်ဆရာမကြီးရနော်ကျောင်းပေးပလင်မကြီးမြောင်းလေးမှာအမိုက်တွေပိတ်နေတဲ့အတွက်ကြောင့်ရက်ကွက်နဲ့အတူပူပေါင်းပြီးတန်ရှင်းလုပ်မယ်ဆိုပြီးပြောတဲ့ခါမှာသားတို့တပီတို့ကဘယ်လိုပုံစံမျိုးပါဝင်လို့ဆောင်မလဲ။ဘာကြောင့်အဲ့လိုမျိုးပါဝင်ပြီးကူညီလို့ဆောင်ပေးခြင်းလဲ။အဲ့ဒါဖြေပေးရမယ်နော်။ဖြေနံပါတ်1ကိုကြည့်တဲ့ခါမှာကျောင်းသွားတဲ့လမ်းမှာပွတ်အိုင်နေအများကြီးရှိနေလို့ကျောင်းပင်းရံမှာသဲနဲ့ဖို့ရမယ်ဆိုပြီးတော့ဆရာမကပြောတယ်သဲဖို့ကြမယ်ပေါ့ဒီပွားအိုင်လေအဒီနေ့မှာတငယ်ချင်းတွေနဲ့ရှောင်းနေဖို့လဲကိုကစီစဉ်ထားတယ်ဆိုရင်ဘာလုပ်မလဲသားတို့သမီးတို့ဒါဆိုဘာလုပ်မလဲတငယ်ချင်းတွေပဲရှောင်းပြီးသွားလဲမလားဒါမို့ဆရာမနဲ့အတူတူကြောင်းပင်းရံမှာသဲဖို့ကြမလားအဒီလမ်းကလေးပွားမထားတော့ဘယ်ဟာယူချက်မလဲပေါ့နော်သားတို့သမီးတို့ဒါဆိုရင်ဖြင်းရံနံပါတ်3ကိုကြည့်မယ်ဖြင်းရံနံပါတ်3မှာကြတော့ဒီမှာတစ်ကိုင်းကျူးကြတဲ့ပုံလေးတွေ့တယ်နော်ကျောင်းသွားတဲ့လမ်းမကြီးပေါ်မှာတစ်ကန်ကြီးတစ်ခုကြိုးကျနေတယ်။တင်းတို့တငယ်ချင်းတစုဘာလို့ကြမလဲ။ဒါတို့သမီးတို့ကျောင်းလာတဲ့အချိန်မှာလမ်းမမှာတစ်ကန်ကြီးကြိုးကျနေတယ်။ကြိုးကျနေတယ်ဆိုရင်ဒါတို့သမီးတို့ဒီတစ်ကန်ကြီးကိုဘယ်လိုမျိုးရှင်းကြမလဲ။ဘယ်လိုလုပ်မလဲ။ဒါတို့သမီးတို့ဆိုကြော်ပြီးသွားလိုက်မလား။ဒါမှမဟုတ်ရင်လမ်းကိုရှင်းသွားပေးမလားပေါ့နော်။အဲ့ဒါလေးတွေကိုစဉ်းစားပြီးတော့ဖြေဆိုပါဒီချေရူနောက်တစ်ခုကကြတော့ဒီအခန်းရှင်းနဲ့ပတ်သက်တာเนาะအခန်းရှင်းနဲ့ပတ်သက်တဲ့ကြံပြားလေးတစ်ပုဒ်ရှိတယ်အဲ့ဒီကြံပြားလေးကတော့ဆရာတင်မိုးเนาะကြံပြားဆရာကြီးတင်မိုးရေးသားတဲ့အများအကျိုးကိုအကျိုးဆိုတဲ့ကြံပြားလေးဖြစ်တယ်မနှီးကလေးပန်းပန်ခြင်းပန်းဥယင်ကိုဝင်ပန်းပန်ခြင်းပန်းပင်ပြုအများကောင်းကျိုးကိုကောင်းကျိုးမနှီးကလေးသမင်းစားလေရောစီကိုလာသမင်းစားရင်ကောက်ပင်ပြုအများအကျိုးကိုအကျိုးမနီကလေးချွေးဆူဆူဇရက်ရိတ်မှာခိုးမိခိုးခြင်းဇရက်မျိုးဇရက်မို့အများအကျိုးကိုအကျိုးเนาะဒီကြံပြားလေးကိုဖက်လိုက်တဲ့ခါမှာအများအကျိုးရှိဖို့အတွက်ကိုယ်လည်းအကျိုးရှိတာကိုယ်လည်းအကျိုးရှိမယ်အများလည်းအကျိုးရှိတာလုပ်ရမယ်เนาะဒီကြံပြားလေးတွေကမနီကလေးဆိုတဲ့ main ကလေးอ่ะเนาะသူပန်းပန်ခြင်းနဲ့ပန်းပန်ခြင်းတဲ့ခါမှာသူကအစင်သက်သူများဆိုင်ထားတာသူခိုးပြီးမပန်းအောင်เนาะသူပန်းပန်ခြင်းတဲ့အတွက်ပန်းအောင်သူကိုယ်တိုင်းသူဆိုင်တဲ့ပန်းပင်လေးတွေပြိုးတယ်အဲ့ဒီခါကျတော့သူ့အတွက်လည်းအကျိုးရှိတယ်အများအတွက်လည်းအကျိုးရှိတယ်เนาะနောက်မန်နီကလေးထမင်းစားတဲ့ခါကျတော့ဒီတိုင်းသူကသူထမင်းစားတယ်ထမင်းစားတယ်ဆိုပြီးတော့လေရောစီကိုလာတယ်တဲ့လေရောစီလာတဲ့ခါမှာထမင်းကိုအစစ်သစားလို့မရဘူးထမင်းစားတယ်ဆိုရင်ကောက်ပင်လေးတွေပြိုးထားတယ်ဒီအဲ့ကောက်ပင်လေးတွေနဲ့ကြီးလာရင်စံစဘာတွေရမယ်စံရတဲ့ခါထမင်းချက်စားလို့ရမှာပေါ့เนาะသမင်းစားတဲ့အတွက်ကြောင့်ကောက်ပင်ပြိုးရမယ်အများလဲအကျိုးရှိမယ်ကို့အတွက်လဲအကျိုးရှိမယ်အဲ့ဒီအလုပ်မျိုးလုပ်တယ်ပေါ့နော်နောက်မနီကလေးကချွေးဆူလာတဲ့အခါသူကဇရက်အရိတ်မှခိုးတယ်တဲ့တကယ်လို့ဇရက်အရိတ်မှခိုးတယ်ဆိုရင်သူများမိုးထားသူများစောင့်တာအပါသင့်ခိုးခြင်းလို့မရဘူးပေါ့နော်ကိုကနေခိုးခြင်းနဲ့ဆိုရင်အဲ့ဒီဇရက်ကိုမိုးရမယ်စရမိုးရမယ်စမ်းစမ်းရှင်းရှင်းလေးထားရမယ်အများလဲအကျိုးရှိမယ်ကိုမောလို့ကိုအနာယူတဲ့ခါကျရင်အဲ့ဒီရဲ့လေးမှာအေးစစ်စစ်နားရမယ်ပေါ့နော်အဲ့လိုမျိုးအတိတ်ပဲရပါလေဒီကြပြလေးကဒီချေရူဒီအခန်းရှိကိုတင်ပြီးွားတဲ့ခါမှာဒီပုံမြင်လေးမတူကောင်းဆန်တဲ့ပြားကလေးနော်ဒီပုံကောင်းဆန်တဲ့ပြားကလေးအကြောင်းလဲနားထောင်ပြီးွားပြီးဖြစ်ရတဲ့လေတာရူတွေနမူနာတွေတာရူတပီတို့ပြောပြီးွားပြီးနော်ဒီတင်ငန်းစာမှာတအားတို့သူတို့ဘာတွေနားလည်လဲဆိုတာကိုတီးချင်တဲ့အတွက်ကြောင့်တီးချဲမိကုန်းနေတချို့မေးမယ်နော်နံပါတ်1မိကုန်းကတကူကောင်းဆန်တယ်ဆိုတဲ့အပြုမူတွေကဘာတွေလဲတဲ့တကူကောင်းဆန်တဲ့အပြုမူတွေကဘာအပြုမူတွေလဲနံပါတ်2ကအများအကျိုးအတွက်လုပ်တဲ့အလုပ်တွေကဘာတွေလဲအများတွေအကျိုးရှိဖို့သူများအကျိုးရှိဖို့လုပ်တဲ့အလုပ်တွေကဘာလုပ်တွေလဲနံပါတ်3ကကြတော့တကူကောင်းဆန်တဲ့သူကနောက်ဆုံးမှာဘယ်လိုမျိုးဖြစ်သွားတတ်သလဲနံပါတ်၄ကကြတော့အများအကျိုးအတွက်ဆောင်ရွက်ရင်ဘလို့အကျိုးကျေးဇူးတွေရလာနိုင်တယ်လဲဆိုတဲ့မိကုန်းလေးတွေဖြည့်ကြည့်ပါဟုတ်ပြီနော်ရတီချေရိုဒီအခန်းရှိသင်ခန်းစာအခန်းရှိသင်ခန်းစာအများအကျိုးတည်ဖို့ရွက်ဆောင်ဆိုတဲ့သင်ခန်းစာက
ပြီးပြီเนาะသင်မှာတော့ဇာတိနဲ့ပြည်သူနေတီတတရားတန်းအတွက်เนาะသင်္ကန်းစာအခန်း6ရောက်ပါပြီသင်္ကန်းစာကောင်းစဉ်ကယင်းနည်းပြူငါဆက်ဆံပါတဲ့အဲ့ဒီကောင်းစဉ်လေးသင်ပေးမယ်ဒီကောင်းစဉ်တွေသင်ရတဲ့ရွယ်ချက်ကတော့ပါရုသမီးတို့ပတ်ဝန်းကျင်အလူတွေနဲ့ကောင်းကောင်းမွန်မွန်ပြောဆိုဆက်ဆံတတ်ဖို့ဒီသင်ခန်းစာကိုလေ့လာကြရမယ်နော်ဒီသင်ခန်းစာကိုမလေ့လာခင်မှာဒီချေတို့ဆွေးနွေးရမယ့်မိကွန်းလေး၃ခုရှိတယ်ပါရုသမီးတို့ဖြေပေးရမယ်ကလေးတို့ငယ်ချင်းတွေနဲ့ပြောဆိုဆက်ဆံကြတဲ့အခါတအူးနဲ့တအူးတူညီမှုရှိသလားဘာတွေတူပြီးဘာတွေမတူဘူးလဲနောက်ထပ်မိကုံတစ်ခုကတော့ပတ်ဝန်းကျင်မှာလူတွေနဲ့ဘလို့ဆက်ဆံနေထိုင်သင့်တယ်လဲနောက်ထပ်မိကုံတစ်ခုကတော့အများနဲ့ဆက်ဆံတဲ့အခါဘယ်အရာတွေကိုလိုက်နာသင့်တယ်လဲတဲ့ဒီမိကုံလေးတွေကိုဖြည့်ပြရမယ်နော်ဟုတ်ပြီဒီမှာပြီးရင်ပုံလေးတွေပြထားတယ်နော်ရုပ်ပုံထဲမှာဖော်ပြထားတဲ့အပြုမှုမျိုးကိုလုပ်ခဲ့ဘူးသလားဘယ်အပြုမှုကကောင်းတဲ့အပြုမှုလဲဘယ်အပြုမှုကမကောင်းတဲ့အပြုမှုလဲပေါ့နော်အဲ့ဒါလေးတွေရွေးချက်ကြည့်ပါဟုတ်ပြီပြီးတဲ့ခါကျရင်ဒီချေရဒီသင်္ကန်းစာနဲ့ပတ်သက်တဲ့အကြောင်းအရာလေးတစ်ခုကိုပြောပြမယ်သေးသေးချာချာနားထောင်ပါပတ်ဝန်းကျင်မှာလူများနဲ့ကောင်းမွန်စွာဆက်ဆံတတ်ခြင်းဆိုတဲ့အကြောင်းအရာကိုပြောပြမယ်နော်ဒီပုံလေးထဲမှာကလေးလေးနှစ်ယောက်ရံဖြစ်နေတဲ့ပုံတွေ့တယ်မလားအဲ့ဒီထဲမှာဆိုရင်မင်းမောင်ဆိုတဲ့ចောင်းသားလေးဟာမကြခဏရံဖြစ်လိရှိတဲ့အတွက်သူ့ကိုဘယ်သူမှမပေါင်းသင့်ချင်ကြဘူးတဲ့သူကတော့တငင်ချင်းနေနဲ့အတူတူသူကစားခြင်းတယ်ဒါပေမဲ့သူပါရင်ကစားဝိုင်းကပြက်ပြက်သွားတယ်အဲ့လိုပြက်တတ်တော့တငင်ချင်းကြီးကလက်မခံချင်ကြဘူးတဲ့သူတို့တွေကဘာလို့ခင်ခင်မင်မင်နေကြလဲတယောက်နဲ့တယောက်ဆိုပြီးမင်းမောင်ကစဉ်းစားတယ်အင်းရောက်တဲ့အခါမှာသူ့ရဲ့အကူဖြစ်တဲ့သူကိုသူကနော်မေးတယ်ညီလေးရဲ့တငယ်ချင်းတွေကညီလေးနဲ့အတူတူမကစားချင်ကြဘူးညီလေးကသူတို့နဲ့ကစားချင်လို့သူတို့လက်ခံလာအောင်ဘယ်လိုလုပ်ရမလဲကိုကိုဆိုပြီးမေးကြည့်တယ်မေးကြည့်တဲ့ခါမှာသူ့အကိုကမင်းမအောင်ဗျာပြန်ပြောလဲဆိုရင်ရံမဖြစ်ရဘူးတငယ်ချင်းတွေနဲ့ကစားချင်တယ်ဆိုရင်ရံမဖြစ်ရဘူးချစ်ချစ်ခင်ခင်နေရမယ်မော်တော်တော်စားထိခိုက်မိတဲ့အခါမှာလည်းခွင့်လွှတ်သီးခံရမယ်အဲ့ဒါတွေအပြီးတဲ့ခါကျရင်အားလုံးသဘောတူထားတဲ့အတိုင်းလိုက်နာရမယ်ဆိုပြီးတော့ကိုကိုကပြောပြလိုက်တယ်။နော်မင်းမောင်ကသူစူးစမ်းကြည့်မယ်။သူတကယ်ချင်းနေတဲ့သူကစားချင်တဲ့အတွက်ကြောင့်သူ့ကိုမှားတဲ့အချက်တွေကိုသူအဲ့တိုင်းလိုက်နာဖို့အတွက်သူစူးစမ်းမယ်ဆိုပြီးဆုံးဖြတ်လိုက်တယ်။နော်မကြခင်မှာကြောင်းဆုံညီပွဲတော်ကျင်းပတဲ့ရက်ကိုရောက်လာတယ်။အဲ့ဒီနေ့ကိုရောက်လာတယ်ပေါ့နော်။ဆရာဆရာမတွေကအတန်းတိုင်းကကျောင်းသူကျောင်းသားတွေအားလုံးဆရာဆရာမတွေရောကျောင်းသူကျောင်းသားတွေအားလုံးကအလုပ်များနေကြတယ်တဲ့အလုပ်ကိုစီနဲ့ကုနိုင်သမျှကုနေကြတဲ့အထက်မှာမင်းမောင်လည်းပါပါတယ်တဲ့မင်းမောင်ကတငယ်ချင်းတွေပြောတာကိုခရူတဆိုင်နားထောင်ပြီးတော့လေးလေးဆဆပြန်ပြောတယ်သူလုံးရမယ့်အလုပ်ကိုကြိုးကြိုးဆဆလုပ်တယ်တငယ်ချင်းတွေကတော့မင်းမောင်ကိုအံ့ဩနေကြတယ်အရင်တော့ဆိုးတဲ့မင်းမောင်ကအခုသူကပြောင်းလဲသွားတာကိုနော်ပြောင်းလဲသွားတာမို့လို့အံ့ဩနေကြအားလုံးတူတူစုပေါင်းလို့ရတာပျော်စရာကောင်းမှန်းမင်းမောင်တည်သွားပြီအားလုံးနဲ့ကောင်းကောင်းမွန်မွန်ဆက်ဆံဖို့သူကဆုံးဖြတ်လိုက်ပါတယ်တဲ့ဒီပုံမြင်လေးကိုကြည့်ပြီးတဲ့အခါမှာသားတို့သမီးတို့ဘယ်လိုမျိုးပြုမှုပြောဆိုရမလဲဆိုတာနားလေသဘောပေါက်ပြီလို့ထင်တယ်နော်နောက်တစ်ခုကကြတော့ဒီချေတို့ဒီသင်္ကန်းစာနဲ့ပတ်သက်တဲ့နော်ကြပြလေးတစ်ခုတော့ယင်းနည်းပြုငါတတ်တတ်တာဆိုတဲ့ကြပြလေးနော်လူမျိုးဘာသာနေရာမရွေးကအကြောင်းကိုစုဝေးရောက်ရှိလာအယောင်အသွေးမတူချလဲမျက်နှာထားကသွေးရင်ပမာပြုံးပြုံးရွှေရွှေလူမြင်ချစ်လို့အပူပင်ကင်းမဲ့ဟန်မှုများစာညံ့သူကိုဝိုင်းကူဖေးမှအပေးအယူမျှတကစားပါထိခိုက်မိသောရံမလုံးနဲ့တိခန့်ခွင့်တော်မတင်းမှအကြောင်းနေစဉ်တွင်ချစ်ခင်ပေါင်းကြတငယ်ချင်းကောင်းပီတာစွာလယောညီထွေးပြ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 ချစ်ချင်းကခင်ဆက်ဆံပါဒီနည်းပြုံကတတတာတဲ့နော်အဲ့ဒီကြပြလေးကိုနားလည်လားဆရာမရှင်းပြမယ်နော်နားလည်အောင်လူမျိုးဘာသာမရွေးနော်လူမျိုးဘာသာမရွေးနေရာမရွေးကကလေးတိုင်းဟာအကြောင်းကိုစုဝေးပြီးလာတယ်သူတို့တွေကလူမျိုးဘာသာမရွေးဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့အသားအရောင်ကလည်းမတူဘူးနော်ဒါပေမဲ့သူတို့က
ကျောင်းလာတဲ့စာသင်တဲ့အတွက်ကြောင့်သူတို့ကပြုံးပြုံးရှင်းရှင်းနဲ့နော်လူမြင်တဲ့အခါချစ်လူမြင်တဲ့အခါချစ်ခင်စရာကောင်းတာပေါ့ပြီးရင်ကလေးအရွယ်လေးတွေဖြစ်တဲ့အတွက်ကြောင့်သူတို့ကအပူပင်ကင်းမဲ့တယ်နော်ပြီးရင်စာညံ့တဲ့သူကိုဝိုင်းဝန်းကူညီဖေးမှတယ်စာညံ့တဲ့လူကိုလည်းပြစ်မထားပဲနဲ့ကူညီပေးတယ်စာဝိုင်းသင်ပေးတယ်ပြီးရင်အပေးယူမြတ်မြတ်တတ်တတ်နဲ့ကစားတယ်ကစားပွဲမှာထိခိုက်မိတယ်ဆိုရင်လည်းသူတို့ကရန်နေမဖြစ်ကြဘူးသီခံခွင့်လို့ကြတယ်တဲ့ကျောင်းနေစဉ်မှာချစ်ချစ်ခင်ခင်ပေါင်းကြတယ်တငယ်ချင်းကောင်းပြပြတတ်တတ်နဲ့နေတယ်လက်ရောညီထွေစွာနေထိုင်တယ်ရင်းနှီးပြူငါတယ်တဲ့အဲ့ဒီလိုမျိုးကျောင်းနေစဉ်ကလေးကရင်းရင်းနှီးနှီးချစ်ချစ်ခင်ခင်နေလာတာသူတို့ဘဝတသက်တာပေါ့နော်အဲ့ဒီလိုမျိုးပဲနေထိုင်သွားဖို့ကောင်းတယ်ပေါ့အဲ့လိုမျိုးပုံစံရေးထားတာဖြစ်ပါတယ်။ရတီချေတို့ဒီသင်ကန်းဆောင်ကိုကိုသင်ရတဲ့အတွက်ကြောင့်ဘာတွေလင့်လာခဲ့ရလဲဘာတွေနားလဲသဘောပေါက်လဲဆိုတာဒီချေသိချင်တဲ့အတွက်ကြောင့်မိကွန်တချို့မိမယ်နော်။နံပါတ်1မိကွန်ကမိသားစုအတွင်းဘယ်လိုဆက်ဆံနေထိုင်ကြမလဲ။ကိုမိသားစုအတွင်းမှာကိုဘယ်လိုမျိုးပြုံးမှုပြောဆိုနေထိုင်မလဲ။နံပါတ်2ကပတ်ဝန်းကျင်ကလူတွေနဲ့ဘယ်လိုဆက်ဆံနေထိုင်ကြမလဲကိုယ့်ပတ်ဝန်းကျင်မှာရှိတဲ့လူတွေနဲ့ဘယ်လိုဆက်ဆံပြောဆိုနေထိုင်ကြမလဲအဲ့ဒါကိုမေးတာနော်နံပါတ်3ကတော့အများလက်ခံတဲ့အပြုမူတွေကဘာတွေလဲတဲ့နံပါတ်4ကတော့အများလက်ခံတဲ့အပြုမူတွေကိုဘယ်လိုကျင့်သုံးကြမလဲအဲ့ဒီမိကုံလေးတွေတအားလို့ဆိုမျိုးအဖြစ်ကြည့်ပါဟုတ်ပြီအရန်တော်တယ်နော်ဒီချေလို့သင်ကန်းဆောင်ကိုကဘာတွေသင်ယူရရှိလဲဘာတွေနားလည်လဲဆိုတာကိုဒီမိကုံးလေးတွေဖြည့်ယုံလဲဒီချေတို့သိနိုင်မယ်เนาะတောင်းလို့သူမျိုးရဲ့အဖြေလေးတွေကြည့်ပြီးတော့ဒီချေသိနိုင်မယ်ဟုတ်ပြီဒီလောက်ပါပဲအလုံးမင်းမင်္ဂလာပါအခုသင်တဲ့သင်ကန်းစာကတော့သင်ကန်းစာ30စာရိတ္တနဲ့ပြည်သူနေတီတတိယဒံအတွက်သင်ကန်းစာ30စီကန်းရှိပါဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်စီကံရှိပါအောင်တင်ကန်းစာကိုဘာကြောင့်သင်ရလဲဆိုတော့တာလို့တပီလို့စီနေစီကံတွေကိုလိုက်နာဆောင်ထိန်တက်ဖို့ရည်ရွယ်ပြီးတော့သင်ကြတာဖြစ်ပါတယ်။ဒီတင်ကန်းစာလေးကိုမစခင်မှာတာလို့တပီလို့စီကံအကြောင်းနားလည်လားနားမလည်ဘူးလားဆိုတာမိကွန်လေးတချို့မေးမယ်နော်။အိမ်မှာဘလို့စီကံမျိုးတွေကိုလိုက်နာခဲ့ရလဲကိုယ့်အိမ်မှာဘာစီကံတွေရှိလဲပေါ့နော်။နံပါတ်1မိကွန်ကကြတော့ကျောင်းမှာဘလို့စီကံတွေတာလို့တပီလို့လိုက်နာခဲ့ရလဲအဲ့ဒီစီကန်းတွေကနံပါတ်3မိကွန်အဲ့ဒီစီကန်းတွေကတားလို့သမီးတို့အတွက်အဆင်ပြေလားဘာကြောင့်အဆင်ပြေလဲဘာတွေကအဆင်မပြေဘူးလဲဘာကြောင့်အဆင်ပြေလဲအဲ့ဒါလေးလေးကိုနော်ဖြေပေးရမယ်ဟုတ်ပြီဒီချက်ခုအကြောင်းအရာလေးတခုပြောပြမယ်စီကန်းရှိပါဆိုတဲ့ခေါင်းစဉ်လေးနဲ့နော်ပုံမြင်လေးတခုပြောပြမယ်ကျမကတော့တတိယတန်းကျောင်းသူဖြူလေးဖြစ်ပါတယ်တဲ့မကြခင်မှာကြားရောက်မဲ့ကဘာဆရာများနေ့အထိမ့်မဲ့ဟောပြောပွဲကိုနားထောင်ပြီးလျံကတ်စာဆောင်တွေကိုခမ်းမထဲမှာအတန်းလိုက်တွားလေးလာရမှာဖြစ်ပါတယ်ဒါကြောင့်ဒီကနေ့ကျောင်းစုဝေးပွဲမှာဆရာကြီးကခမ်းမထဲကိုစနစ်တကျတန်းစီပြီးတွားဖို့ဟောပြောပွဲကိုအာရုံစိုက်ပြီးနားထောင်ဖို့တဲ့စကားမပြောဖို့ဆူဆာအောင်နဲ့ခဲနံယူသွားဖို့နေရန်ကစားဆောင်တွေကိုမြစ်ပြအောင်မရေချစ်ဖို့စနစ်တကျဖတ်ပြီးမှတ်သားထားဖို့မှာကြလိုက်တယ်တဲ့နေမကောင်းလို့ကြောင်းမတက်နိုင်တဲ့ပန်းဤကိုလည်းဆရာကြီးမှာကြတဲ့စီကံချက်တွေကိုပြောပြရအောင်မယ်လို့ဖြူလေးကစဉ်းစားလိုက်တယ်နော်ကဲဒီကြောင်းရလေးကိုကြည့်ပြီးွားတဲ့အခါမှာဒီချေတို့ကတတိယရန်ကျောင်းသူဖြူလေးကဘာစီကံချက်တွေသူမှတ်သားွားလဲသူတငယ်ချင်းကိုဘယ်လိုစီကံချက်တွေသူပြောပြပေးမလဲเนาะဒါတို့သမီးတို့စဉ်းစားကြည့်ပါဟုတ်ပြီဒီစီကံရှိပါဆိုတဲ့သင်ခန်းစာနဲ့ပတ်သက်ပြီးနောက်ထပ်အကြောင်းအရာလေးတစ်ခုကကြတော့ကျောင်းစာကြည့်တိုင်းဆိုတဲ့ခေါင်းစဉ်လေးနဲ့အကြောင်းအရာလေးတစ်ခုကိုပြောပြမယ်เนาะကျောင်းစာကြည့်တိုင်းဆိုတာဒါတို့သမီးတို့စာသင်ကျောင်းမှာရှိလားမရှိဘူးလားရှိတယ်เนาะအဲ့မှာစာအုပ်တွေအမျိုးစုံရှိတယ်เนาะဘဟုတုတရမယ့်စာအုပ်တွေပုံမြင်စာအုပ်တွေကတ်တွန်းစာအုပ်တွေဒါတို့သမီးတို့မုတ်စာကြောင်းစင်းပြီးအချိန်ပိုတဲ့ခါကျရင်တော်တော်ပြီးကတ်တွန်းလေးတွေတော်ဖတ်တဲ့စာအုပ်တွေအများရှိတဲ့အခါเนาะအဲ့ဒါစာကြည့်တတ်ဟုတ်ပြီဒီအကြောင်းအရာလေးကိုဒီချေပြောပြမယ်ကျောင်းစာကြည့်တတ်ဆိုတဲ့အကြောင်းအရာလေးကိုเนาะပန်းဤတို့ကျောင်းမှာကျောင်းစာကြည့်တတ်ရှိပါသည်
ပန်းအီကပုံမြင်ကြိုက်တဲ့သူမျိုးចောင်းဆန်ကြည့်တိုင်းမှာပုံမြင်သွားဖတ်ရတာအလွန်ပြောပါတယ်ចောင်းဆန်ကြည့်တိုင်းမှာပုံမြင်စာအုပ်တွေကတ်တုန်းစာအုပ်တွေကြပြစာအုပ်တွေရုပ်ပြစာအုပ်တွေတို့ចောင်းသားစာဆောင်တွေနဲ့ပညာတစောင်းစာအုပ်တွေရှိပါတယ်ကျောင်းဆန်ကြည့်တိုင်းတောင်ဝင်ခန်းဆရာမဒေါ်မူမူကကျောင်းစုဝေးပွဲမှာဆန်ကြည့်တိုင်းစီကန်းတွေကိုပြောပြထားပါတယ်။ဆရာဆရာမတွေနဲ့ကျောင်းသားကျောင်းသူတွေသဘောတူချမှတ်ထားတဲ့စီကန်းတွေကိုကျောင်းဆန်ကြည့်တိုင်းထဲမှာရေးပြီးကတ်ထားပါတယ်။သတ်မှတ်ထားတဲ့အချိန်မှာအသင်းလိုက်အလှည့်ကျစာအုပ်ဖတ်တာတွေစာအုပ်ငှားတာတွေလုပ်ရပါတယ်။ကျောင်းဆန်ကြည့်တိုင်းထဲမှာအစာစားနေတာအိတ်နေတာဆော့ကစားတာအော်ဟစ်ပြောဆိုတာဆူညံတာတွေမလုပ်ရပါဘူးစာအုပ်တွေကိုဖတ်ပြီးရင်မူလနေရာမှာပြန်ထားရပါမယ်အရင်ငှားလာတဲ့စာအုပ်ကိုပြန်အပ်ပြီးမှစာအုပ်အသစ်ထန်ငှားရပါမယ်စာအုပ်တွေကိုညစ်ပင်အောင်ရေးချစ်တာတွေမလုပ်ရပါစာကြည့်တိုက်ကိုလွယ်အိတ်တွေမယူလာရပါကိုထအတန်းငယ်တဲ့ကလေးတွေစာကြည့်တိုက်ကိုကောင်းစွာအသုံးပြုနိုင်ဖို့ကူညီပေးရပါမယ်။ကျောင်းစာကြည့်တိုက်တွေကပြိဘောဂတွေကိုလည်းရိုးသေစာကင်တွင်ရမှာဖြစ်ပါတယ်။ကျောင်းစာကြည့်တိုက်ဟာကျောင်းသားတွေကိုအသိပညာဗဟုသုတများစွာပေးတဲ့အပြင်စီကံရှိလာအောင်လေ့ကျင့်ပေးတဲ့အတွက်ကျောင်းသားအလုံးကျောင်းစာကြည့်တိုက်စီကံကိုလိုက်နာကြပါတယ်။ဒီအကြောင်းအရာတွေမှာရှိတဲ့စီကံချက်တွေအတိုင်းပဲဒီချေတို့ကြောင်းအားစာကြည့်တိုင်းမှာလည်းရှိတယ်နော်စီကံချက်တွေအတိုင်းသားတို့သမီးတို့လိုက်နာလားမလိုက်နာဘူးလားဘယ်သူတွေလိုက်နာလဲလိုက်နာတဲ့လူတွေလက်ထောင်ကြည့်ပါဟုတ်ပြီကဲဒီအကြောင်းအရာလေးတွေဖတ်ပြီးတဲ့အခါမှာသားတို့သမီးတို့စီကံဆိုတာဘလောက်အရေးကြီးလဲနော်စီကံရှိရှိနဲ့နေထိုင်တဲ့အတွက်ကြောင့်ဘယ်လိုမျိုးတွေပုံဝင်ချင်မှာဘယ်လိုမျိုးအကျိုးကျေးဇူးတွေရှိလဲဒါတွေသားတို့သမီးတို့သင်ယူရရှိမယ်လို့ထင်တယ်เนาะဟုတ်ပြီဒီမှာဒီချေတို့ကစီကံရှိပါဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ဖြစ်ရလေးနှစ်ခုသားတို့သမီးတို့လေ့လာနိုင်ဖို့เนาะသင်ယူလေ့လာနိုင်ဖို့ဖြစ်ရလေးနှစ်ခုကိုပြောထားပါတယ်ကျောင်းပြောင်းလာတဲ့ဖြစ်ရနံပါတ်1ကเนาะကျောင်းပြောင်းလာတဲ့တငယ်ချင်းအစ်စ်တယောက်ကစာကြည့်တိုင်းမှာစာအုပ်ငှားတယ်လို့အကူအညီတောင်းလာတဲ့အခါကျရင်သင်ဘယ်လိုကူညီပေးမလဲတဲ့သားတို့သမီးတို့စာတငယ်ချင်းအစ်စ်တယောက်ကစာကြည့်တိုင်းမှာစာအုပ်ငှားတယ်ဆိုဘယ်လိုကူညီပေးမလဲအဲ့ဒါလေးတွေကိုဘယ်လိုကူညီပေးမလဲဆိုတော့ရေးချကိုယ့်ရဲ့ idea လေးတွေရေးချလိုက်เนาะဖြစ်ရနံပါတ်1ဖြစ်ရနံပါတ်1ကတော့ကျောင်းစာကြည့်တိုက်ကငှားလာတဲ့ရုပ်ပြစာအုပ်ကိုတဲ့ညီလေးကဆော့ကစားဖို့ပူဇော်နေတယ်ဆိုရင်သင်ဘယ်လိုလုပ်မလဲတဲ့ကိုအိမ်မှာညီလေးညီမလေးရှိတဲ့လူတွေကအများဆုံးတွေ့ရတဲ့ပြဿနာเนาะအဲ့ဒီကိစ္စကိုကစာအုပ်တွေငှားဝါးတဲ့ကိုဖတ်ချင်လို့ဒါပေမဲ့ကိုရဲ့ညီလေးကအဲ့စာအုပ်တွေကိုဆော့ကစားဖို့အတွက်အတင်းလူယူတဲ့အတင်းပူဇော်တဲ့အဲ့ဒါဆိုသားတို့သမီးတို့ဘယ်လိုလုပ်မလဲအဲ့ဒါဘယ်လိုဖြေရှင်းမလဲအဲ့ဒါလေးတွေနော်ကိုဘလူကြုံခဲ့ရလဲကိုဘလူဖြည့်ရှင်းခဲ့လဲအဲ့ဒါလေးတွေရေးချပါဟုတ်ပြီဒီစီကန်ရှိပါဆိုတော့သင်္ကန်းစာနဲ့ပတ်သက်ပြီးမေးခွန်း၅ခုရှိတယ်နော်ဒီသင်္ကန်းစာကိုသားတို့ဘလူမျိုးနားလဲလဲသားတို့သမီးတို့ဘလူလက်ခံထားလဲဘလူနားလဲသဘောပေါက်လဲဆိုတော့သိချင်တဲ့အတွက်ကြောင့်နံပါတ်၁မေးခွန်းကတော့ဖြူလေးကပန်းဤကိုပြောပြရမယ်စီကန်းချက်တွေကဘာတွေလဲတဲ့ဖြူလေးကသူ့တငယ်ချင်းចောင်းပြတ်တဲ့ပန်းဤကိုနော်ပါစီကန်ချက်တွေပြောပြမှာလဲအဲ့ဒါလေးတွေကိုချရေးမယ်။နံပါတ်1ကကျောင်းဆန်ကြီးတဲ့တစ်ခုရဲ့စီကန်တွေကိုပြောပြပါတဲ့။သားတို့သမီးတို့မရှိတဲ့သားတို့သိတဲ့နော်ကျောင်းဆန်ကြီးတဲ့စီကန်တွေကဘာတွေလဲ။နံပါတ်3ကတော့ဘာကျောင်းဆန်ကြီးတဲ့စီကန်တွေရှိရတာလဲ။အဲ့ဒီစီကန်တွေမရှိရင်ဘာတွေဖြစ်လာနိုင်သလဲတဲ့။နံပါတ်4ကတော့သင်ခန်းစာပါဖြစ်ရမျိုးသင်ကြုံတွေ့ခဲ့ဘူးပါသလား။သင်သင်ခန်းစာထဲမှာเนาะဒီစာထဲမှာသားတို့သင်ရတဲ့သင်ခန်းစာထဲမှာပါတဲ့ဖြစ်ရပ်တွေမျိုးသားတို့သမီးတို့ကြုံဘူးလားစီကံအတိုင်းသားတို့သမီးတို့ကဘယ်လိုမျိုးရှင်းပြခဲ့သလဲเนาะအဲ့လားလေးဖြေပေးပါနံပါတ်5ကတော့စီကံလိုက်နာသူတယောက်ဖြစ်အောင်ဘယ်လိုစူးစမ်းလုပ်ဆောင်မလဲဆိုတာလေးပြောပေးရမယ်เนาะဟုတ်ပြီတီချာတို့တွေကဒီအခန်း30เนาะသင်ခန်းစာ30စီကံရှိပါဆိုတဲ့သင်ခန်းစာကိုသင်ပြီးွားတဲ့အခါမှာသားတို့သမီးတို့လည်းစီကံရဲ့တန်ဖိုးစီကံရှိခြင်းရဲ့အကျိုးကျေးဇူးเนาะပြီးရင်သားတို့သမီးတို့သင်ယူရရှိတာတွေအများကြီးရှိသွားမယ်ကိုမမရှိတဲ့ကောင်းတဲ့စီကံမရှိတဲ့အချက်တွေကိုလည်းကိုပြန်ပြင်ဖို့အတွက်ကိုနားလည်သွားပြီပေါ့เนาะဒီသင်ခန်းစာလေးသင်ပြီးွားတဲ့နောက်ပိုင်းစာကြည့်တိုင်းမှာစီကံပြတ်နေတာတွေဒီချက်မတွေးချင်တော့ဘူးเนาะဟုတ်ပြီ
သင်ခန်းစာလေးကတော့ဒီလောက်ပါပဲဒီနေ့ကတော့ဒီချက်ကသင်ခန်းစာ71ကိုသင်လေးမယ်သင်ခန်းစာ71ကတော့ဇာတိတန်နဲ့ပြည်သူနေတိတတရတန်းဖတ်စာအုပ်ထဲကသင်ခန်းစာ71လမ်းနှိုင်းရင်ကြည်ချင်းဆိုတဲ့ကောင်းစဉ်ကိုသင်လေးမယ်နော်ဟုတ်တယ်ဘက်ကတော့ဒီချေလိုကစီကန်းရှိပါဆိုတာစာသင်ကျောင်းမှာစီကန်းရှိတာကိုသင်ခဲ့ရတာเนาะဒီတစ်ဘက်ကကြတော့လမ်းနိုင်ရင်ကြည်ချင်းဆိုတာကိုလမ်းသွားတဲ့အခါမှာဘယ်လိုမျိုးရင်ကြည်ချင်းပြုတ်မှုရမလဲဆိုတာလစ်လာရเนาะကဲမိကုန်းလေးနည်းနည်းရှိတယ်မိကုန်းလေး၃ခုဖြည့်ကြည့်ပါလမ်းသွားတဲ့အခါမှာရင်ကြည်တဲ့အပြုတ်မှုတွေဆိုတာဘာတွေလဲသားတို့သမီးတို့သိတဲ့လောက်ပြောပါဟုတ်ပြီနံပါတ်1မိကုန်းကတော့လမ်းမှာမရင်ကြည်တဲ့အပြုတ်မှုမျိုးကိုတွေ့ဘူးလားဘာတွေရမရင်ကြည့်တဲ့အပြုတ်မှုတွေလဲအဲ့ဒါဘာတွေလဲပေါ့နော်နံပါတ်3ကကြတော့လမ်းမှာတယောက်ယောက်နဲ့မတော်တဆတိုက်မိတဲ့အခါမှာဘယ်လိုပြောဆိုမလဲတဲ့နော်ကဲတီချာတို့ဒီမှာပုံလေး၄ပုံပေးထားတယ်အဲ့ပုံလေးတွေကိုကြည့်ပြီးတဲ့အခါမှာသားတို့သမီးတို့ကဘယ်ဟာယင်ကြည့်တဲ့အမှုရာဖြစ်လဲဘယ်ဟာယင်ကြည့်တဲ့အမှုရာမဖြစ်ဘူးတဲ့နော်ယင်ကြည့်တဲ့အမှုရာဖြစ်တယ်ဆိုရင်အမှန်ချစ်ပြရမယ်ယင်ကြည့်တဲ့အမှုရာမဖြစ်ဘူးဆိုရင်အမှားချစ်ပြရနော်ပုံတက်မှာကြည့်ပါလိုင်ကာစီနေနော်လိုင်ကာစီနေတဲ့အခါကျတော့ဒီမှာကိုဝင်ဆောင်တဲ့အမျိုးသမီးတယောက်နော်အဆောင်ကိုခလေးလေးကထိုင်ကုန်နေရဖယ်ပေးတယ်ကိုဝင်ဆောင်တဲ့အန်တီထိုင်ဖို့အတွက်နော်ခလေးလေးကထိုင်ကုန်နေရဖယ်ပေးတယ်ဒါရင်ကြီးတဲ့အမှုရာဖြစ်လားမဖြစ်ဘူးလားစဉ်းစားကြည့်ပါပြီးရင်ကိုယူဆသလိုမျိုးတင်ကြတလေးလို့ပါအမှန်ချစ်ချင်တဲ့လူချင်းအမှန်လားအမှားလားဆိုတာပေါ့နော်ရွေးချယ်ပါပုံနှစ်ကိုကြည့်ပါပုံနှစ်မှာကျတော့ကလေးလေးတွေနော်ကလေးလေးတွေကသူလိုင်းကစီတာပေါ့နော်စီးနေတဲ့ကလေးလေးတွေမှတ်မိဘူးကအပေါ်ကွင်းနဲ့သူတို့ကမှတ်မိဘူးနော်သူကစီးနေတယ်သူတို့ကဒီလိုမျိုးထီးကောက်ကြီးတွေသူတို့ကင်ထားတယ်เนาะကားစီးနေတဲ့ချိန်မှာသူတို့ကသူတို့ရဲ့ထီးကိုသူတို့ကကင်ချင်သလိုကင်နေတာเนาะကင်ချင်လို့ကင်နေတော့သူတို့ဘေးပတ်ဝန်းကျင်ကလူကြီးကြီးစိတ်အနှောက်အယှက်ဖြစ်ရတယ်သူတို့ထီးနဲ့ထိုးပြီးမှဆိုလို့လေခိုးလူကရှောင်းတီလူကရှောင်းလန့်နေတဲ့ပုံစံလေးတွေ့တယ်မလားဒါဆိုရင်ဒီကလေးလေးတွေရဲ့အပြုမှုကကောင်းလားယဉ်ကျေးလားမယဉ်ကျေးဘူးလားဆိုတာစဉ်းစားပြီးတော့သင်္ကေတလေးတစ်ခုခုလုပ်လိုက်เนาะကဲပုံနံပါတ်3ချစ်ပုံနံပါတ်3မှာတငယ်ချင်းနှစ်ယောက်လမ်းလျှောက်ပြီးကြောင်းသွားတယ်။သွားတဲ့ခါမှာမကြည့် main ကလေးကလည်းငပြောကုန်ပစ်ချပလိုက်တယ်။ဒီမှာကြောင်းသားလေးကလည်းအီဘူးတန်းပစ်ချလိုက်တယ်။လမ်းမှာအမှိုက်တွေပစ်သွားတယ်။အဲ့ဒီလမ်းမှာအမှိုက်တွေပစ်သွားတာကရင်ကျေးတဲ့အမှုရာဟုတ်လားမဟုတ်ဘူးလားဆိုတာစဉ်းစားပြီးတော့ရွေးချယ်ပါအဖြေကိုအမှားဖြစ်ဖြစ်အမှန်ဖြစ်တခုခုရွေးချယ်ရမယ်နော်။ဘယ်လိုမျိုးရွေးချယ်ရမလဲသိရနော်ရင်ကျေးတဲ့အမှုရာဖြစ်တယ်ဆိုရင်အမှန်ချစ်ရင်ကျင်းတဲ့အမှုရာမဟုတ်ဘူးဆိုရင်အမှားချစ်ပြရမယ်ပုံလေးပုံလေးမှာကြတော့ငါတငယ်ချင်းအဆောက်တွေအများကြီးတည်သွားတယ်နော်ဒီဘက်ကကလေးလေးကစကားပြောပြီးလိုက်လာသူတငယ်ချင်းကအဆောက်တွေအများကြီးတည်တဲ့အခါမှာသူကဒီအဆောက်တွေဝိုင်းပယ်ပြီးတင်တယ်ပေါ့နော်ဒါမဲ့သူကဒီမှာစကားတွေပြောပြီးသွားတယ်အဲ့တော့ဒီကရင်ကျင်းတဲ့အမှုရာဟုတ်လားမဟုတ်ဘူးလားဆိုတာနော်ကိုပါကိုစဉ်းစားကြည့်ပါကဲဒီချေရုအခန်းဆက်တင်ဆက်တင်ပတ်သက်ပြီးတော့လမ်းသွားတဲ့အခါယဉ်ကျေးပါဆိုတော့ကောင်းစဉ်လေးနဲ့ပုံမြင်လေးပေါ့အကြောင်းအရာလေးတခုပြောပြမယ်နော်ဒီပုံထဲမှာတွေ့တဲ့အတိုင်းပဲခလေးလေးတွေသူတို့မှနာမည်လေးတွေရှိတယ်နော်ကျော်စွာရဲ့မင်းမင်းရဲ့မောင်နှားမောင်နဲ့စုစုတို့သူတို့ငယ်ချင်းတွေကစကားပြောရင်းလမ်းလျှောက်လာကြတယ်မောင်နှားမောင်ကရုတ်တရက်မပြောခွင့်နင်းပြီးတော့ဘိုင်းကနေချော်လဲသွားတယ်ကျော်စွာကတွဲပြီးတော့ထူလိုက်တယ်ပလွင်းကွဲပေါ်မှာလက်ထောင်မိတဲ့အတွက်ကြောင့်မောင်လောက်မောင်လက်မှာသွေးတွေထွက်လာတယ်ကြော်စွာမင်းမင်းနဲ့ဆူဆူတို့ကတိုင်ပင်လိုက်ပြီးတော့လမ်းပေါ်မှာပလင်းကွဲတွေမကြံတော့အောင်အဲ့ဒီပလင်းကွဲတွေကိုတည်တည်ရှာရှာဖွေပြီးတော့အမိုက်ပုံးတွေပစ်ထည့်လိုက်တယ်တဲ့လူကိုထိခိုက်အနာတရဖြစ်စေတဲ့အရာတွေကိုတွေးကြရနေရမှာမပစ်ဖို့အားလုံးကိုပြောပြကြတယ်တဲ့အဲ့ဒီပုံမြင်လေးနော်အဲ့ဒီအချောင်းရလေးနားထောင်ပြီးရတဲ့အခါမှာသားတို့သမီးတို့ကဘယ်လိုမျိုးစဉ်းစားမလဲအမိုက်တွေကိုပြစ်စလက်ခတ်ပြစ်ရနော်အမိုက်တွေပြစ်စလက်ခတ်ပြစ်တဲ့အတွက်ကြောင့်တခြားလူကိုကပြစ်ချခဲ့ပေမဲ့တခြားလူကဒုက္ခရောက်တယ်နော်ပြစ်တဲ့အခါအနှင်ရှိတဲ့အမိုက်တွေကိုလည်းတည်တည်ချာချာထုတ်ပေါ်ပြီးသွားမှအမိုက်ပုံးလေးကိုပြစ်ထားရမယ်နော်
မမြင်တဲ့အသက်ကြီးရွယ်ဦးတွေမဖြစ်တဲ့ကလေးလေးတွေဆိုရင်အဲ့လိုတွိုင်းနိုင်တဲ့အဲ့လိုမျိုးဖန်ကွဲတွေစူးမိတတ်တယ်နော်အဲ့တော့ကြောင့်သတိထားအဲ့ဒါနဲ့မပြေးသေးဘူးနော်ပုံမြင်လေးကချောင်းပိတ်တဲ့နေ့တနေ့ရောက်တဲ့အခါမှာကြော်စွာကဘွားရဲ့ပစ္စည်းတွေကူတယ်ပေးပြီးလမ်းထိတ်လိုက်ပို့ပါတယ်လမ်းလှည့်မှာလူနှစ်ယောက်စကားရက်ပြောနေကြတယ်လမ်းဖယ်ပြီးရင်ကောင်းပါပဲလို့စဉ်းစားနေသူကတွေးနေတယ်သူတို့ကလမ်းဖယ်ပြီးဖို့သတိမထားမိကြဘူးသူတို့မသိဘူးသူတို့စကားပြောနေတဲ့အတွက်ကြောင့်အဲ့ဒါကြောင့်မလို့လမ်းဖယ်ပြီးဖို့ပြောလိုက်တယ်မကြောက်ဘူးထင်လို့အတန်ကျဲကျဲနဲ့နော်ကြော်စွာအတန်ကျဲကျဲနဲ့နောက်တစ်ချိန်ထပ်ပြောတယ်ဒါပေမဲ့အဲ့ဒီစကားပြောနေတဲ့နှစ်ယောက်ကသူတို့ကစကားတွေပဲဆက်ပြောပြီးတော့ရှင်နေကြတယ်သူတို့နှစ်ယောက်ဘေးနားကနေကြော်စွာဖြတ်လိုက်တဲ့အခါမှာကြော်စွာလက်ထဲကပစ္စည်းတွေပြုတ်ကျကုန်တယ်နန်းချင်းတဲ့အတွက်ကြောင့်သူတို့ကမဖယ်ပေးတဲ့အတွက်ကြောင့်ဝင်တိုက်သွားတာပေါ့နော်သူတို့နှစ်ယောက်ကကြော်စွာကိုလှည့်ကြည့်ပြီးပစ္စည်းတွေပြုတ်ကျကုန်တာဘာဖြစ်လို့လဲငါတို့ကြောင့်လားဆိုပြီးမေးတယ်ကြော်စွာကသူတို့နှစ်ယောက်ကိုအံ့ဩပြီးမော့ကြည့်လိုက်မိတယ်ဒီအကိုကြီးနှစ်ယောက်ကိုဘာပြန်ဖြေရမလဲဆိုပြီးသူစဉ်းစားနေမိတယ်တဲ့နော်ဒါကဘာကိုဒီအကြောင်းအရာလေးချိန်ပြောရခါမှာသားတို့သမီးတို့ဘာကိုသိင်ရရှိတယ်လမ်းချင်းချင်းလေးနော်ကိုကကိုအာရုံနဲ့ကိုစကားပြောနေမိမယ်မအဖွားအုံနဲ့ခလေးလေးလာတာကိုမတွေ့ဘူးမတွေ့တဲ့ကြတော့ခလေးလေးကဝင်တိုက်သွားတယ်နော်ဝင်တိုက်မိပြီးတဲ့ခါကျတော့ပစ္စည်းတွေပြုတ်ကျကုန်တယ်ဒါပေမဲ့သူတို့ကသူတို့ရဲ့အပြုမူသူတို့ရဲ့အပြုမူကြောင့်သူတို့ကလူတစ်ဖက်သားကိုမချိမိတဲ့အတွက်ကြောင့်လူတစ်ဖက်သားကဒုက္ခရောက်ပါတယ်။ဒါတော့သူတို့ကသူတို့ကိုသူတို့မသိဘူးပေါ့နော်။အဲ့ဒီပုံမြင်လေးတွေအဲ့ဒီအကြောင်းအရာလေးတွေကြည့်ပြီးခါမှသားတို့သမီးတို့လမ်းသွားတဲ့အခါမှာလမ်းမှာရှိတဲ့အချိန်မှာဘယ်လိုမျိုးပြုမူနေထိုင်ရမလဲဆိုတာနားလေသဘောပေါက်ပြီးသူထင်ပါတယ်နော်။နောက်ထပ်ကြပြားလေးတစ်ခုကတော့ယဉ်ကျေးကြပါစို့ဆိုတဲ့ကောင်းစင်တဲ့ကြပြားလေးပါလမ်းသွားရင်းပင်ဆူညံခဲသူတစ်ပါးစိတ်ညုံရင်တိုးတွညင်သာပြောဆိုလို့တိမ်မွေးကြပါစို့လမ်းမော်ပိတ်ဆို့ကစားတော်လုံးဝမသိညောရှောင်းကျင်ပါတော်တပည့်များလမ်းစီကံလေးစားလမ်းသွားလမ်းလာမထိကိုက်အောင်ချော်လဲခိုင်းမိအမိုက်ရှောင်းငယ်ရွယ်မောင်မယ်အဖိုးအဖွာနေရာပေးကကူတယ်ပို့ယဉ်ကျေးသည့်လူမျိုးတဲ့နော်ဒါကဒီကြပြားလေးရဲ့အိဗယ်ကလမ်းကွာနေတဲ့ခါကျမှဆူညံနေလို့အဆင်မပြေချေဩဒီဟိချေတလောကလုံးကိုပဲရှိတဲ့ပုံစံမျိုးနဲ့စကားတွေအချိန်ကြီးပြောတဲ့ခါမှာသူတပားစိတ်ညုံနေတယ်အဲ့တော့ကြောင့်တူတူတတ်တာညင်ညင်တတ်တာပြောဆိုပြီးတော့တိမ်တိမ်မွေ့မွေ့နေထိုင်သင့်ပါတယ်တဲ့လမ်းပေါ်ပိတ်ဆို့ပြီးတော့ကစားနေတယ်နော်အဲ့လိုကစားနေတာလုံးဝမသိမ့်လျော်ပါဘူး။ဘာဖြစ်လို့လဲဆိုတော့လမ်းပေါ်မှာကစားနေတဲ့အတွက်ကြောင့်အန္တရာယ်ရှိတယ်ပေါ့နော်။အဲ့ဒါလေးတွေသားတို့သမီးတို့ရှောင်ကြဉ်ရမယ်။လမ်းစီကံကိုလင်းစားရမယ်နော်။လမ်းသွန်းလမ်းလာမထိကိုက်အောင်ကိုရီးယားကစားနေတဲ့ခါမှာလမ်းသွန်းလမ်းလာနေတယ်ဝင်တိုင်းမိမယ်ချော်လဲမိမယ်နော်။အဲ့ဒီမျိုးတွေဖြစ်မိပါဆိုလို့နော်။ငယ်ရွယ်တဲ့ကလေးတွေကအဖိုးအဖွားတွေနေရာပေးရမယ်၊ကုညီပြီးတော့ပစ္စည်းတွေတည်ပူးပေးရမယ်။အဲ့ဒါရင်ကျေးတဲ့အပြုမှုနော်။ရင်ကျေးတဲ့ပမာလူမျိုးတွေရဲ့အပြုမှုဖြစ်ပါတယ်တဲ့။ကဲဒီချေတို့ဒီအခန်းဆက်တစ်ကိုသင်ပြီးရတဲ့အခါမှာသားတို့သမီးတို့ကဘာတွေလည်လာသိရှိရလဲဆိုတာဒီချေသိချင်တဲ့အတွက်ကြောင့်မိကုန်၄ခုနေမယ်နော်။နံပါတ်၁မိကုန်ကတော့လမ်းသွားတဲ့အခါမှာမရင်ကျေးတဲ့အပြုမှုတွေကဘာတွေလဲတဲ့။နံပါတ်2ကလမ်းသွားတဲ့အခါမှာယဉ်ကျေးတဲ့အပြုမှုတွေကဘာတွေဖြစ်မလဲ။ဘာတွေလဲပေါ့နော်။နံပါတ်3ကတော့ကြော်စွာနေရာမှာတင်သာဆိုရင်ဘယ်လိုပြန်ဖြေမလဲတဲ့။ကြော်စွာနေရာမှာနော်။သားတို့သမီးတို့သာဆိုရင်ဒီလမ်းမဖယ်ပြီးတဲ့အကူနှစ်ယောက်ကိုဘယ်လိုပြန်ဖြေမလဲပေါ့နော်။ကဲနံပါတ်4ကတော့လမ်းသွားတဲ့အခါမှာဘယ်လိုပြုမှုမလဲတဲ့။အဲ့ဒီမိကုံးလေးတွေဖြေကြည့်လိုက်ပါ။ဟုတ်ပြီ။အဖြေလေးတွေသင်ချက်ကိုစောင်းထဲမှာခြာရေးပါ။ဟုတ်ပြီနော်ဒီချေတို့ဒီအခန်းဆက်တစ်ကပြီးသွားပြီနော်သင်လား။နောက်ထပ်သင်ခန်းစာဘာတွေဖြစ်မလဲဆိုတာတော့စိတ်ဝင်စားစရာကောင်းတယ်နော်ဒီဘာသာရပ်က။နောက်ထပ်ဘာတွေစိတ်ဝင်စားစရာသင်ရမလဲစောင့်ကြည့်ကြတာပေါ့။မင်္ဂလာပါဒီနေ့
။ဒီချက်ကတော့ဇာတိနဲ့ပြည်သူနေတိတတိယတန်းဖတ်စာအဖယ်ကသင်္ကန်းစာ12ကိုသင်ပါမယ်။သင်္ကန်းစာ12ကကိုယ်နေရာနဲ့ကိုယ်ဝင်တာတဲ့အဲ့ဒီကောင်းစင်လေးနဲ့နော်။ဒါတော့ဒီသင်္ကန်းစာသင်ရတဲ့ရည်ရွယ်ချက်နော်။သားတို့သမီးတို့ဘာတွေသိစေချင်လဲဆိုတော့သားတို့သမီးတို့လှုပ်ဆောင်ရမယ့်တာဝန်ကိုသိရှိဖို့အတွက်ရည်ရွယ်ပြီးတော့ဒီသင်္ကန်းစာလေးသင်ကြားတာဖြစ်ပါတယ်။သင်္ကန်းစာမသင်ခင်မှာဒီပုံလေး3ခုရှိပါတယ်။သားတို့သမီးတို့ဖြည့်ကြည့်ပါ။အုပ်စုလိုက်ဖြည့်ကြည့်မယ်နော်။အိမ်မှာရှိတဲ့မိသားစုဝင်တွေရဲ့တောင်းဝင်အတီးတီးကိုပြောပြပါ။နံပါတ်1မိကုံကတော့ကျောင်းမှာရှိတဲ့သူတွေရဲ့တောင်းဝင်အတီးတီးကိုပြောပြပါ။နံပါတ်3ကတော့သင်ဟာကျောင်းမှာဘယ်လိုတောင်းဝင်မျိုးကိုထမ်းဆောင်ပူပါသလဲတဲ့အဲ့ဒါလေးတွေဖြည့်ကြည့်ပါ။ဟုတ်ပြီ။ကဲနောက်တစ်ခုကတော့ဒီသင်္ကန်းစာနဲ့ပတ်သက်တဲ့အကြောင်းအရာလေးတစ်ခုပြောပြမယ်။အခမ်းအနားမှုဆိုတဲ့ခေါင်းစဉ်လေနော်။ဒီကနေ့ရွှေမတီတို့ကျောင်းမှာကြပြရွတ်ဆူပြိုင်ပွဲနဲ့ပုံပြောပြိုင်ပွဲအခမ်းအနားရှိပါတယ်။ရွှေမတီကစံစစ်သားအသင်ကောင်းဆောင်ဖြစ်လို့အခမ်းအနားမှုလုပ်ဖို့အလှည့်ကြပါတယ်။အခမ်းအနားကျင်းပရေးအဖွဲ့ကောင်းဆောင်ဆရာမကလွန်ခဲ့တဲ့3ရက်ခန့်ကအခမ်းအနားအစီအစဉ်ဆောင်ရွက်ဖို့ပေးထားပါတယ်။ဘလို့ဆောင်ရွက်ရမယ်ဆိုတာကိုလည်းသင်ပေးပါတယ်။ဒီတောင်းဝင်ကိုထမ်းဆောင်ခွင့်ရလို့ရွှေမတီအလွန်ပြောပါတယ်။ကျူစာလှုပ်ဆောင်မယ်လို့လည်းဆုံးဖြတ်ထားပါတယ်တဲ့ဆီယမကလည်းအနာမှနေပြီးမှမဟုတ်လို့ရွှေမတီလုံးနိုင်မယ်လို့သူကသူကြုံချီတယ်ပေါ့နော်ဒီသင်္ကန်းစာလေးကိုကြည့်ပြီးသွားတဲ့အခါမှာဘာလို့သမီးတို့ကဘာတွေသင်ယူရရှိလဲဆိုတော့နော်ဒီချေတို့မိဘုံလေးတွေနဲ့သင်္ကန်းစာအဆုံးမှာနော်မိဘုံလေးတွေဖြည့်မယ်နော်ဟုတ်ပြီနောက်ထပ်ဒီသင်္ကန်းစာနဲ့ပတ်သက်ပြီးကိုယ်နေရာနဲ့ကိုယ်ဝင်တာတဲ့ကိုယ်နေရာနဲ့ကိုယ်ဝင်တာမှာနောက်ထပ်အကြောင်းအရာလေးတစ်ခုရှိပါတယ်ကျွန်တော်နာမည်ကတော့မောင်ပန်းနိုင်ဖြစ်ပါတယ်ကျောင်းဆိုင်ပြည်ရေးအဖွဲ့ဝင်ဖြစ်ပါတယ်တရင်ကျွတ်ကျောင်းပိတ်ပြီးပြန်ဖွင့်ချိန်မှာအသင်းလိုက်စိုက်ထင်းတွေစိုက်ဖို့ဆရာကတောင်းဝင်ပေးပါတယ်အသင်းသင်းကို6ရက်စီခွဲပေးပါတယ်မိမိနှစ်သက်ရာတူးနှံကိုစိုက်ပြူနိုင်ပါတယ်ဆိုင်ခင်းနေရကိုမဲစနစ်နဲ့တတ်မှတ်ပေးပါတယ်။အဖွဲ့ဝင်တွေစီစီလုံးလုံးလို့ဆောင်ဖို့နဲ့တည်ကျင်တာတွေရှိရင်မေးဖို့မှာကြပါတယ်။ကျွန်တော်တို့အဖွဲ့မှာစရုထတန်းကကိုကြီးခင်ဆန်းကိုကြီးဝင်းအောင်နဲ့အမနော်ဒီလေးတတိယတန်းကကျွန်တော်စိန်ဝေရင်ကျူတို့ပါဝင်ပါတယ်။အဖွဲ့ခေါင်းဆောင်ကတော့ကိုကြီးခင်ဆန်းဖြစ်ပါတယ်။လုံးရမဲ့အစီအစဉ်တွေကိုအဖွဲ့လိုက်တိုင်ပင်ကြပါတယ်။ကျွန်တော်တို့ကဆလတ်ပင်ဆိုင်မယ်လို့သဘောတူကြပါတယ်။အဖွဲ့ကောင်းဆောင်ကိုကြီးခင်ဆန်းကလုံရမဲ့တောင်းဝင်ကိုခွဲပေးပါတယ်။ယောက်ျားလေး3ယောက်ကမြောင်းပေါင်ဖော်ရပါတယ်။မိန်းကလေး3ယောက်ကတော့မြေညှိပြီးမြေဆွေးထည့်ရပါတယ်။ကိုကြီးခင်ဆန်းကကော်ပြားလေးတွေယူလာပေးပါတယ်။ရင်ကျူကတော့မျိုးစေ့ယူလာတယ်။အမနော်ဒီလေးကဘဲချေးမြေဝါးစာတွေယူလာပေးပါတယ်။စိန်ဝင်ကတော့မျိုးစိလေးတွေကိုအတန်းလိုက်စနစ်တကျဆန့်နိုင်အောင်သူကပေကျိုးလေးယူလာပေးတယ်။ကိုအကိုဝင်းအောင်ကတော့ရေပန်းခရလေးယူလာပေးတယ်။ကျွန်တော်ကတငယ်ချင်းတွေအမောပြစ်စားဖို့မုံနဲ့လက်စေးဖို့အတွက်ဆက်ပြယူလာခဲ့ပါတယ်။ကျွန်တော်တို့အဖွဲ့ရဲ့တက်ညီလက်ညီလှုပ်ဆောင်မှုကြောင့်ဆလတ်ဆိုင်ခင်းတွေကအခုဆိုရင်အတော်ဖြစ်ထွန်းနေပြီဖြစ်ပါတယ်။အချိန်မှန်ပေါင်းပင်ရေလောင်းပေးလို့အကောင်းဆုံးဆိုင်ကင်အဖြစ်အခြားအသင်းအဖွဲ့တွေကလာရောက်ကြည့်ရှုကြပါတယ်။ကျောင်းဦးဆရာမကြီးနဲ့စိုက်ပျိုးရေးဆရာကလည်းကျွန်တော်တို့ရဲ့တာဝန်ယူတတ်မှုစီးလုံးစွာလုံဆောင်တတ်မှုကိုချီးကျူးပြောဆိုတဲ့အတွက်တစ်ဖွဲ့လုံးပြောရှင်ကြပါလေ။ဒီသင်္ကန်းစာလေးကိုကြည့်ပြီးတဲ့အခါမှာသားတို့သမီးတို့ကတာဝန်နဲ့ကိုယ်နေရာနဲ့ကိုယ်တာဝန်တွေကိုသားတို့သမီးတို့လေ့လာသိရှိမယ်လို့ယုံကြည်ပါတယ်။အဲ့ဒီသင်္ကန်းစာလေးနဲ့ပတ်သက်ပြီးတော့ဒီချေတို့ဒီမှာနော်ကြပါလေတို့ရှိရဲ့တောင်းဝင်ကိုစီခြေပြုံမီတဲ့အရှမ်းမြင့်နဲ့မောင်တန်းသောဘောလုံးဖန်တာအလွန်တော်မောင်တန်းပြော်တဲ့မောင်ဖူတာကိုမဝင်အောင်ခုကန်တာမောင်ဆန်ထွားကအလေမရှေးနောက်တဆင်းကစားလာမောင်ချမ်းသာရှေးတန်းကအနိုင်ကိုအတွင်းနေပြဘယ်ညာတော့ကကန်သူတွေအပေးအယူမြညနဲ့တောင်းဝင်တွေကိုစီထန်အသိအတွက်တို့အောင်ပန်းနဲ့ကြပါလေတဲ့ဆရာမကြာလေးဆရာမတော့ညံ့ညံ့အိမ်မဲဖြစ်ပါတယ်ဒီကြပြန်လေးကိုကြည့်ပြီးတဲ့အခါမှာဒီချေတို့ကသိသွားပြီနော်သူ့နေရာနဲ့သူတောင်းဝင်ကိုစီရှိတယ်အရင်မြင့်တဲ့မောင်ပန်းစောကလည်းပေါလုံးဖမ်းတဲ့နေရာမှာအရန်တော့တယ်နော်နောက်တန်းပြိုတဲ့မောင်ဖို့သားကလည်း
ကိုမွေအောင်သူကခုခံတားနိုင်တယ်။အလယ်မှာကစားတဲ့မောင်ဆန်ထွားလည်းအရှိနောက်ဆင်းသက်ပြီးတော့သူကကစားတယ်။မောင်ဆန်မှာရှိတဲ့ကသူကအနိုင်ကိုတွင်းတယ်လေနော်။အဲ့လိုမျိုးတက်ညီလက်ညီနဲ့အပြည့်အစုံမြတ်မြတ်ကစားတဲ့အတွက်ကြောင့်သူတို့အစဉ်ညာအောင်ပွဲတွေရရှိပါတယ်တဲ့။ကဲဒီချေရောကဒီအခန်းဆက်နှစ်နဲ့ပတ်သက်ပြီးတော့ဒီချေရောဒီမှာဇယားလေးတခုရှိတယ်နော်။တင်းတို့ကျောင်းမှာရှိတဲ့အတင်းဖွဲတွေမှာအတင်းလိုက်လှုပ်ဆောင်မှုတောင်းဝင်ပေးပါကတင်းဘလိုမျိုးလှုပ်ဆောင်မလဲဆိုတာကိုအဖွဲနဲ့တိုင်ပင်ပြီးဖြည့်ဆွတ်ပါတဲ့ဒါကတော့ဒီချေရော glue work လုပ်မယ်နော်။အဖွဲအမည်အဖွဲဝင်ဦးရေအဖွဲဝင်အမည်များလုပ်ငန်းတောင်းဝင်ခွဲဝေပေးဖို့နော်လုပ်ငန်းတောင်းဝင်နေခွဲဝေမှုတွေနော်ဒါတီချေရိုးတွေအုပ်စုလိုက်တန်းထဲမှာအုပ်စုလိုက်ခွဲပြီးတော့เนาะအဖွဲ့ဝင်ရေတွက်ရဲအဖွဲ့အမည်ရဲเนาะကိုယ့်ရဲ့အတင်းသားအဖွဲ့ဝင်ရဲ့နာမည်ရဲပြီးရင်ဘာတွေလုပ်မလဲဆိုတာတွေကိုတိုင်ပင်ဆွေးနွေးရမယ်เนาะတောင်းဝင်တွေခွဲဝေပါဘယ်သူကဘာတောင်းဝင်ဘယ်သူကဘာတောင်းဝင်ဆိုတာပေါ့เนาะအဲဟုတ်ပြီဇယားထဲမှာကိုအတင်းဖွင့်လိုက်လှုပ်ဆောင်မယ်ကိစ္စတွေကိုတခါလေဖြည့်ထည့်ပြီးွားပြီဆိုရင်အဲ့ဒီပုံစံတိုင်းဒီချေရိုးတွေအကောင့်ထည့်ဖို့ပြီးလုံးဆောင်မယ်နော်ကဲဒီသင်္ကန်းစာကိုကြည့်တဲ့အခါမှာဒီချေရိုးတွေကသင်္ကန်းစာကိုဘယ်လိုမျိုးနားလဲသဘောပေါက်လဲဆိုတော့မေးခွန်းလေးနဲ့ပြန်ပြီးတော့စမ်းစစ်ကြည့်မယ်နော်ဒါလို့နားလဲမှုကိုနံပါတ်၁ကကျောင်းမှာပင်ပါဝင်တဲ့အသင်းဖွဲ့အမည်ကိုပြောပြပါတဲ့ဒါလို့သမီးတို့ကျောင်းမှာဘယ်အသင်းဖွဲ့တဲ့ဝင်ပါလားလဲစိုက်ပျိုးရေးအသင်းလားအားကစားလားဘယ်အဖွဲ့တွေမှာလဲအမှုပညာပိုင်းမှာလားအဲ့ဒါကိုပြောပြပြပါနံပါတ်၂ကတော့တင်ပါဝင်တဲ့အသင်းဖွဲ့မှာသင်ရင်တောင်းဝင်ကိုပြောပြပါတဲ့ကိုပါဝင်တဲ့အဖွဲ့မှာနော်ဥပမာကိုကအမှုပညာဆိုရင်ကိုကဘာလဲတီဆိုတဲ့ဘက်မှာလားတူရင်းကတီမှုတ်တဲ့နေရာမှာလားအဲ့ဒါကိုပြောတာနော်ပါဝင်တဲ့အသင်းအဖွဲ့မှာတအားတို့သမီးတွေတောင်းဝင်ကိုပြောပြရမယ်။နံပါတ်3ရေလောင်းမှုတောင်းဝင်ကြတဲ့နေ့မှာကြောင်းမတက်ရင်နဲ့တင်းရင်ဆိုင်ခဲဘလို့ဖြစ်မှာမလဲတဲ့။တအားတို့သမီးတို့ရေလောင်းမှုကိုရေလောင်းမှုတောင်းဝင်ကြတဲ့အချိန်မှာကိုကကြောင်းမတက်ဖြစ်တဲ့ခါကျရင်တအားတို့သမီးတွေဆိုင်ခဲကဘလို့မျိုးဖြစ်မလဲပေါ့နော်။ကဲနံပါတ်4နံပါတ်4ကတော့တင်းအနှစ်သက်ဆုံးအသင်းအဖွဲ့အမည်ကိုပြောပြပါ။တင်းပါဝင်လုံးဆောင်ခဲ့တာတွေကိုစီရဲ့ဒါစီကုန်းပါတဲ့ဒါသားတို့သမီးတို့ရဲ့လက်တွေ့เนาะအခုကျောင်းမှာလုပ်နေတဲ့ကိစ္စရတည်နေပြီလို့ရတယ်เนาะသားတို့သမီးတို့နှစ်သက်ဆုံးအသင်းဖွဲ့အမိကဘသူ့အသင်းဖွဲ့ကိုကြိုက်ဆုံးလဲကိုယ့်အဖွဲ့ကိုကြိုက်ဆုံးမှာเนาะပြီးရင်ကိုပါဝင်လုံးဆောင်ခဲ့တာတွေကကိုယ့်ရဲ့တောင်းဝင်တွေကိုဟိုမှာဒီချေပြောပြထားတဲ့အကြောင်းအရာလေးတိုင်းပဲကိုဘာတွေလုပ်ခဲ့ရလဲအခုချင်းစီကိုရေးချပေါ့เนาะအဲ့လိုမျိုးနေကြည့်ပေးပါကဲအခန်းနှစ်ကတော့ဒီချေတို့ပြီးပြီเนาะသင်လာဒီလောက်ပဲပြီးပါပြီကျေရောစာရိတ္တနဲ့ပြည်သူနီတိတတရတဲ့အခန်းဆက်3ကိုသင်ပါမယ်အခန်းဆက်3ရဲ့နာမည်ကတော့အများပိုင်းပစ္စည်းများတို့အလီထားဆိုတဲ့ခေါင်းစဉ်နဲ့เนาะဒီခေါင်းစဉ်ကိုဘာကြောင့်သင်ရလဲဒီသင်ခန်းစာဘာကြောင့်သင်ရလဲဆိုရင်ဒီကျေရောနေထိုင်တဲ့ရက်ွက်ကြီးရွာအတင်းမှာအများပိုင်းပစ္စည်းတွေရှိတယ်เนาะဥပမာရက်ွက်စာကြီးတိုင်းတို့เนาะနောက်ပြီးရင်စီဒီတို့ရှိမယ်အမျိုးမျိုးရှိလိမ့်မယ်เนาะအဲ့ဒါကိုအများပိုင်းပစ္စည်းတွေဘယ်လိုမျိုးထိမ့်သိမ်းမလဲဆိုတာကိုသိစေချင်တဲ့အတွက်ကြောင့်ဒီသင်ခန်းစာကိုသင်ကြားခြင်းဖြစ်ပါတယ်။သင်ခန်းစာလေးမစခင်မှာမိကုံ၃ခုမိကြည့်မယ်နော်။ကျောင်းမှာရှိတဲ့အများပိုင်းပစ္စည်းများကိုဖော်ပြပါတယ်။ဒါတို့သူမျိုးစတဲ့ကျောင်းမှာအများပိုင်းပစ္စည်းဆိုတာဘာအရာလဲ။အများပိုင်းပစ္စည်းတွေလဲ။အဲ့ဒါလေးပေါ့နော်။ရေးချပါ။နောက်နံပါတ်၂ကတော့ကျောင်းရှိအများပိုင်းပစ္စည်းတွေကိုသင်ဘလို့ထိမ့်သိမ်းဆောက်ရှောက်ခဲ့ပြီလေတဲ့ကိုကျောင်းမှာရှိတဲ့အများပိုင်းပစ္စည်းဥမာစာကြီးတိုင်းပဲပြောနော်စိုက်ပျိုးရေးသုံးတဲ့ပစ္စည်းတွေပဲပြောဒါမှမဟုတ်ရင်ဒီချေတို့တွေသိပ်ပံလက်တွေ့လှုပ်ဆောင်တဲ့အခန်းမှာနော်အဲ့ဒီမှာပဲဖြစ်ဖြစ်ကိုအများပိုင်းပစ္စည်းတွေကိုဘလို့မျိုးထိမ့်သိမ်းဆောက်ရှောက်ခဲ့ရတယ်လို့အဲ့ဒါလေးတွေရှင်းချပါနံပါတ်3ကတော့သင်တို့အိမ်သားမှာလည်းဘလို့အများပိုင်းပစ္စည်းမျိုးရှိပါသလဲတဲ့။ဘာလို့သူတို့အိမ်သားမှာရက်ကွက်နားမှာအများပိုင်းပစ္စည်းနေနဲ့ပါရှိလဲ။ဥမာရက်ကွက်ကရေချမ်းစင်ထူထားတာရှိတာလားဘလို့မျိုးလေးလဲပေါ့နော်။ဘာတွေရှိလဲပေါ့။တချို့ရက်ကွက်တွေမှာဆိုဓမာယုံရှိတယ်လေ။အဲဓမာယုံမှာဆိုရင်ဒါအများပိုင်းပစ္စည်းပဲနော်။ရက်ကွက်တွေတိုင်းပါလေ။အဲ့ဒါဘာတွေလဲ။ရေးချပါလား။ကဲဒီချက်ကဒီအများပိုင်းပစ္စည်းများတို့လေးထားဆိုတာအကြောင်းအရာနဲ့ပတ်သက်ပြီးရေချမ်းစင်ဆိုတဲ့ခေါင်းစဉ်နဲ့
ဒီချဲချောင်းရံလေးတစ်ခုပြောပြမယ်ကျွန်တော်တို့ကြောင်းသွားတဲ့လမ်းမှာတောင်းယူအိုးစင်လေးတစ်ခုရှိပါတယ်လမ်းသွားလမ်းလာတွေအဝေါ်ပြေတောက်သုံးနိုင်အောင်ရွာသူရွာသားတွေအားလုံးပါဝင်ပြီးငွေကြေးထည့်ဝင်လှူဒန်းထားတာဖြစ်ပါတယ်ကျောင်းသားကျောင်းသူတွေနဲ့တောင်းယူအိုးစင်ကကြည်လင်တန့်ရှင်းတဲ့ရေကိုစနစ်တကျတောက်သုံးကြပါတယ်ရေကိုကုန်တလောက်သာခတ်တောက်ကြပါတယ်တောင်းရီကတည်းမပြောက်ပြတ်အောင်တောင်းရီအလဟာတမဖြစ်စေအောင်တောင်းရီဦးစင်ပဝင်ချင်းမညံ့ညံ့အောင်ရွာသူရွာသားတွေကလည်းဂရုစိုက်ကြပါလေတဲ့နော်ဒီကျောင်းရံလေးမှာကျောင်းသွားတဲ့လမ်းမှာရီဦးစင်လေးတစ်ခုရှိတယ်တောင်းရီဦးစင်အဲ့ဒါလမ်းတော်လမ်းလာလေးကောရွာသူရွာသားတွေကောအကုန်လုံးပေါင်းပြီးတော့လှူဒန်းထားတာနော်နိုင်တော့ပစံလေးတွေလှူဝေးထည့်ဝင်ပြီးတော့လှူဒန်းထားတာဖြစ်ပါတယ်ကျောင်းသားကျောင်းသူတွေကလည်းตัวไอ้มาဖြတ်ตัวဖြတ်လာလို့တဲ့ចောင်းသားចောင်းသူခလေးလေးတွေကလည်းဒီရေကိုစနစ်တကျတောက်သုံးတယ်ကုံတလောက်ပဲခတ်တယ်အလဟသတိမလုပ်ဘူးတောင်းရေကွက်တွေမပြောက်အောင်တောင်းရေတွေပစ္စလခန့်မဖြစ်အောင်သူတို့တွေတေးချာတုံးဆွဲတယ်ပြီးတစ်ခါတောင်းရေဦးစင်ရှိတဲ့ပုံဝင်ချိန်မှာလည်းအမိုက်တွေညပန်းနံစောအောင်လို့သူတို့ကမညံ့ညောင်းအောင်လို့ရွာသူရွာသားတွေကခရူးဆိုင်ပြီးစန့်ရှင်လုပ်ပေးကြတယ်တဲ့เนาะဒါဒီချမ်းစင်ဒီချမ်းစင်လေးကလူအများကောင်းမှုနဲ့ပြုလုပ်ထားတဲ့ဒီချမ်းစင်လေးเนาะကဲနောက်ထပ်အကြောင်းအရာတစ်ခုကတော့အများပိုင်ပစ္စည်းများတို့လေးထားဆိုတဲ့ကောင်းစင်အောင်ပါเนาะဖိုးချူရွာရဲ့တောင်ဘက်ပိုင်းကွင်းပြင်မှာအလွန်ပါရလှပတဲ့ပေါ့ရီကန်ကြီးတကန်ရှိတယ်တဲ့အဲ့ဒီပေါ့ရီကန်ကြီးကိုအနီးနားပတ်ဝန်းကျင်ရွာတွေကလွန်ခဲ့တဲ့နှစ်ပေါင်း80ကလေးကအသုံးပြုခဲ့ကြတာဖြစ်ပါတယ်ရွာသူရွာသားတွေတန့်ရှင်းတဲ့တောက်ရီကိုတောက်သုံးနိုင်မှုရှိရွယ်ပြီးအားလုံးစုပေါင်းပြီးတူးဖော်ခဲ့တာဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း80ကလေးကနော်။ကံပေါင်ပတ်လည်မှာအုတ်တိုင်းနဲ့တက်ရွက်စွာဝိုင်းရံထားတယ်။ကံပေါင်ရဲ့ရှေးနောက်တစ်ဖက်တစ်ချက်စီမှာဇီဒီနှစ်စုရှိပါတယ်။ညနေခင်းနဲ့လာတာတဲ့ညတွေမှာဆဲလဲနော်ဆဲလဲတန်လေးတချွင်ချွင်နဲ့အလွန်ပါရလှပါတယ်ရေကန်ရဲ့မြောက်ဖက်မှာဝင်ပေါင်းတစ်ပေါက်ရှိတယ်နွားတွေခွေးတွေစိတ်တွေဝက်တွေမဝင်နိုင်အောင်တမန်တကလည်းတက်ဆင်လာတယ်နော်တေချာတတရရဲ့သူတို့လှုပ်ထားလားရွာသူရွာသားတွေကတောင်းရေကန်ကိုရေလာခတ်တဲ့အခါတိုင်းရေကန်ထဲကိုအမိုက်တွေသင်းရွက်တွေမကျဖို့အတွက်သူတို့အထူးဂရုပြုကြပါတယ်တဲ့ရေခတ်ပြီးတိုင်းလည်းအထိတန်တကကိုစနစ်တကျပြန်ပိတ်ကြတယ်တဲ့အရန်စီကန်ရှိတဲ့ရွာသူရွာသားတွေပဲเนาะကဲအခါနဲ့တဲ့မနှစ်ကတော့တဲ့တောက်ရီကန်ကြီးကိုပြန်လဲတူးဖော်ခဲ့ကြပါတယ်လိုအားပေးတဲ့ရွာသူရွာသားတွေကိုမိုဟင်းကကောင်းခင်ပေါင်းလို့နဲ့အခန့်ကျွေးမွေးကြပါတယ်ဖိုးချူတို့တငယ်ချင်းတစုလည်းမြေသေးရာတွေအခန့်ကျွေးမွေးတာတွေမှာပါဝင်လို့ဆောင်ခဲ့ပါတယ်တဲ့เนาะရွာသူရွာသားအလုံးအားထားတောက်သုံးနေရတဲ့ရွာဦးတောက်ရီကန်ကြီးပါရလှပပြီးနှစ်ရှည်တည်တန့်ခိုင်မြဲအောင်လက်ဆင့်ကမ်းထိန်းသိမ်းရမယ်လို့ဖေဖေကပြောပြထားပါတယ်ဖေဖေပြောပြထားတဲ့အတိုင်းဂရုတဆိုင်လို့ဆောင်ဖို့တငယ်ချင်းတွေကိုလည်းဖိုးချူကပြောပြထားပါတယ်တဲ့ဒီမှာရွာသူရွာသားတွေเนาะဒီပုံမြင်လေးဖတ်ပြီးတဲ့အခါမှာဒီချဲတော့အရင်သဘောကျတယ်เนาะရွာသူရွာသားတွေအရင်စကန့်ရှိတာပဲတောက်ရီကန်ကြီးကိုတတ်တဲ့ရံနဲ့เนาะထားတယ်လုံငယ်လေးနှစ်ပေါင်း80ကလေးကတတင်ချာချာသူတို့တတင်ရရနဲ့နော်လူတိုင်းတယောက်ချင်းစီတိုင်းစီကံရှိရှိအသုံးပြုကြပြီးရင်လူအရင်လူအပ်သလိုပြန်လဲပြုပြင်မှုမှန်တာတွေလည်းသူတို့လုပ်ကြတယ်အရန်တော်လေရောသူရသားတွေနော်ဒီအကြောင်းရလေးဖတ်ပြီးရင်သားတို့သမီးတို့ကဘာတွေနမူနာယူရမလဲသင်္ကန်းစာတွေအများကြီးရတယ်နော်နမူနာယူစရာတွေအများကြီးရတယ်ဟုတ်ပြီနောက်ထပ်ဒီသင်္ကန်းစာလေးနဲ့ပတ်သက်ပြီးတော့ teacher တို့ကပြားလေးတစ်ခုရှိတယ်เนาะမောင်ပုံညအိမ်မဲရေးထားတာเนาะတံတားဦးတဲ့ကောက်ကောက်ကွေးကွေးချောင်းပေါ်မှာตาရလှပခန့်ထဲဝါကြီးရွာချင်းဆက်ချောင်းကူတံတားရွာမြောက်ပိုင်းမှာတိဆောက်ထားဘိုးဘွားစင်ဆက်ပြုပြင်တာတမိုင်းဝင်မှုထိမ့်သိမ့်မှာဖြတ်သွားလာကြပြည်သူများပညာစည်းဝါလွန်အားထားနှစ်ပေါင်းများလို့ယူရင်းလာဆွေးကရိုင်နဲ့ကျိုးပဲ့ရှာပြေးလွှားဆော့ကဝင်လေးများတတိထားလို့တူဆောင်စားတဲ့ဒီမှာနော်ဒီကြပြလေးတဲမှာပါတယ်တံတားလေးရနော်အရန်ကိုตาရလှပတဲ့ချောင်းလေးပေါ်မှာနော်ตาရလှကွကွကောက်ကောက်စီးစင်းနေတဲ့ချောင်းလေးပေါ်မှာသူကခန့်ခန့်ထစ်ထင်နဲ့သူကရှိနေတယ်တံတားလေး
ကျေးရွာချင်းဆက်ထားတဲ့ခြောင်ကူတရားလေးဖြစ်တဲ့ရွာရဲ့မြောက်ပိုင်းမှာတည်ဆောက်ထားတယ်။ဒီတရားလေးဟာဘိုးစင်ပေါင်ဆက်စောနာရေကန်ကြီးလိုမျိုးပဲနော်။ဘိုးစင်ပေါင်ဆက်ပြုပြင်ထားတာဖြစ်လို့သမိုင်းဝင်တဲ့တရားလေးတစ်ခုဖြစ်ပါတယ်တဲ့။ဖြတ်သွားဖြတ်လာတဲ့ပြည်သူတွေကလည်းအရန်အားထားရတယ်နော်။ပညာစည်းပွားဆိုတဲ့အတိုင်းစာသွားတဲ့ကလေးလေးတွေအတွက်လည်းခြောင်ကိုတစ်ခါတည်းအန်ဒီကင်းကင်းနဲ့ကူရတာပေါ့နော်ချောင်းတရားလေးပေါ်ကနေအန်ဒီကင်းကင်းနဲ့ဖြတ်ရှောင်းရတယ်။ပညာသင်တဲ့လူတွေအတွက်လည်းအကျိုးရှိတယ်နော်။စီးပွားပြည့်ဈေးတွေတွေကုန်တွေတွေအတွက်လည်းအကျိုးရှိတဲ့တရားလေးဖြစ်ပါတယ်တဲ့။နှစ်ပေါင်းတွေများလာတဲ့အခါကျတော့ယူရင်းလာတယ်တဲ့။နှစ်ပေါင်းတွေများလာတဲ့အခါကျတော့ယူရင်းမျိုးပျက်စီးလာတယ်နော်။ဒိုးပဲပါ။အဲ့တော့ပြေလွှားဆော့ကစားလို့မရတော့ဘူးပြေလွှားဆော့ကစားတာတွေပြီးရင်ဝင်လေးတွေတည်တာတွေသူတို့ကသတိထားပြီးရှောင်ရှားတယ်တဲ့ဒီကြပြလေးကိုကြည့်ကြည့်နော်ဒီကြပြလေးကိုကြည့်ကြည့်တဲ့အခါမှာဘယ်လိုမျိုးအတွေးတွေရလဲဟုတ်တယ်မှန်တယ်နော်တီချယ်တို့ကဘိုးစင်ပေါင်းဆက်တီဆောင်ပါတဲ့နော်ထိမ့်သိမ့်လာတဲ့တကားလေးကိုတီချယ်တို့လက်ထပ်ရောက်တဲ့အခါကျရင်လည်းလိုပဲဆက်ပြီးထိမ့်သိမ့်ရမယ်လေ။အိုမင်းလာတဲ့ခါကျရင်လဲတင်တာတွေလဲရမယ်၊ပြုပြင်တင်တာတွေပြန်ပြီးပြုပြင်ရမယ်နော်။အဲ့ခါကျရင်တရားလေးကတောင့်တောင့်တင်းတင်းနဲ့အန်ဒီတင်းတင်းနဲ့သွားလာနိုင်မှာပေါ့။အခုတော့မပြုပြင်တဲ့အတွက်ကြောင့်ဆက်ပြီးမထိမ့်သိမ့်တဲ့အတွက်ကြောင့်ဆွေးပြီးတော့ရိုင်နေပြီးကျူပဲ့လာတယ်တဲ့။အဲ့ဒါလေးကြည့်ပြီးသားတို့တမီးတို့ကဘယ်လိုလုပ်တင်လဲဆိုတာသိရမယ်နော်။ပိုးပဝင်ကြမှာရှိရဲ့များပိုင်ပြစ်စင်းနေတယ်ဒီအခန်းဆက်ပုံနဲ့ပတ်သက်ပြီးတော့ဒီချေတို့တင်ပြီးွားပြီးအကြောင်းအရာလေးတွေအများကြီးနဲ့ကိုနားထောင်ပြီးွားလစ်လာထားပြီးွားပြီးသားတို့သမီးတို့အဲ့ဒီအတွက်ကြောင့်ဒီမိကုံးလေးသုံးခုကိုဖြေနိုင်မယ်လို့ထင်တယ်နော်တင်တို့ရဲရွာမှာရှိတဲ့အများပိုင်းပစ္စည်းတမျိုးကိုပြောပြပါဘလို့ဖြစ်ပေါ်လာသလဲတဲ့နံပါတ်1ကတော့ရဲရွာရှိအများပိုင်းပစ္စည်းကိုဘလို့အလေးထားမလဲအကယ်၍အလေးမထားပါကဘလို့ဖြစ်လာနိုင်တယ်လဲဟောဆောနာကတရားလေးလိုမျိုးပေါ့နော်အလေးမထားတဲ့အတွက်ကြောင့်ပါရဖြစ်သွားမလဲ။နံပါတ်3ကတော့တင်းရွာမှာရှိတဲ့အများပိုင်းပစ္စည်းကိုတင်ဘလို့ထိမ့်သိမ်းဆောင်ဆောင်မလဲတဲ့နော်။အဲ့ဒီမိကုံးလေးတွေဖြည့်ကြည့်ပါ။ဟုတ်ပြီ။ဒီချေတို့အခန်းဆက်3ကတော့ဒီထိပဲနော်။ဒီမှာပဲပြီးပါပြီ။ဒီခုတင်မဲ့သင်္ကန်းစာကတော့သင်္ကန်းစာ14အမိမြေကိုချစ်မြတ်နိုးပါဆိုတဲ့ခေါင်းစဉ်နဲ့နော်။ဇာယိတနဲ့ပြည်သူနေတီတတရတန်းဖတ်စာဝင်နော်။ဇာမျက်နှာ56မှာရှိတဲ့သင်္ကန်းစာဖြစ်ပါတယ်။ဒီကောင်းစဉ်ကိုနော်ကြည့်တာနဲ့အမိမြေကိုချစ်မြတ်နိုးပါဆိုကြတဲ့ဟိုကဘာရွေချက်နဲ့တင်လဲဆိုတာသားတို့တို့မျိုးစဉ်းစားလို့ရမယ်လို့ထင်ပါတယ်။မှန်ပါတယ်။ကိုရဲကိုရွာကိုနိုင်ငံကတိုင်းရင်းသားတွေရဲ့ယဉ်ကျေးမှုဓလေ့ထုံးစံတွေကိုချစ်မြတ်နိုးစေဖို့အတွက်နော်ဒီသင်္ကန်းစာကိုသင်ကြားရတာဖြစ်ပါတယ်။ကဲဒီဟာကတော့သားတို့တို့မျိုးတို့ဖြေတဲ့အဖြေဒီချက်ကြားချင်တယ်နော်။မိကုံးလေးက၃ခုတည်းပဲနော်။ဒီချက်မေးမယ်တင်ကိုပဲဒေသမှာမွေးဖွားခဲ့လေတဲ့သားတို့သမီးတို့တယောက်တစ်ယောက်မွေးဖွားတဲ့ဒေသတွေမတူဘူးเนาะအဲ့ဒါကိုယ့်ကိုပဲဒေသမှာမွေးဖွားခဲ့တာလေဖြည့်ကြည့်ပါဟုတ်ပြီဒီချက်ခေါ်မယ်เนาะဘယ်သူဖြည့်ရမလဲဆိုတာဟုတ်ပြီကဲနံပါတ်1ကစတော့သင်မွေးဖွားတဲ့ဒေသမှာဘယ်သူတွေနေထိုင်လဲကဲဥပမာဒီမိခွန်းကဥပမာကိုကမြစ်ကြီးနားမှာမွေးဖွားခဲ့တယ်ဆိုရင်ကိုမွေးဖွားတဲ့မြစ်ကြီးနားဒေသမှာဒါပါလေကချင်ပြည်နယ်ပေါ့ကချင်ဒေသပေါ့နော်အဲ့ဒီမှာပြည်သူတွေနေထိုင်တယ်ကချင်လူမျိုးတွေနေထိုင်တယ်အဲ့လိုမျိုးပုံစံနော်အဲ့တော့ကိုဝေးဖွားတဲ့ဒေသမှာပြည်သူတွေနေထိုင်လဲဆိုတာကိုနားလည်ပြီးနေတူတယ်နော်အဲ့ဒါပြည်သူတွေနေထိုင်လဲဖြည့်ကြည့်ပါဟုတ်ပြီကဲနံပါတ်3နံပါတ်3ကကျတော့တင်းရွာဒေသမှာစိုက်နှက်သက်တဲ့အရာတွေရှိလားတဲ့ဘာလို့ရှိလဲတဲ့နော်တားလို့သမီးတို့အခုနေထိုင်တဲ့ရဲရွာဒေသမှာတားလို့သမီးတို့စိုက်နှက်သက်တဲ့အရာဘာတွေရှိလဲဆိုတာကိုဖြည့်ကြည့်ပါကဲဒီချေရူတွေဒီသင်္ကန်းစာနဲ့ပတ်သက်ပြီးတော့ကပြာလေးကိုရွတ်ဆိုပြီးတော့ဒီချေရူဆွေးနွေးကြည့်မယ်နော်ကပြာလေးကတော့ mountain ဆိုသိရကသူရေးသားထားတဲ့ငါတို့ပြည်တော်စုဆိုတဲ့ကပြာလေးတောင်ပေါ်ဖွားနဲ့မြေပြန့်ဆွေးရင်းနှီးချစ်ကြည်ပဲတောင်ပေါ်ဆွေးနဲ့မြေပြန့်ပွားညီနောင်ဝေးချင်းများစကားမတူ क्वे ပြားမူပြီးချစ်စိတ်မှာတူအေးတူပုံမြပဲမခွဲမေတ္တာခိုင်ခိုင်မြဲမញိုင်မလဲတန်တန်ခိုင်ဘယ်လိုစိတ်သက်တူမှန်းလဲသဆုံးတိုင်အောင်ညီညွတ်မှုငါတို့ပြည်ကြောင်စုတဲ့နော်ဒီကပြားလေးကိုကြည့်ပြီးသားတို့ဘာတွေနားလဲလဲကြွကြည့်ပါ
ဟုတ်တယ်တောင်ပေါ်ဘွားဆိုတာတောင်တန်းဒေသမှာဖွားမြင်တဲ့လူနဲ့မြေပြတ်မှာမွေးဖွားတဲ့လူသူတို့ကရင်းနှီးချစ်ခင်ကြရမယ်နော်တောင်ပေါ်မှာပဲဖြစ်ဖြစ်မြေပြတ်မှာပဲမွေးမွေးဒါတွေကတမြေထဲမှာနေထိုင်တဲ့လူတွေဖြစ်တဲ့ကြောင့်ညီနောင်မွေးချစ်နေပဲဖြစ်တယ်စကားတွေမတူဘူး क्वे ပြတယ်ဒါပေမဲ့တိုင်းပြည်ကိုချစ်တဲ့စိတ်ကတူပါတယ်တဲ့အေးတူပုံမြဘယ်မှာ क्वे မြစ်တာခိုင်ခိုင်မြဲတဲ့ကိုတိုင်းပြည်မှာဘာပြဿနာပဲဖြစ်ဖြစ်နော်ဒါတွေကိုအေးတူပုံမြမခွဲခွာဘူးတခါတည်းတည်တည်ချာချာအောင်နော်မြစ်တာတရားနဲ့တူတူခိုင်ခိုင်မြဲမြဲနဲ့တွန်းလှန်ကြမယ်နော်အခက်ခဲတွေရင်ဆိုင်ကြောဖြတ်ကြမယ်မယိုင်မလဲတန်းတန်းကိုင်းပင်လို့စိတ်သက်တူးမှန်နိုင်တဲ့ဒီတိုင်းပြည်ကောင်းမွန်အောင်လုပ်ပေးမယ်နော်တိုင်းပြည်ကောင်းမွန်စေချင်တဲ့စိတ်သက်တွေနဲ့မယိုင်မလဲတန်းတန်းခိုင်ပြီးတော့သဆုံးနိုင်အောင်တို့တွေညီညီညွတ်ညွတ်နေထိုင်သွားကြမယ်လို့အဓိပ္ပာယ်ရတယ်နော်ကဲဒီချရူဖန်ဆက်လေးနဲ့ပတ်သက်ပြီးအမိမြေကိုချစ်မြတ်လို့ပါဆိုတော့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့မွေးရဲ့မြေဆိုတဲ့အကြောင်းအရာလေးနော်ဒီကိုဖတ်ပြမယ်ကျွန်ုပ်တို့ရဲ့မမေ့အပ်တဲ့နေရာကတော့ကျွန်ုပ်တို့ရဲ့မွေးရဲ့မြေပါပဲမွေးရဲ့မြေအကြောင်းစဉ်းစားလိုက်တိုင်းပျော်ရွှင်ကြည်နူးမိပါတယ်မှတ်ပါတဲ့ကံကြီးထင်ရှားတဲ့စီဒီဖျားများနဲ့သဘာဝအတိုင်းလှချင်တိုင်းလှနေတဲ့ကြောက်ဆောင်ကြောက်တုံးတွေကတော့ဝိယမြေရဲ့ထူကြပြီးအဖိုးတန်ဆုံးအရာတွေဖြစ်ပါတယ်။ဝိယမြေကထွက်ရှိတဲ့ငါးပစုံငပြောသည့်အုံးသီးတွေကိုလည်းနေ့စဉ်နွားလှဲနဲ့တည်ယူပို့ဆောင်ရနေတဲ့မြင်ကွင်းတွေကလည်းအမှတ်ရစရာပါပဲ။တပေါင်းပွင့်တော့ချိန်မှရွာတွေကစုပေါင်းပြီးစတုထီတာကျွေးမွေးကြတာကပျော်စရာပါပဲ။ရွာထိပ်ကညောင်ပင်ကြီးပေါ်တငယ်ချင်းတွေနဲ့အတူတလိုက်ဆင်းလိုက်ပြင်းထန်ဆော့ကစားရကြတာတွေကိုလည်းအခုအချိန်ထိသတိရနေစေပါတဲ့တပေါင်းကဖျားဖွဲတော့ချိန်မှာတိုင်းသားရိုးရအကာတွေကြီးခဲ့ရတာရိုးရကျိုးရအစားအသောက်တွေစားခဲ့ရတာကန်းချိန်မှာရေကူးရင်းဆိုင်စီးရတာငါကင်ပစုံကင်စားခဲ့တာအုံးစင်းကြီးတောက်ခဲ့တာတွေကမမေ့နိုင်တဲ့အမှန်ရစရာတွေပါပါပါတင်းငိမ့်နဲ့ပင်လယ်ပြင်ကြီးရဲ့အလဲမှာရှိတဲ့လက်ကျုံကိုမိသားစုဝင်တွေတငယ်ချင်းတွေနဲ့အတူသွားလည်ခဲ့ကြတာကိုအမှန်အရဆုံးပါပဲ။ကြောက်ဆောင်တွေကြားမှာလက်တွေတဲဆောင်ပြင်ပေါ်ကလက်သားပေါက်လေးတွေကိုလက်ပေါ်တင်ပြီးဆော့ကစားခဲ့ကြတာတွေကိုလည်းမိမရဆုံးပါ။နနက်ခင်းနဲ့ညနေစည်းစချိန်မှာတဲဆောင်တစ်လျှောက်လမ်းလျှောက်ရင်းခရုကောက်ရတဲ့အရာသာကိုတတိယနေစေပါလာရောက်အောင်မှာအဖိုးပြပြတဲ့ပုံမြင်ကိုတငင်ချင်းနဲ့စုဝေးပြီးနားထောင်နေတော့အမေပြုတ်ကျတဲ့ပြောင်းမှုပြုတ်ပူပူလေးကိုလည်းဒီနေ့ထိစားကျင်နေသေးပါတဲ့ဒါသူ့ရဲ့မွေးရမြင်လေးသူတတိယပဲရေးထားတဲ့ပုံစံလေးပေါ့နော်ကဲဒီချရူတွေဒီမှာနောက်တန်းသိမ့်မွေးရမြင်ကတဲ့သင်တမိုးထားမြင်လို့တဲ့အရာတွေဖော်ပြပါဆိုပြီးတော့နော်မကြည့်ဒီပုံလေးကြည့်ချစ်စရာလေးနော်တင်ချင်းလာတဲ့အခါတိတ်တိတ်တာကိုဖြစ်စေခြင်းတဲ့ပုံစံနဲ့တအားတို့သမီးတို့မွေးဖွားကြည့်ပြင်းတဲ့နော်ဒေတာကိုကိုကြည့်လာတဲ့အချိန်မှာဘယ်လိုမျိုးတွေဖြစ်စေခြင်းလဲပေါ့ကဲကိုဒေတာမှာရှိတဲ့ကြိုက်နှစ်သက်တဲ့နေရာဘယ်နေရာလဲနော်ပြီးရင်ကိုဒေတာမှာအရာသာရှိတဲ့အစားအစာတွေဘာတွေဖြစ်မလဲနောက်တစ်ခုကမွေးရမြေမှာပွဲတော်များပြီးရင်ဒေတာခံရဲ့ထူးခြားချက်များစောနာတီချေဖတ်ပြတဲ့အကြောင်းအရာလေးနဲ့ခတ်ဆင်ဆင်လေးပဲเนาะအဲ့ဒီမှာအဲ့ဒီကောင်လေးရေးထားတဲ့ပုံစံမျိုးလေးပေါ့သူဒေတာရဲ့ကြိုက်တဲ့နေရာတွေအရသာရှိတဲ့အစားအစာတွေပင်ပွဲတော်တွေအကြောင်းဒေတာကန်ရဲ့ထူးခြားချက်တွေပြီးရင်ကြီးလာတဲ့ခါကျရင်ဘယ်လိုပုံစံမျိုးလေးမြင်ကျင်လဲဆိုတဲ့ဥစ္စာเนาะတီချေတို့တွေသားတို့သမီးတို့အတွေ့တွေချရေးပါကဲပြီးဒီချယ်ရီတီခန်းဆက်လေးအမိမြေကိုချစ်မြတ်လို့ပါဆိုတော့အကြောင်းအရာလေးသင်ကန်းစာတွေပြီးသွားတဲ့အခါမှာသားတို့သမီးတို့ကိုလဲလာတွေ့ရှိရတာတွေသားတို့သမီးတို့မှတ်သားခဲ့တာတွေကိုဒီချယ်ပြန်သိခြင်းတဲ့အတွက်ကြောင့်မိကုံးလေး6ခုမြေမယ်နော်ဒီမိကုံး6ခုကိုအုပ်စုလိုက်လေးဖြေပါမိကုံးနံပါတ်1ကပြည်တော်စုပေါ်တိုင်းရင်းသားတွေကဘသူတွေလဲတဲ့နံပါတ်2ကတော့တိုင်းသားတွေထားရှိရမယ့်စိတ်တက်ကဘယ်လိုစိတ်တက်မျိုးလဲန
နံပါတ်3ပြည်တော်စုပွားတိုင်းရင်းသားအချင်းချင်းဘလို့နေထိုင်တဲ့တယ်လဲနံပါတ်4ဟာဝေးရမြေကိုဘာကြောင့်ချစ်မြတ်နိုးလာလဲနံပါတ်5ဝေးရမြေမှာဘာတွေကိုအမြဲတမ်းရှိနေစေခြင်းတယ်လဲနံပါတ်6ဝေးရမြေမှာရှိစေခြင်းတဲ့အရာတွေကိုဘလို့ထိမ့်သိမ်းဆောက်ရှောက်မလဲတဲ့နော်ကဲတားတို့သူမျိုးအုပ်စုလိုက်လေနော်ဒီမိကွန်6ခုကိုစဉ်းစားမိတာလေအဖြေလေးတွေကိုတိုင်ပင်ပြီးတော့ရေးချလိုက်ပါဟုတ်ပါပြီ။ကဲဒီတင်ငန်းစာ14ပြီးတော့တင်ငန်းစာ15မှာဘာတွေသင်ရမလဲဆိုတာဒီချေတို့စိတ်ဝင်စားစရာပဲเนาะ။ဒီဘာသာရပ်ကအရင်စိတ်ဝင်စားဖို့ကောင်းတယ်။တင်ငန်းစာ14ကတော့ဒီမှာတွေပဲပြီးပြီเนาะ။မင်္ဂလာပါ။ဒီချေခုသင်မှာတော့အခန်း15တဘာဝအလှတတတဆိုတဲ့တင်ငန်းစာသင်မယ်เนาะ။တဘာဝအလှမျိုးကိုထိမ့်သိမ်းဆောင်ရှောက်တတ်ဖို့ရည်ရွယ်ချက်နဲ့ဒီသင်္ကန်းစာကိုသင်ရတာဖြစ်ပါတယ်။မိကွန်၃ခုလေးရှိတယ်။အဲ့ဒါသားတို့တမီးတို့ဖြည့်ကြည့်ပါ။တဘာဝအလှဆိုတာဘာတွေလဲ။ပုံထဲမှာတွေ့ရတဲ့တဘာဝအလှတွေကိုကြုံတွေ့ဘူးပါသလား။သင်ကြုံတွေ့ဘူးတဲ့တဘာဝအလှတွေပြောပြပါတဲ့။ဒီမှာတဘာဝအလှပုံလေးတွေနော်။ပင်တွေကငှက်ကလေးတွေလိပ်ပြာလေးတွေနဲ့ပြာပုံလေးတွေရဲ့နာခိုစရာပဲတဲ့နောက်ထပ်ပုံလေးတစ်ပုံကလာတာတဲ့ညအခါမှာပိုးဆုံးကျူလေးတွေပြန့်တန်းနေကြတယ်ညဘက်မှာပိုးဆုံးကျူလေးတွေပြန့်တန်းတာကိုတွေ့ဘူးလားနေပူချိန်မပြင်းသေးတဲ့နနိုင်ခင်မှာတဘာဝအလှတွေနဲ့စိတ်ကြည်နဲ့လန်းဆန်းလို့နေပါတော့တယ်ပန်းကလေးတွေရဲ့မှုပြန့်သင်ပြန့်နဲ့မှုပြန့်တဲ့သင်ရင်နဲ့ကဒီပြည်အင်းနဲ့တူကျွန်တော်တို့စီကိုရောက်ရှိလာပါလေတဲ့။ဟုတ်လေနော်။ကဲချေရူရီယာအခန်း15မှာနော်တဘာဝအလှတတတာနဲ့ပတ်သက်ပြီးတော့ဒီချေရူကိုဖလှလိုက်တာပုံလေးတွေနော်အဲ့ဒီပုံလေးတွေနဲ့အချောင်းရလေးတွေကြည့်မယ်။လူရသည်ကြောင်းပိတ်ရအထဲမှာဆွေမျိုးတွေနေတဲ့ရွာကိုအလဲလိုက်သွားတာသိပ်ပျော်စရာကောင်းတာပဲနော်။သိပ်ပျော်စရာကောင်းတာပဲ။တော့အဲဖုံးရင်ရွာအဝင်လမ်းကလေးကဆာပြီးတောတောင်ရေမြေတဘာဝအလှတွေကိုမြင်ရတယ်။ဘလို့တဘာဝအလှတွေလဲပြောပြပါလားတဲ့။ဆိုပြီးတော့သူငယ်ချင်းလေးကရင်မလေးကပြန်ပြေးလိုက်။အဲ့ဒါမနက်ခင်မှာလိပ်ပြာကလေးတွေငှက်ကလေးတွေနဲ့ကြက်ကလေးတွေအစာစားထွက်လာကြတဲ့ရွာသူရွာသားတွေကအကွေးကောက်လမ်းတွေကိုဖြတ်ကျော်ပြီးတောင်ရဆိုင်ခင်းတွေစီကိုအလုပ်သွားကြတယ်။ကျောက်ကပါတွေအပေါ်မှာသစ်ဝါးတွေနဲ့ဆောက်လုပ်ထားတဲ့တံတားတွေသစ်တိုင်ဝါးတိုင်တွေနဲ့ခြံစည်းရိုးခတ်ထားတဲ့အိမ်တွေကတဘာဝအလှတွေပဲအဲ့ဒါနဲ့နော်အဖေကအဲ့ဒီတံတားတွေပေါ်ဖျက်လျှောက်တော့နင်းစိတ်ထဲဘလို့ခံစားရသလဲဆိုင်းထူးရဲ့ဆိုပြီးမေးလိုက်တယ်မေးလိုက်တော့ရှန်ကလေးဆိုင်းထူးကတဘာဝအလှတွေကိုကျေးဇူးတင်မိတယ်ဆိုပြီးပြန်ဖြေလိုက်တယ်နော်အဲ့ဒါနဲ့နော်အေဖုံးကဘာဖြစ်လို့ကျေစွတင်တာလဲလို့မေးတယ်။မေးတော့ဆိုင်းထူးကပြန်ပြောတယ်။ကြည်လင်တဲ့ချောင်းရည်လေးနဲ့စိမ့်နှက်နဲ့သစ်ပင်သစ်တော်တွေကြောင့်ငါတို့တွေသက်ရှင်နေထိုင်နိုင်ကြတယ်။အဲ့ဒါတွေကိုတဘာဝကပေးထားလို့ကျေစွတင်တာ။တောင်ဆောင်တစ်လျှောက်တွေ့မြင်ရတဲ့စိုက်ခင်းတွေတဘာဝအလှရှုခင်းတွေကိုမြင်တွေ့ရတိုင်းအမောပန်းပြေပြီးစိတ်ထဲမှာလန်းဆန်းအေးမြသွားတယ်။အဲ့ဒါနဲ့နော်အေဖုံးကအဲ့ဒီလိုတဘာဝအလှတရားတွေရှိတာကောင်းလိုက်တာနော်မပြက်စီအောင်ငါတို့ထိမ့်သိမ့်ကြမယ်လို့ပြောလိုက်ပါတယ်ဒီပုံမြင်လေးဒီအကြောင်းအရာလေးကိုကြည့်ပြီးတဲ့အခါမှာသာရုသမီးတို့ကတဘာဝအလှတွေကဘယ်လောက်ထိလှပလဲအကျိုးကျေးဇူးဘယ်လောက်အများကြီးရလဲဆိုတာသာရုသမီးတို့သိပြီးထင်ပါတယ်နော်နောက်တစ်ခုသွားတဲ့အခါမှာတဘာဝအလှတွေကိုချင့်မြင့်လို့တက်ဖို့တဲ့ကိုယ်တိုင်ဘာလို့ကြမလဲဆုံးဖြတ်ကြပါစို့ဒီပုံလေးကြည့်ပါ။မာငှက်ကလေးတွေ၊လိပ်ပြာကလေးတွေကိုချစ်မြတ်လို့တဲ့။သားတို့ကိုယ်တိုင်ဘာလုပ်မလဲ။ချစ်မြတ်လို့ဖို့အတွက်နော်။အပင်လေးတွေ၊ပန်းပင်လေးတွေကိုချစ်မြတ်လို့ဘာလုပ်မလဲ။တစ်တော်သစ်ပင်နဲ့တစ်တော်တွေကိုချစ်မြတ်လို့သားတို့သမီးတို့ကိုယ်တိုင်ကဘာတွေလုပ်ရမလဲ။ရင်းမြစ်တောတောင်သဘာဝအလှတွေကိုချစ်မြတ်လို့သားတို့သမီးတို့ဘာတွေလုပ်သင့်လဲ၊ဘာတွေလုပ်ရမလဲ။ကိုယ်တိုင်ကဘာတွေလုပ်မလဲပေါ့နော်။လေယောင်ကြီးနဲ့လေပြည်အေးကိုချစ်မြတ်လို့သာရုသမီးတို့ကိုယ်တိုင်ဘာလို့ကြမလဲဆိုတာကိုဒီမှာသူကဝါကြကိုသူက
တပိုင်းတပိုင်းလေးတွေပေးထားတယ်။တအားတို့မျိုးတွေကကိုဘာလို့မလဲဆိုတာဆုံးဖြတ်ပြီးအဲ့မှာစာလေးစာကြောင်းလေးတွေဆက်ရေးမယ်နော်။ပြီးရင်ဒီသင်္ကန်းစာမှာတအားတို့မျိုးတို့ဘာတွေသင်ယူရရှိလဲဆိုတာသိချင်တဲ့အတွက်ကြောင့်မေးခွန်း၅ခုရှိပါတယ်။အဲ့မေးခွန်းလေးတွေလည်းအုပ်စုလိုက်ဖြေကြမယ်နော်။မေးခွန်းနံပါတ်၁ကသင်ပတ်ဝန်းကျင်မှာရှိတဲ့သဘာဝအလှတွေကဘာတွေလဲ။မေးခွန်းနံပါတ်၂ကသဘာဝအလှတွေကိုဘာကြောင့်ထိမ့်သိမ့်သင့်လာလဲ။သဘာဝအလှတွေကအရေးကြီးတယ်လို့ထင်သလားဘာကြောင့်လဲ။နောက်ထပ်မေးခွန်းနံပါတ်၄ကသဘာဝအလှတွေပြည့်စည်သွားရင်ဘာတွေဖြစ်သွားနိုင်လဲ။မေးခွန်းနံပါတ်၅ကတော့သဘာဝအလှတွေထိမ့်သိမ့်ဆောက်ရှောက်ဖို့ဘာတွေလုပ်မလဲဆိုပြီးမေးထားပါတယ်။အဲ့ဒါသားတို့တမီးတို့တွေဖြေကြည့်ပါ။ဒါသင်္ကန်းစာ၁၅ပေါ့နော်သင်္ကန်းစာ15ရဲ့အနှစ်ချုပ်ပေါ့နော်နှစ်ချုပ်မိကုန်းနေဖြစ်ပါတယ်သင်္ကန်းစာ15ပြီးသွားပါပြီနောက်ဘာတွေသင်ရအောင်လဲသင်္ကန်းစာ16မှာဘာတွေသင်ရအောင်လဲဆိုတာဒီချက်မျိုးတွေစပင်းနေလာကြတာပေါ့နော်အခုဒီချက်မျိုးကအခန်း16တန်ရှင်းတာယာလှပဖို့ဆိုတဲ့ခေါင်းစဉ်နဲ့သင်ကြားမှာဖြစ်ပါတယ်စာရိတ္တနဲ့ပြည်သူနေတိတတ္တရာတဖတ်စာအထက်ရဖြစ်ပါတယ်ကျေရူရီဒီကောင်းစင်ကိုသင်ကြားရရွယ်ချက်ကတော့ပဝင်းချင်းကိုတန့်ရှင်းတာယာလှပဖို့အတွက်ဘာတွေလုပ်သင့်လဲဆိုတာလေနော်အဲ့ဒါလေးသိစေချင်တဲ့အတွက်ကြောင့်သင်ကြားတာဖြစ်ပါတယ်မိကုံးလေးတွေရှိပါတယ်ဒီမိကုံးလေးတွေကိုအုပ်စုလိုက်လေးတွေဖြည့်ကြည့်ပါအိမ်မှာအပါအမိုက်တွေအများဆုံးစွန့်ပြစ်လဲအိမ်မှာဘာအမိုက်တွေအများဆုံးစွန့်ပြစ်လဲပေါ့နော်ဥပမာပလတ်စတစ်ခွန်တွေလားမုတ်ခွန်တွေလားဒါမို့ရင်ဟင်ဒီဟင်ရွက်ခွန်လေးလားဘလို့အမိုက်တွေကိုအများဆုံးစွန့်ပြစ်တယ်လို့နေတာပါနောက်ထပ်မိကုံးတစ်ခုကတော့ကျောင်းမှာဘာအမိုက်တွေအများဆုံးစွန့်ပြစ်တယ်လဲဒီချေရိုစာတင်ကျောင်းမှာဘာအမိုက်တွေအများဆုံးစွန့်ပြစ်တယ်လဲပေါ့နော်မိကုံးနောက်တစ်ခုကတော့နေ့စဉ်လှုပ်ပြစ်နေတဲ့အမိုက်တွေကဘာတွေလဲတဲ့ကဲအဲ့ဒါရုပ်ပုံလေးတွေကိုလေ့လာပြီးဆွေးနွေးကြရအောင်ဒီမှာရုပ်ပုံလေးတွေမှာနော်ပုံလေးတွေမှာအမိုက်တွေအဲ့ဒီကျောင်းလေးမှာပစ်ထားတဲ့အမိုက်ပုံကြီးနော်။ဘာလမ်းမှာအမိုက်ကားပေါ်မှာအိမ်ကြီးကနေတွန့်တွန့်ထားတဲ့နော်။အမိုက်တွေအဲ့ဒီပုံလေးတွေချိန်ပြီးဒီချက်လို့တွေဖြည့်ထုတ်ကြရအောင်။အခန်း16နော်။အခန်း16နဲ့ပတ်သက်ပြီးတော့ဒီချက်တို့ကတန်ရှင်းတရားလှပဖို့ရွယ်ချက်နဲ့လူတိုင်းကိုယ်စီလိုက်နာမှဆိုတဲ့ခေါင်းစဉ်နဲ့ဘာတွေလိုက်နာသင့်လဲဆိုတာကိုပြောပြပေးမယ်နော်။အကြောင်းအရာလေးတခုပြပြပေးမယ်ဝင်းဝင်းတို့အတန်းထဲမှာအမိုက်စုံနဲ့အမိုက်ချောက်ခွဲခြားပြီးတအိတ်စီဆွန့်ပြစ်ရပါတယ်ဘာကြောင့်အမိုက်ကိုခွဲခြားဆွန့်ပြစ်နေရသလဲဆိုတာဝင်းဝင်းသားမလဲဘူးနေသားရဲ့နေ့တစ်နေ့မှာဝင်းဝင်းတို့တငယ်ချင်းတွေကစားနေကြတယ်တန့်ရှင်းလုံသားကြီးကအထုပ်ကြီးတွေကိုတထုပ်ပြီးတထုပ်ထမ်းနေတာသတိထားမိတယ်အမိုက်ပုံထဲကဘာတွေသင်လာပါလဲဘာလုံးမလို့ပါလဲဆိုပြီးစိတ်ဝင်စားသွားတယ်ဒီအထုပ်ကပြန်သုံးလို့ရတဲ့ပစ္စည်းဟောဒီအထုပ်ကပြန်ပြုတ်ပြင်ပြီးမှသုံးလို့ရတဲ့ပစ္စည်းဟောဟိုမှာကျန်နေတာတွေကပြန်သုံးလို့လည်းမရပြုတ်ပြင်ပြီးသုံးလို့လည်းမရတော့ဘူးအလွယ်တကူလည်းမဆွေးမြင့်နိုင်တဲ့အမိုက်တွေဆိုပြီးတော့လုံသားကြီးကရှင်းပြပါတယ်အဲ့ဒီအမိုက်တွေများသထက်များလာရင်နေထိုင်တဲ့နေရာတွေကိုအမိုက်တွေဖုံးလန်းသွားလိမ့်မယ်အလွယ်တကူမဆွေးမြင့်နိုင်တဲ့အမိုက်တွေကိုမီးရှို့လိုက်ဖို့ဦးလေးရဲ့ဆိုပြီးဝင်းဝင်းကပြောလိုက်ပါတယ်အဲ့ဒါနဲ့မီးရှို့လိုက်ရင်ညှို့နှံ့တွေထွက်လာမယ်ညှို့နှံ့တွေကဒုတွေအလုံးကိုထိခိုက်စေမယ်အကောင်းဆုံးနည်းလမ်းကအမိုက်ဖြစ်မဲ့ပစ္စည်းတွေကိုလူတိုင်းလျှော့သုံးကြဖို့ပဲလို့အရှင်းပြတယ်ဝင်းဝင်းကတည်တည်ချာချာသိသွားပါပြီမဆင်မကျင်ပြစ်ထားတဲ့အမိုက်တွေကိုတန့်ရှည်လုပ်သွားရည်ကြီးပဲဘလို့ရှင်းနိုင်ပါလဲအမိုက်ဖြစ်မဲ့ပစ္စည်းတွေကိုရှော့သုံးရမယ်ပြန်သုံးရတာတွေကိုအကြိမ်ကြိမ်ပြန်အသုံးပြုမယ်ပြန်လည်ပြုပြင်ပြီးအစားထိုးသုံးနိုင်တဲ့နည်းလမ်းတွေကိုလည်းရှာရမယ်ဒါမှပတ်ဝန်းကျင်တက်ရှင်လာပါမယ်ဆိုပြီးတော့ဝင်းဝင်းကနားလည်သဘောပေါက်သွားပါတယ်ဒီအကြောင်းအရာလေးကိုနားထောင်ပြီးသွားတဲ့အခါမှာသားတို့သမီးတို့လည်းဘာတွေလိုက်နာသင့်လဲဘာသင်ကန်းစာတွေရလဲဆိုတာသိသွားပြီပေါ့နော်အမိုက်တွေပိုက်တွေများလာတဲ့ခါကျရင်ပဝင်းကျင်ကိုရဟန်းဆိုးကျိုးတွေဖြစ်စေတဲ့အဲ့ဒါလေးကိုသိပြီဆိုရင်အပိုက်တွေဘယ်လိုဆွန့်ပြစ်ရမလဲဆိုတာနားလည်ကြပြီပေါ့နော်ကဲတီချာတို့တွေဒီအခန်း16နဲ့ပတ်သက်ပြီးတော့မကပြားလေးတစ်ခုရှိတယ်နော်
မျိုးရွာအိမ်ချောင်းပါရဖို့ဆိုတဲ့ခေါင်းစဉ်လေးပဲเนาะတို့အားလုံးရဲ့ကဘာမြေတန်ရှင်းလှပစိမ့်နှန်းစေတို့တွေမှာတောင်းဝင်ရှိစူးစားကြမှာတောင်းဝင်သည့်ရှော့သုံးကြည့်ပါပြန်သုံးကပြုပြင်သုံးဖို့လိုက်လာပါမျိုးရွာအိမ်ချောင်းပါရဖို့ဝိုင်းဝန်းဆောင်ရွက်ကြပါစို့ဆိုပြီးတော့ရေးသားရတာဖြစ်ပါတယ်ဒီကဗျာလေးကိုကြည့်ပြီးတော့ဒီချေရူတွေကဒီချေရူရဲ့ကဘာမြေဒီချေရူနေတဲ့ဝင်းကျင်တန့်ရှင်းလှပဖို့စိမ့်လန်းစီဖို့အတွက်လူတိုင်းမှာတောင်းဝင်ရှိပါတယ်။စူးစမ်းကြရဲ့စူးစမ်းပြီးတော့လုံဆောင်ရမယ်အားလုံးကနော်။အမိုက်တွေရှော့သုံးရမယ်ပြန်သုံးတင်တာတွေပြန်သုံးမယ်ပြုပြင်သုံးတဲ့အရာတွေကိုပြန်ပြုပြင်ပြီးသုံးမယ်အမိုက်တွေနဲ့သရက်နဲ့အောင်နော်။ဝိုင်းဝန်းဆောင်ရွက်ကြရမယ်တဲ့။ကဲဒီတစ်ခေါက်ကကြတော့တီချင်တို့ကဒီသင်္ကန်းစာလေးမှာမေးခွန်းနေနဲ့အဆုံးမသတ်ပါဘူးဒီဆရာကွက်လေးတစ်ခုပေးထားမယ်သားတို့သမီးတို့ကခေါင်းစဉ်နေအရာဘာလုပ်ရမလဲဆိုတာစဉ်းစားပြီးရင်ဘာကြောင့်ဆိုတာရှင်းပြရမယ်နော်ရှော့သုံးရမယ်ပြန်သုံးရမယ်ပြုပြင်သုံးရမယ်ရှော့သုံးဆိုတာဒီမှာလေဥပမာအနေနဲ့ဈေးဝယ်တဲ့အခါမှာပလတ်စတစ်အိတ်ရှော့သုံးမယ်ဟုတ်ပြီနောက်ထပ်ပါရရှိသေးတယ်တကယ်လို့ဒီပေးထားတဲ့အကွက်တုံးလေးတွေနဲ့ထပ်ပြီးရေးချင်သေးတယ်ထပ်ဖြည့်ချင်သေးတယ်သားတို့ရေးချင်တာတွေအများကြီးရှိသေးတယ်ဆိုတော့ဇရာကွက်ကိုထပ်ဆွဲပြီးတော့ဆက်ပြီးဖြည့်ထည့်လို့ရတယ်နော်ပြန်သုံးရမယ့်ဥစ္စာဆိုရင်ဒီမှာသူရေးထားတဲ့ဘူးခုန်လေးကိုပစ္စည်းထည့်ဖို့ပြန်သုံးမယ်တဲ့တော့ရေးသံဘူးခုန်လေးတွေဒီချေရိုယူချုံမှာလည်းကြည့်လို့ရတယ်နော်ပလတ်စတစ်ဘူးခုန်လေးကို recycle လုပ်ပြီးဘယ်လိုပြန်သုံးမလဲဆိုတာတွေနော်အလားစင်တာတွေနော်အများကြီးအသုံးပြုလို့ရပါတယ်။ကဲပြုပြင်သုံးပြုပြင်သုံးဆိုတာ coffee mix အိတ်ခွန်တွေနဲ့အိတ်လှလှလေးတွေလုပ်မယ်တဲ့။ coffee mix အထုပ်တွေကိုဒီတိုင်းတောက်ပြီးတော့နဲ့တင်းလိုက်မဲ့အစာဒါတွေကဆွေးမြင့်ဖို့အတွက်အရန်ကြတယ်နော်။အရန်ကြတဲ့အမိုက်တွေဆိုတီချာရူတွေကပြုပြင်ပြီးအသုံးပြုမယ်။နော် coffee mix အိတ်ခွန်တွေကိုဒီတိုင်းမလွန်ပြလိုက်ပင်နဲ့အဲ့ဒီအိတ်ကလေးတွေခောက်ခောက်ပြီးတော့အိတ်လှလှလေးတွေသုံးလို့ရတယ်အိတ်လှလှလေးတွေပြန်ပြီးလုပ်လို့ရတယ်ဒါမှမဟုတ်ရင်ဒီချေတို့ထိုင်တဲ့ဖြာလေးတွေဖြစ်တယ်ပြန်ပြီးပြုလုပ်လို့ရပါတယ်အမျိုးမျိုးအသုံးပြုလို့ရတာပေါ့နော်ဒီမှာပေးထားတဲ့ဇာကွက်လေးတွေထပ်ကိုပို့ပြီးတော့ကိုကစဉ်းစားမိတယ်ပို့ပြီးရေးချင်တယ်ဆိုရင်စာအုပ်မှာဇာအစ်စ်ထပ်ဆွဲပြီးတော့နော်ထပ်ဖြည့်ပြီးတော့ရေးထည့်လို့ရပါတယ်ကဲဒီချေတို့တွေဒီအခန်း16ကိုတင်လိုက်ရတာအရန်ကိုအသုံးဝင်ပြီးတော့အရန်ကိုဒီချေတို့အတွက်အကျိုးရှိစေပါတယ်ဒီသင်္ကန်းစာเนาะကဲဒီအခန်း16သင်္ကန်းစာကတော့ပြီးသွားပါပြီ